ဘန်တို့၎င်းဒုက္ခခံသိင်ချုပ်ရင်းရဖြစ်သောမျက်နှာပန်တို့လွယ်ကူသောအကျဉ်လင်းမြတ်သောဒီဉဏ်တို့ဖြင့်ဧကံဆက်ရောက်၍မြတ်မောပြည့်လွယ်နိုင်ကြသောမြတ်ဗုဒ္ဓ၏အရိယသာတော်သူမြတ်တော်များသူတို့စဉ်သူတို့ကောင်းများဖြစ်ကြပြီးသာသနာတော်၏အကျိုးလောက၏အကျိုးကိုတို့၍အောင်မြင်စွာဆောင်ရွက်နိုင်ကြပါစေ။ဒီစီလေးကိုတခါကြီးဥအောင်ဆရာပေးပြီးပါနော်။တခါကြီးကကုန်းတော်ကိုပါဆိုပြီးတီးပေးပါနော်။ဒုက္ကတောလောကဝိတုနောတရပုရိသတမတာလေချင်းတထာဒေဝမနုဿာနံဘုဒ္ဓောဘဂဝါဂျေစီယာဘာလို့တီးတာလဲဆိုတော့ဘုန်းတို့ဂျေစီတန်ကနတ်တွေပရလောကသားတွေကအဲဂျေစီတန်ကိုပို့ပြီးတော့အဝေးရပို့ချတယ်သူတို့ကသူတို့ရထူကြချက်ဒီကြီးဆိုတဲ့ဒီတထူမှာပါတဲ့ဓာတ်ကအေးဓာတ်ပေါ့အဲ့ဒါကဒီပရလောကသားတွေနဲ့တွေဝိစာတွေပို့နှစ်တက်ကြပို့လဲကြာကြအဝေးရနေနိဘုံတော့အများဆုံးတော့အမြဝေတဲ့အခါမှာကြီးစီတီးပြီးမှအမြဝေတော့လည်းထက်တီးပေါ့နော်အဲ့တော့ကိုယ်အိမ်ဒီမှာဖျားကြတော့တဲ့အခါတိုင်းမှာဖျားစားကြတော့မယ်ဆိုဘဘောအတန်ပဲ့တဲ့ပြန်ဝင်တယ်ဒီမိုက်တယ်ကိုလေဘဘောဒီရှင်းနာလေးစရဒီရှင်းနေအင်းရောအစင်ရယဟောဘတ်တဲ့ပဲလေဒီဘောမဆောင်နဲ့အင်းရောပြီနော်တဲ့ဒီတော့အလုံးဒီလချင်းကျော်စောက်တရားမယံပန်သည်တန်တာရဘုဒ္ဓဒုက္ခတော်မောစနထာယတိတရဏိနာတဟပိသတိလံတမတိယာမဘုရားတပည့်တော်များသည်အလုံးစုံသောတန်တရာဝစိယဒုက္ခပေါင်းမှလွန်မြောက်စေရန်တရဏဂုံသုံးပါးနှင့်တကွာအင်္ဂါ၅ပါးရှိသောကိုကျင့်တီလာကိုသောတိပါတိဖျာသောတိပါတိဖျာတိတရေနေနတာဘိသတိလံဓမ္မတာတုကံကတဝါအပမဒေနာတမ္ပါဒေထာဒီကြောင်ကဘဘုံကညအဲ့ရေးတွေပဲပြတ်တာလားဘာလားတော့မသိဘူးအဲ့ရေးပြတ်လို့လားတော့မသိဒီကြောင်မှာတရားပွဲရှိတာဘဘုံတိုင်တယ်ပဲမပေါ့ဘဘုံတိုင်တယ်ပဲဘဘုံဒါစကေဂျူးကိုပြန်ကြည့်ပါလေအဲဘဘုံတိုင်တယ်ပဲတဲ့မပါဘူးမပါတော့မရှိဘူးပဲထင်တယ်နော်ဒါပေမဲ့ဒါမနေ့ကတော့တိလိုက်တယ်စကေဂျူးထဲမှာဒကာကြီးဒကာကြီးဦးဝင်းလင်ကဟိုဟာချက်ပေါက်ကလည်းလမ်းပို့တော့ဒီနေ့တရားဟိုဟာတရားပွဲရှိတယ်ဆိုတာနိအဲ့ဒါဓမ္မိတ်တော်ခင်စီကိုလက်မိဟိုဟာဓမ္မကြီးဒီတရားပွဲစီစဉ်တာလားဒကာကြီးဦးအောင်စရာစီစဉ်တာလားဒကာကြီးဦးဝင်းလင်စီစဉ်တာလားဒကာကြီးဦးဝင်းလင်စီစဉ်တာပြဖို့များတယ်ဒီဆရာတော်ကဒကာကြီးနဲ့ယဉ်သိရတယ်ဟုတ်လားอ๋อเออโอเคเนาะအဲ့တော့ဘဘုံအရင်ရှောက်ဘူးလားဘဘုံလည်းဘယ်လိုဖြစ်သွားလဲပင်မန်းလို့လားမသိအေးပြတ်လို့လားမသိစကေဂျူးထဲမှာပါအဲစကေဂျူးထဲမှာပါတော့ဘဘုံကအလိုဖြစ်သွားနောက်မှတခါကြီးဟိုချက်ပေါက်ကနေလမ်းပို့มาတည်တယ်ဩဒီနေ့ရှိတည်တယ်เนาะကဲဒါတော့ဒီနေ့တရားတခါမှဒီဘုန်းကြီးတို့ဒီအပိုစုပေါ့အပိုစုတရားတရားနာမည်ပြောတာမဟုတ်ဘူးနော်တရားနာမယ်ပြောတာမဟုတ်အပေါ်စုဆိုတာဘုံကပြီးသွားပြီလို့စိတ်ထဲထင်တာဒါနောက်ဟောဖြစ်တဲ့ new year ရဲ့နောက်တရားနောက်တဲ့တရားပွဲတစ်ပုဒ်ပေါ့နော်ကဲတရားကောင်းစဉ်နာမည်ကပြီးမှပဲမေတ္တာပို့တော်မယ်တရားကောင်းစဉ်နာမည်ကတော့ဘုဘုံတို့အလုံးအားမဖို့နိဗ္ဗာန်ကိုစီကိုစီရကျင်ကြရတယ်ရကျင်ပြီမယ်ကိုယ်ရဲ့တွားတဲ့မလန်ဖို့လန်နိဗ္ဗာန်လမ်းမှာ
tansi ni de, pei pei tansi anongshe de shi de de. Adi anongshe de go jau lwa ne bo dwe, da li lu e de. Pei ya be pi lo ga ma sang yen ne xiang yen zwa chi. Sang zia de be sang yong long de me pi de bu xiang zia de yi ji de. Sen chen ya ma de yi ji de. No? E yu de bo bo gu ho me tiya gong zi ne me ga. No? Neighbor Lama, neighbor Godwani, Alu de Gamari, neighbor Godwari, neighbor Lama, no, neighbor Lama, the Akaki, Anonsetico, Jolan, I put a neighbor Lama, Anonsemia, no, neighbor Lama, Anonsemia, deliver matter, neighbor Lama, she announced it, Darcy, no, neighbor Godwabi, the eight Anonsetico, got the Dita, Dita Dene, neighbor Lama, she, Shang and Song. To the bin, Shangzia, and no shetty. No? Neighbor Lambu, the Ganamadi Doreka. Buddha Bada Winnie and Dima, not so bane and neighbor. The neighbor Lambu Doreka, announce a shetty, a dance, see, neighbor Lambu, and no shetty go pollution, San Joe Ramalay. Then never the people who are the Agarabo, Mirjoni Jada, I mean. Let me, Letui, Poama, Lena, Jinja, Buddha. Louis to say, Louis Nale, where our second be never for one pill. Tao Bunale. The Domamia de Garamaria, or Satan be then a hoy, then Hamelin. Being Dadura called a genem Jangin Amiare. No, the Lumio Sacapio de Louis, Nale, where Nashin or Pura, Puka, the women, Louis Genele Puyot. And you the Papa Aku, Nale, where you she is not second lonely, where you no, she can be don't you. Let me go on my line, I told you. Nipan Lama, she had Darcy, Blue Jopia, no said Blue Jopia. The Gadamaria, Nipan go to get your chin, so you know. Below Darcy, she said, Lazaro. Nipan Langa, Darcy, Mia, no shame, Yaga. I say, who's the one? Mimia Sapio Yai. Nipan Lama. Below Dazili, she lay, so. The Ganamari, suit down Mari. Suit down ma, Jinza Mari. Namade suit down ma, Namade Jinza Mari. Neighbor Lama, she lay, no shedding. No ye let the Ganamari, Jeluya, no? Namade, suit down ma, Namade Naga, Jinza ma. Not that suit down in Lao, my poor Tabiobia, not that Lurali, Biobia. The suit down me, Marame, so. No? Go suit down, go ye, what the lamb, go pay your payment, pay me, me, dead. Suit down, Marsure Ganama, so me. The two suit down here, man of money, go near my guy, Alice. Tap your yarn, you know, but you know, the jury, a papa balay, the answer. Suit down, Margin, so the blue Man of man, go down my guide or mother of Jenny. No, I hear those who don't want barra or barley. Da yeji and Otava, a good day, a lot of Piao Palito Marama Baro. Da Paboye, a duijo, did that. Pabo duijo, Nesar of Yari, Oarani, Le Baro Bari, Diga, Paboye duijo, Yari. Puma diaway into Ludo Quehori, Taga, Paboye, Boa duijo, Nene, She Bido, Dia Yajene, Dugo, Pabo John Dip, Chatan get it. ကိုယ်တွေ့ဖြစ်စဉ်လေးတွေရှောင်းရန်ဆောင်ရန်တွေဖျားဟောတဲ့တိုင်းမပါဘဲနဲ့ပြင်မဲ့ဖျားဟောတဲ့ညီတွေဖျားဟောတဲ့အညီဘဘမြေဟောပါတယ်ဖျားဟောတဲ့ပါဠိတော်တို့တိုင်းရမပါဘူးနိဗ္ဗာန်လမ်းမှာရှိတယ်ဒီအနောက်ဆက်တွေထဲမှာဆုတောင်းမှာဆိုတာကတချို့ဒီကရမတွေဆုတောင်းကြတယ်ရှေ့လူကြီးတွေဆုတောင်းတာပို့ချမ်းပြီးတဲ့ကိုယ့်ရဲ့အမေဖေဖိုးဘွားတွေဘဘဝင်ကြမှာ ပြာတပြောလို့ဒီအကောင်းကုသိုလ်ကံကြောင့်နော်နောက်ပွင့်တော်မူမဲ့အရေမရိယမြတ်စွာဘုရားထံတော်မှောက်တွေ့တရားဥနာကြပါစေဆိုပြီးတော့တချို့သူတို့ဆုတောင်းတာနေရှိတယ်။တရားတရားနာပြီးတော့ကြားဘူးလားတချို့နောက်ပွင့်မဲ့ဘုရားထံမှာတရားနာပြီးတော့ကျွတ်တန်းဝင်ရပါစေဆိုပြီးတချို့ဆုတောင်းတာနေကြားဘူးလားကြားဘူးတယ်နော်ဒီဆုတောင်းဟာကျေပွားအောင်ကြည့်ရင်ကောင်းတယ်ကောင်းတဲ့ဆုတောင်းပဲနော်ဒါပေမဲ့လက်တွေ့ပြန်တုံ
နောက်ပွင့်မဲ့အရေမတိယမြတ်စွာဘုရားထံတွင်တရားထူရပါစေကျွတ်တမ်းဝင်ရပါစေဆိုဒီဘုရားသာသနာမှာကျွတ်တမ်းမဝင်ရပါစေနဲ့ဆိုတဲ့အဓိပ္ပာယ်တွယ်ဝဲခြင်းအပြင်မပါသွားဘူးလားအဲ့ဒီစုတောင်းကြောင့်ပဲတရားထူရတရားထူတတ်မှုတွေနှိမ့်ကုန်တာသူများနောက်ဆက်ထားတဲ့ကိုယ်စုတောင်းကြောင့်နော်ဒါဘဘောရအတွေ့အကြုံနဲ့ရှင်ပြီးပြောတာနော်နောက်ဘုရားဆိုပေမဲ့နောက်ဘုရားလည်းကောင်းတာပဲဒါပေမဲ့ဒီဘုရားရှိနေမှာတော့ဒီဘုရားသာသနာမှာမြဲမြဲကျွတ်ရင်မြဲမြဲမကောင်းလားပြတော့တချို့ကကြတော့နောက်ဘုရားဟောဖူးကျင်တာတတော်ချေချာဘုရားဖူးကျင်စိတ်နဲ့ဆုတောင်းတာလည်းရှိတယ်ဒါတော့ကိုယ်ပိုင်လွတ်လပ်ခွင့်ကိုယ်ခံယူချက်ပေါ့ဘုရားဖူးကျင်တာမဖူးကျင်တာအထက်တိတန့်ကိုတရားသူရကျင်တယ်ဆိုရင်တော့မြဲမြဲတရားရလေဒုက္ခမြဲမြဲငြိမ်းနေပဲနော်အဲဒီတော့ဘုရားဒီဘဝမှာပဲတရားရရင်ပိုမကောင်းဘူးလားထပ်ပြောရင်အခုချက်ချင်းတရားရပိုမကောင်းဘူးလားတရားဆိုအမြဲလေးကောင်းလေပဲအားစေအခုချက်ချင်းနိဗ္ဗာန်ရောက်မကောင်းဘူးလားသိကြလားအဲ့တော့ဘုရားအခုချက်ချင်းနိဗ္ဗာန်သွားမယ်ဆိုရင်နှုတ်ဆက်စရာကြီးရှိသေးလားဟမ်အဲ့ဒီတော့အလုံးလေးတွေတန်းတန်းရှိတော့ဟာဒီတော့မိသားစုတော့နှုတ်ဆက်ရအောင်မယ်လေဒီတိုင်းအခုချက်ချင်းတော့ဘယ်လိုက်လို့ရအောင်လဲအဲ့လိုဖြစ်ကုန်အောင်မယ်တကယ်လို့ဒါအခုချက်ချင်းနိဗ္ဗာန်အောင်များသွားလို့ရကြတယ်ဆိုရင်ဘုရားမှာဒီမနှုတ်ဆက်ပဲနဲ့သွားနိုင်လားသွားနိုင်ပါဘူးအကုန်မပြေဘူးအဲ့ဒါဒါမပြေတဲ့သူကမသွားနိုင်ဘူးဘုဘုံတို့အဲကြီးစရာဖြစ်စေလေတကူရှိရလေနော်ဟိုတကားကြီးတယောက်ကရွာထက်ကဖရာကြီးမှတော်တော်ကြတော့နေတယ်နော်အဲရဤကောင်းမှုကုသိုလ်ကံကြောင့်မဖို့နိဗ္ဗာန်ကိုရက်တုတ်တုံနဲ့ရောက်ပါစေအာရပါရအတန်ကြီးနော်အတန်ကြီးကြီးနဲ့ဟိုအာရပါရအတန်ကိုထုတ်ပြီးတော့အကျယ်ကြီးစုတော်တယ်ဒီတကားကြီးကြာတော့သူရွာလေးကလူတယောက်ကစက်သက်ချင်တာနဲ့ဒီကောင်တော်တော်နိဗ္ဗာန်တော်တော်ရောက်ချင်တဲ့သူပဲစံကြိုမှာပဲဆိုပြီးတော့သူကအဲဖရာကြီးနောက်မှာကြိုပြီးသွားပုံနေတယ်။နောက်မနေကြတော့ဒီတရားကြီးကလည်းထုံးစံအတိုင်းဖရာမှာကတ်တော်တောက်တော်ကြီးတည်တည်လေးတစ်ခွက်ဆုတောင်းတာရတော့အများကြီးပဲ။ဒါပေမဲ့အဓိကဆုတောင်းတာကတော့ဒီကောင်းမှုကုသိုလ်ကံကြောင့်နိဗ္ဗာန်ကိုအမြန်ဆုံးရောက်ရပါစေ။ဆိုတော့အေးလာလိုက်ခဲ့กว่าဆိုအတန်ကြီးကထွက်လာဖရာလေးကဟာအားဆိုတော့မဖြစ်သေးဘူးလေ။ဖရာငါ့ကိုနိဗ္ဗာန်ခေါ်တော့မှာပဲဖရာမဖြစ်ဘူးဆိုပြီးတော့ဟာတပြီတော့အိမ်မှာလုပ်ကိစ္စလေးရှိတော့ပြန်မအောင်မယ်ဖရာဆိုပြီးရောတယ်နော်ပြေရတယ်เนาะကြောက်ပြီးတော့ပြေရတယ်ကြီးစရာဖြစ်စင်လေးပေါ့เนาะဥပမာအခုအဲ့လိုမျိုးလူတွေလည်းများတာပဲရောက်ကျင်နေတာပြောတယ်ချက်ချင်းသွားမယ်ဟာချက်ချင်းပြီးတော့မလုံးနဲ့အောင်လေဗျာဒီတော့ပြင်ဆင်အောင်မယ်ဆိုတာဖြစ်ကုန်မယ်ထားတော့ထားတော့အဲ့တော့တကယ်နိဗ္ဗာန်ရောက်ကျင်တဲ့သူတွေကတကယ်အခုချက်ချင်းကောအခုချက်ချင်းလိုက်နိုင်တယ်เนาะတကယ်ရောက်ဖို့လည်းမလွယ်ပါဘူးကျင့်ရအောင်မှာဘယ်သူမှလည်းလာခေါ်လို့မရဘူးစကားအဖြစ်ဥပမာပြောပြတာဒီလိုအလွယ်တကူချက်ချင်းခေါ်ရင်တော့ချက်ချင်းမလိုက်နိုင်တာတရားထုတ်ပြီးမှရမယ်ဆိုရင်တော့ဘိုးဆိုးเนาะကဲကဲထားတော့အဲ့ဒီတော့ဘိတော်ဒီရတက္ကသမတွေကနိဗ္ဗာန်ကိုတကယ်ရချင်ပြီဆိုရင်တော့ကိုယ့်ရဲ့မဖို့လမ်းမှာနိဗ္ဗာန်လမ်းမှာရှိရအနောက်အရှေ့အတားစီးတွေမှာစုတောင်းတွေပြင်ရမယ်စုတောင်းတွေကိုစင်ကြင်ရမယ်เนาะဒီစုတောင်းတွေကြောင့်ဒီစုတောင်းတွေကနောက်ဖျားမှာဖူးရပါစေဆိုတဲ့ဆုတောင်းတဲ့သူတွေတက်ကြတဲ့တိထားဖြစ်နိုင်ဒီဘဝမှာမြဲမြဲတရားရပါစေအကြောင်းမျိုးမျိုးကြောင့်เนาะအကြောင်းမျိုးမျိုးကြောင့်ကိုကအကြောင်းမျိုးမျိုးကြောင့်ဒီသာသနာမှာမရခဲ့မှာနောက်ဖျားသာသနာဒါနောက်ဆုံးအဆင့်ပဲတွက်ထားနောက်ဆုံးကိုသွားပြီးတော့အဓိကသွားဆုမတောင်းနဲ့เนาะအမြဲမြဲရဖို့တကယ်လူကျင်တဲ့သူပြောတာဆောစောလို့နှုတ်ဆက်စရာတွေရှိသေးတယ်အခုတော့မဖြစ်သေးဘူးဆိုတဲ့သူတွေတော့အဲ့ဒီသူတွေအတွက်ဒီတရားဟောတာမဟုတ်ဘူးเนาะတကယ်ရကြတဲ့သူတွေအတွက်ဘုန်းကြီးဟောတဲ့တရားသေးချာနာနိဗ္ဗာန်မှတ်ဖို့တကယ်မရကြရင်တော့အခုထားပြန်သွားလဲရတယ်ကြံတဲ့သူဟောမယ်ဘယ်သူမှမရှိရင် online သူတွေဟောမယ်နော်မဖို့နိဗ္ဗာန်တကယ်ရကြတဲ့သူတွေအတွက်ဟောတယ်နော်ဒါပါဇက်ဖြားလေးနဲ့ရကြပါတယ်ဆိုပြီးဘောလိုမျိုးသူများကြားကောင်းအောင်ပြောနေတဲ့သူတွေအတွက်မဟုတ်ဘူးတကယ်နိဗ္ဗာန်ရကြရင်ဆုတောင်းနေဒါတတိထားပြီးတော့တချို့ဆုတောင်းနေသူတွေကနော်တချို့ကဘယ်လိုဆုတောင်းနေဖျားစုပန်ဖျားစုပန်နော်အဲဖျားစုပန်နာနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့တခါတုန်းကလည်းစာတော်ကြီးတပါဖျားစုပန်ဒီစာတော်ကြီးကဖျားစုပန်တဲ့ကညညစေဒီစာတော်ကြီးကိုကြောက်မှရှိတဲ့ဦးစိန်ကိုရင်းကဝိုင်းနှိပ်ပေးရဝိုင်းဝစ်ဖြေတာပေါ့နော်စာတော်ကြီးကအဲ့ဒီမှာဟောဝါဒတွေပေးနေကြဒါပေမဲ့ဒီစာတော်ကြီးကညတိုင်းထူချားတဲ့အရာတခုမပါလို့လဲဆိုတော့တို့ကသူ့ရဲ့တပည့်တွေကိုဩဝါဒပေးတဲ့အခါမှာအရင်ဆုံးဩဝါဒကဘာလဲဆိုတော့
ငါကဘုရားစုပန်လာတာငါတပည့်လုံးနေတယ်မင်းတို့ကအရှင်များတို့ကဘာစုမှတော့မပန်ကြဘူးလားကွာနော်စုပန်ခြင်းဆိုတာအရင်ကကောင်းတယ်ငါကဘုရားလောင်းစုပန်လာတယ်ငါကဘုရားလောင်းငါဘုရားစုပန်လာတယ်ပါရမီလည်းငါဖြည့်နေတယ်မင်းတို့ကငါရဲ့တပည့်တွေလုံးနေပြီးတော့ဘာစုမှလည်းမပန်ကြဘူးဆိုတော့ရတယ်လို့မျိုးညှီးသွားညှီးသွားတော့ငါတပည့်တွေကိုရိုးရိုးအဆင်နဲ့တော့နိဗ္ဗာန်ကိုမသွားစေချင်။နိဗ္ဗာန်ကိုအဆင်မြင့်မြင့်နိဗ္ဗာန်ကိုသွားစေချင်တယ်။ဆိုတော့ကြီးကဒီလိုမျိုးလျှောက်တော့မိန်တော့သူ့ရဲ့တပည့်ဦးစင်းနေရလဲ။တမဗျာဒါဆိုရင်ဒီလိုစုပန်မာတော့မယ်ဗျာ။ဟင်ဟုတ်လားအေးပန်စမ်းမင်းကဘာစုပန်။ဒီတော့ရှင်သာရိပုတ္တရာကိုအားကြားတဲ့အတွက်ဒီတော့ဘုရားရှင်ရဲ့ညာလက်ရတော်ရဲ့ဒီဒီတာပညာအရာမှာဒီဣတတက်စုပန်ပါတယ်ဗျာရှင်တိုင်ဘုဒ္ဓရာလိုမျိုးပညာဣတတက်စုပန်ပါတယ်ဟာကောင်းလိုက်တာကဲအာလောတာလူခေါ်ဆိုပြီးတာလူခေါ်ခိုင်းအဲ့ဒါဆရာတော်ကြီးတဲ့တာလူခေါ်သူတပည့်တွေလည်းတာလူခေါ်ကြနောက်တဲ့တစ်ပါးကလည်းဓမ္မဗျာအဲ့ဒီဒါဒီဘုရားဆရာတော်ကဘုရားစုပန်ပါတော့ဒီဘုရားလည်းဆရာတော်ဩဝါဒတိုင်းစုပန်ပါမယ်ဗျာဒီဘုရားတော်ရှင်မောင်မောက်ကလန်ကိုအားကြားတဲ့အတွက်လက်ဝဲတော်ရာတကူရာမှာဣတတက်စုပန်ပါတယ်ဗျာเออเอาซะอารมณ์ตาลุก็สรุปอย่างเนี้ยน่ะปิ้วมีจีเลยตัวตบอดิจาป่ะเนาะตบอดิจาสุปันอาอายุตัวตะโจแล้วရှင်อานันดาหลูမျိုးเนาะบุรุษาอาจารย์เมียมาเอตะตะตะโจแล้วရှင်อัญชินที่อนุรุธาหลูမျိုးเทพสกุลญามาเอตะตะရှင်มากัตตะบะหลูหลูမျိုးดูเตนสอดติได้ญามาเอตะตะสัตติเมดิโลดิสุริปันจาดาอะสรุปเยดาหลูตะบิดาอุเสดอะกูตาลุขอตันนี่เปียญายนี่ล่ะအဲ့ဒါတရားတကာကြီးတရားကြီးကိုအောင်စီရောဘာစုပန်ဟမ်ဘာတော့ဟုတ်တော့မတော်တော့ပဲမယ်သူတည်တော့မယ်ပေါ့နော်အေးဟုတ်ပြီနော်ဒီတရားစုပန်တဲ့သူတွေရှိလားနော်ဟေးတရားသူတွေနော်လေရောရှူသေးလားအသက်ရှူသေးရဲ့နော်မောလာတဲ့ဘုန်းကြီးကမနေ့တရားဟောနေတာသူကအမေတကယ်အကုန်သာအင်္ဒရီတစ်ခွဲသားနဲ့မေးတာမပြေဘူးအိမ်ပဲငိုက်တာလားခိုးပဲအိတ်တာလားအပြင်မှာလဲအေးတော့နော်ညာအေးမွားတာတွေအတုချပြီးတရားနာရင်နဲ့ခိုးအိမ်မယ်မကြံနဲ့အားကြောင့်မလို့ခုံနဲ့ပြန်တရားဟောတာလန့်ကြည့်အောင်လို့ဘုန်းကြီးတော်နှလုံးမိပြီးမဟုတ်ဘာလို့လဲလန့်ကြည့်အောင်ယောဂီတွေနော်တော်တော်ကိုဘုရားအားကိုတော်တော်ပြတ်နေတာအားယူပြီးလာပါစေလေခါကြီးမြင်ပြဟင်ဒါရတမလားဒီကတမသုံးထက်တက်မှာတဲ့โอ้ลีดาล่ะอ่ะวันแรกมาแล้วไม่ติดหรอกเนาะอ้าตลอดเปลี่ยนเลยบ่ญาเลยได้บ่จริงอ่ะดิเตียนฮ้อพี่เปลี่ยนเลยลิม้อพี่เหรอลิบ่บ้องอ่ะไอ้อ่ะโมลิกันนี่มาตะเมลิเว้ยไม่อยากดีเลยไอ้อ่ะโหเป็นมั้นเหรอลิซ้อนแล้วได้ไม่ซ้าพี่บ่แน่ๆลิเป็นซ้อนพุ่งไอ้อ่ะยันๆๆเนี่ยลาดาเปียเหล้าเหมือนเนาะอม้อโซดว่ะอันเนี่ยเหล้าเอาตัดล้ำมาเหรอไอ้อ่ะตะเด็ดตะเด็ดน้าแกดีဝိညာအသက်ရရရလာပြီဆိုတော့အသက်ရရစကားပြောလာပြီနော်တခါတော့ငယ်သေးတော့ကိစ္စမရှိဘူးတခါကောင်စီရတော့နော်ဘုံကအသက်ရရစကားပြောလာတော့ဒီလေကောင်ကိုမနှက်တတ်တာနော်လူငယ်တွေတော့ကိစ္စမရှိဘူးပေါ့အဲ့ဒါနော်သူရေလေးတောင်းမှအတန်းထွက်လာတာအတိရတရားနာပေးတတ်ကြည့်တာအောက်ကိုမရှိတော့ဘုံကြီးပါအိတ်ချင်စိပေါက်လာတယ်လို့ပဲနော်အဲ့တော့တရားမရောက်သွားဘူးစုပန်တယ်စုပန်တယ်ကြည့်စုပန်တဲ့သူတွေရှိလားရှိလားအေးပုံပြောတယ်စုကြည့်ပန်အောင်ပြောတာစုကြည့်ပန်မရှိဘူးနော်အဲ့ဒါဒီဆရာတော်ကြီးကဒီလိုမျိုးစုပန်တယ်ဆိုတော့သူ့ရဲ့တပည့်သားတွေအများအားတာသူ့ခေါ်တာအဲ့လိုမျိုးညနေညနေနောက်နေ့ရစပြီးတော့ညနေနှိပ်တဲ့ဆရာတော်ကြီးဩဝါဒခံတဲ့အချိန်မှာဆရာတော်ကြီးကဝိုင်းဝိုင်းဝဖြည့်တာနဲ့အာတို့ဘုရားစုပန်ဆရာတော်ကြီးကအာလုံးတာတို့ခေါ်ကဲသူ့ရဲ့တပည့်တွေလည်းအစင်နဲ့အဂတဝကမာတာဝကတွေအာစုပန်ကြရင်အာအကောင်လုံးတပားစုပန်နဲ့တပားတာတို့ခေါ်လိုက်အာဒီလိုမျိုးနေနေကြဒါပေမဲ့ဆရာတော်ကြီးကတော်တော်တော့စိတ်ချမ်းသာပြီးပျော်နေတာဒါပေမဲ့သူ့စိတ်ထဲရာနှုန်းပြဘဝင်မကြသေးဘူးဘာလို့လဲဆိုတော့ဒီမှာကျောင်းဝေယဝဝေယဝဇာလုပ်တဲ့တခါကြီးကဘာစုမှမပန်သူကတာစုပဲလိုက်ပြီးမေးခေါ်ကြတော့ဆရာတော်ကြီးကတည့်ရလဲမပြောမြက်လဲမပြောအဲ့ဒီတကောင်ဂျိုကြီးတော့ကြည်နေပြီဒီကောင်မဆုံးမပန်အောင်နောက်ကြတော့နောက်ကြတော့နော်အဲရနောက်နေ့အဲရစုပန်ပွဲပြီးတဲ့အခါညာ
ဟိတ်တကားဟိတ်ကပ်ပြီးရမင်းဘာစုံမှလည်းမပန်ဘူးနော်ဒီမှာဆရာတော်နဲ့ဒီကောမှာရှိတဲ့ဦးစင်းတွေအကုန်စုပန်နေကြမင်းဘာလို့မဘာစုမှလည်းမပန်ဘူးမင်းတော့တို့လိုမျိုးစုကြည့်ပန်နေနေတဲ့အကြောင်းမှာမင်းရဲ့ဘာစုမှမပန်တော့မင်းအတော်ကိုညံ့ပြင်းတာပဲဆရာကြီးကနောက်တော့တမဗျာတပီတော့ဘာစုပန်ရင်ကောင်းမလဲအရင်ရက်တည်းကစဉ်းစားနေလို့ပါဗျာတဲ့အခုဆရာတော်ဗျာမိတ်နေဆိုတော့တပီတော့အောက်စီဒီညစုပန်တော့မယ်ဗျာဟာအေးဟုတ်ပြီမင်းဘာစုပန်တော့တမဗျာအခုဒီထဲမှာအကောလုံးအကတာဝကရောမဟာတာဝကရောတော်လေးစုံပြီဆိုတော့တပီတော့ဘာစုပန်ကောင်းလဲစဉ်းစားနေတာအခုစိတ်ကူးရပါပြီဗျာအေးပြောစမ်းပါမင်းဘာစုပန်လဲအမြန်ပြောဆရာတော်ကြီးကစိတ်ဝင်စားငါးထောင်တပီတော့ဒါဖျားရှင်ရဲ့ဖခင်ပြီးတော့တောတော်တနာယူအားကြတဲ့အတွက်ဖျားရဲ့အဖေစုပန်ပါတယ်ဗျာဟင်းမဆရာကြီးအမသူကဖျားစုပန်တာလေဟိုကပ္ပိယဘာစုပန်ဖျားအဖေစုပန်အဲ့ဒါဆိုရင်တိတ်မကြည့်ဘူးဒီကောင်ကစုပန်ပါပန်တော့ငါအဖေလားစုပန်နော်အဲ့ဒါဆိုရင်တာတုတော့မခေါ်ချင်ခေါ်ချင်နဲ့တာတုလောက်ပြီးတော့နောက်နေရစားပြီးစုပန်တဲ့ကြောင့်မပြောတော့ဘာလို့လဲသူ့ဖေရရောက်နေမှာကပ္ပိယနော်သူ့အဖေစုပန်နေဆိုအဲ့တော့ဒီထဲကဖေရစုပန်တဲ့သူတွေဒါလေးတော့တတိတာဖေရအဖေစုပန်တဲ့သူနဲ့တွေ့နော်အဲ့တော့ဘုန်းတော်စုပန်နေဆိုတာကောင်းတယ်တို့ပေမဲ့တကယ်ရနိုင်တဲ့အရေးချင်းရှိမှစုပန်လေဖះတော့လူတိုင်းဖြစ်နေတာပေါ့တတ်တော်တတ်တာဖြစ်မယ်ဆိုရင်လေဖះဖြစ်ဖို့ဆိုတာလွယ်ရဲ့လားဘုန်းကြီးတို့ကတော့အယိုးရှိဆုံးပြောရင်ဖះဖြစ်ဖို့အတွက်ဖះဖြစ်အောင်ကြိုးစားဖို့အတွက်အဲ့နော်ဒီလောက်တတိမရှိဘူးဒီလောက်အစွမ်းစားအရေးချင်းမရှိဘူးအခုတော့ဒီဘဝကတော်တော်စိတ်ပြန်နေတာနော်ဒီဘဝကတော်တော်စိတ်ပြန်နေတာဒီခန္ဓာကိုယ်လည်းစိတ်ပြန်နေတာဒီခန္ဓာကိုယ်ကြီးနည်းနည်းခိုင်းလိုက်တာနဲ့ခန္ဓာကိုယ်ကအချက်တွေပြနော်တော်တော်ဒုက္ခပြီးတယ်ဒီခန္ဓာကိုယ်ကြီးဒါပေမဲ့လည်းဒီခန္ဓာကိုယ်အရင်တည်ပြီးတရားမှတ်နေရတော့လဲဒါလေးတော့တော်သေးတယ်ပေါ့လေဒါပေမဲ့ခန္ဓာကိုယ်ကြီးမလိုချင်ခန္ဓာကိုယ်ရဲ့ဒုက္ခအမတန်ဆိုးတာခန္ဓာဝေနော်ဒီရဒီကံဓမ္မတွေကကိုယ့်ရဲ့ဒုက္ခကိုသိရလားမိုးလေးမိုးကြုံဒုက္ခတွေများလိမ့်တာဟုတ်တယ်အမျိုးသားတွေလည်းဒုက္ခများအမျိုးသမီးတွေပုံမများဘူးလားပုံများတယ်နော်ကိုယ်ဝန်ဆောင်တွေပုံများသည်ဗျာမတဒမီဒုက္ခနော်ဘုန်းတော်ကအင်ရှင်မတကမကြီးတွေဒုက္ခပိုတော်များတယ်နော်ကိုယ်တကလေးတွေရဲ့တာဝန်နေရောနော်ဒီကတက္ကဓမ္မတွေကိုယ့်ကိုယ်အတွေးဘူးလားကိုယ်ဘဝရဲ့တက်တန်းငါးဘုံဘုံကြီးလေးဘုံလောက်ကမိသားစုနဲ့ပဲကုန်သွားတာတွေးဘူးလားငါးဘုံဘုံလေးဘုံလောက်ကမိသားစုနဲ့ကိုယ့်ရဲ့ဒီဘာရီယာကိစ္စတွေနဲ့စောင်းနေစီပွားရေးမိသားစုရေးနဲ့ပဲတက်တန်းရဲ့ငါးဘုံဘုံလေးဘုံလောက်ကကုန်သွားကျန်တဲ့အဲ့ဒီတဘောမှာလဲတဝက်ဝက်လိုက်ရင်ကိုယ့်ရဲ့ငငယ်ရဘဝတွေပညာရှာတဲ့အချိန်တွေကုန်သွားကျန်တဲ့တဝက်ကရောင်းတောင်းတောင်းနဲ့ဟိုလိုလိုဒီလိုလိုအခုခေတ်လိုပြောရင်တော့ online သုံးရင်းနဲ့ကုန်တယ်ပြောရမလားမသိအဲ့လိုတွေဖြစ်နေတာကိုယ့်ဘဝတက်တော့ပြတ်သွေးကြည့်အောင်ဒါကဘုန်းကဟိုလိုဟိုကို့မှာဒီကလေးတယောက်ငွေလိုက်ပြီဆိုတာနဲ့ဒီကလေးရဲ့ကိုယ်ဝန်ဆောင်တဲ့ဒုက္ခနော်ရှစ်လာကိုလာတစ်နှစ်ငွေဝန်းလာပြီဆိုရင်တော့ကြည့်တဲ့ကြည့်ပဲနောက်ဆိုအဲ့ဒီကလေးကနေအိမ်အောင်ကြမြေးရတဲ့ကြည့်ပဲတာဝန်ရဥပမာပြောပြတာတာဝန်နေတော်တော်များတယ်ပေါ့နော်တော်တော်များတယ်ဒီလောက်တာဝန်နေများတဲ့အချိန်မှာတာဝန်နေအလုပ်တွေဒီလောက်များနေတဲ့အနေအထားတစ်ခုမှာတရားထုတ်ဖို့ဆိုတာတော်တော်ကိုလူယူမှရဒါပေမဲ့ဒုက္ခကိုဒုက္ခမဲ့ဒါမသိလို့တာလုပ်နေတာတကယ်ပြတ်သွေးကြည့်ဒုက္ခကြီးပဲခန္ဓာဒုက္ခအတမျိုးနော်ခန္ဓာဝင်လဲထိုင်ရတယ်အားလုံးကဝန်တန်းတွေဆိုတာအဲ့ဒါပဲနော်အားလုံးကပါလေဝန်တန်းတွေနော်ခန္ဓာဝန်တန်းတွေပြီးတော့မိသားစုဝင်ထန်ပြီးတော့ကိုယ့်ရဲ့အလုံးနဲ့ပတ်သက်တဲ့အလုံးဝန်တန်းတို့လည်းအစိုးရဝန်တန်းဝန်တန်းတော့၅ခု၆ခု၇ခုလောက်ရှိနော်ဝန်နေထန်းနေရတာအဲ့ဒီအတွက်ဒုက္ခကိုဒုက္ခမှသိရင်တော့ဘဝကမလို့ခြင်းတော့ခန္ဓာကိုယ်ကြီးရက်တည်ရတဲ့ဒုက္ခအင်မတန်ဆိုးတာပဲအဲ့ဒီတော့ဘုန်းကြီးတို့ကတော့နောက်ဘဝကိုဘလို့နော်လူခန္ဓာကိုလူဘဝတော့ဘယ်တော့မှလာတော့ဒီဘဝမှာတော့တတ်နိုင်ဆုံးရဟန်းကိစ္စပြီးအောင်ကြိုးစားရမယ်အကယ်၍ရဟန်းကိစ္စမပြီးလို့ပြန်လို့မူသွားမယ်ရုပ်တရက်ဘုန်းကြီးတို့တတ်တန်းနဲလို့ပြန်လို့မူသွားခဲ့မယ်ဆိုရင်တော့နောက်ဘဝသုတိတာနဲ့ပြီးသွားမယ်သုတိတာနဲ့ပြီးစိတ်ညှို့ထားတယ်နော်သုတိတာနဲ့ပြီးရတဲ့တစ်စိတ်နိဗ္ဗာန်အောင်သွားမယ်
လူပြီးတော့မလာတော့ဒီဘွားနောက်ဆုံးမဲ့တော့ပြီနော်လူပြီးမလာတော့အဲ့ဒီတုတ်တိတ္တနဲ့ပြီမှာတရားတွေဆက်နာမယ်တရားတွေဆက်ဟောမယ်တရားတွေအားထုတ်မယ်ဖျားလောင်းတဲ့အရိယာတန်ခါတွေနတ်ပြမားတွေအင်မတန်များတဲ့နတ်ပြည်ပေါ့နော်မနာတွေငါကြည့်ကြဘဘရဲ့တုတ်တိတ္တနတ်ပြည်တို့ဓမ္မကြီးစင်ဆိုတဲ့တရားနော်ကဲထားပါတော့လူဒုက္ခအောင်တော်တော်ကြောက်အဲ့တော့နောက်တော့နောက်ဘုန်းတော်ကဘာတော့မရင်နိုင်ဘူးဆိုတော့ဖျားဖြစ်ခြင်းကြိုးစားမှာဘဝကိုပူတော့မရင်နိုင်သေးအဲ့မရင်နိုင်တဲ့ဘဝတွေတော့တော်ပြီမလုံနိုင်တော့ဘူးနှိပ်ပယ်မမြန်ရောက်ခြင်းတဲ့စိတ်ဒါကတော့ဘုန်းကြီးတို့မှာဖျားအလောင်းအောင်တက်တည်မရှိအစွမ်းအစာမရှိဖျားအလောင်းတကယ်စုပယ်ဖျားအလောင်းအင်္ဂါရက်နဲ့ပြည့်စုံဖို့မလိုအပ်ဘူးလားအဂတဝကမာတဝါစုပယ်တယ်ဆိုရင်ထို့နည်းတူပဲတချို့ကစုထူးပန်စုထူးပန်ဆိုတဲ့စကားအရင်တုန်းကဘုန်းကြီးတို့ဟိုအရင်ခက်ကဆိုပူတော်များသေးတယ်တချို့တက္ကသိုလ်တက္ကမကြီးတွေစာရေးနော်စုထူးပန်ဥပဒုစုထူးပန်ဘဒုအဲ့လိုမျိုးတွေအဲစုထူးပန်ဆိုတဲ့နာမည်ကိုဂုဏ်ယူစွာနဲ့သူတို့ရေးကြတာနော်ကြေညာကြလူတွေတဏ္ဍပတ္တပြီးတော့ဘုန်းကြီးတို့မဟာစီစာတော်ဘုရားကြီးရဲ့ဆရာတထုံကဇေတဝံတော်ဆရာတော်ကြီးဆိုတာရှိတယ်ဘုန်းကြီးတို့အဲ့ဒီတထုံဇေတဝံတော်ဆရာတော်ကြီးကကျောင်းရှိမှာစာရေးထားတယ်ဤကျောင်းတို့ဘုရားအလောင်းလုံးဝမလာရဘာလဲလို့အဲ့ဟာမဟာစီစာတော်ဘုရားကြီးရဲ့ဆရာဖောင်းပင်ကမဟာစီကစခဲ့တာမဟုတ်ဒီစာတော်ကြီးကစတာမဟုတ်အဲ့ဒီတထုံဇေတဝံတော်ဆရာတော်ကြီးကစတာအဲ့ခေတ်ကလာအာနာပါနလူတွေကမမတ်တတ်ဘူးမမတ်တတ်ဘူးဆရာကြီးလာလာလျှောက်တာနဲ့ကဲအောက်စေဖောင်းတဲ့ပိန်နဲ့အတူတူပဲနော်အဲ့ဖောင်းတာပိန်တာပို့ထည့်ရှားတယ်ဆိုတော့ဖောင်းပိန်မခိုင်းတာအဲ့ဒီအချိန်မှာဘုန်းတို့အခုလက်ရှိမာစီစာတော်ဘုရားကြီးပေါ့နော်အခုတော့ပြန်တော်မူသွားပြီပေါ့နော်ဒါစာတော်ဘုရားကြီးကဂျမ်းငယ်ရှိသေးတယ်အဲ့ဒီတထုံကဇေတဝံတော်ကစာတော်ဘုရားကြီးရှိမှာတရားသီးသွားခံတရားတော်အားထုတ်ရင်လည်းဖောင်းပိန်ကမ္မထမ်းလေးကိုသူသဘောကျပြီးတော့သူ့ရဲ့ရွာရွှေဘိုးစိတ်ခွန်ရွာမှာတရားပြအဲ့ဒါနဲ့စာဦးတွင်တော့ဝင်ကြီးတို့ဘုန်းကြီးတို့ကပြင်ပြီးရန်ကုန်ဟာမက်တဲ့မဟာစီမှာကိုယ်ပဲကြတာအဲ့ဒါမဟာစီလို့ပြောတာအဲဒီတော့တော့မဟာစီမဟုတ်ဘူးပေါ့နော်အရင်တော့ကတော့အဲ့ဒီစိတ်ခွန်ရွာမှာတရားပြနေတော့ကြောင်းရှိရတပင်းတပင်းကလဲတာအဲ့ဒီတပင်းလဲမှကြည့်တော့တပင်းကတစ်ခေါင်းကြီးဖြစ်နေနော်တစ်ခေါင်းကြီးဖြစ်နေတဲ့သူသူဆိုတော့တခါကြီးကစီလုံးလိုက်တာစီရလည်းအကြီးကြီးဖြစ်သွားအဲ့ဒါဆိုတော့တရားပွဲတွေမှာအဲ့စီဒီစာပြီးအရင်တော့ခေါလောင်းတည်တယ်အခုစီရောက်လာတော့စီတည်တယ်တရားစာပြီးအမြဝေဆိုတဲ့ဒီစီတည်တာနဲ့မာစီဆိုပြီးမာစီနီးဆိုပြီးဖြစ်သွားတာနော်ဒါလေးကဘူဒ္ဓတာနော်မာစီဆိုဖြစ်လာကဲဒါတော့ဒီမာစီဆိုတော်ဘုရားကြီးရဲ့ဆရာတထုံစေတဝံဆရာတော်ကြီးကကျောင်းရှိမှာဘယ်လိုရေးတာလဲဤကျောင်းတို့ဘုရားအလောင်းလုံးဝမလာရဘာလို့လဲအဲ့ခေတ်ကလာဘုရားစုပန်တဲ့သူတွေအများများလို့ဘုရားစုပန်ထားပြီဆိုမှတော့နော်တရားထုတ်လေတရားမရဘူးကိုယ့်ရဲ့စုနဲ့ကိုယ်ဖျားစုပန်လာပြီဖျားတကယ်ဖြစ်မဲ့အရေးချင်းတဲ့ရှိလို့ဖျားလောင်းအရေးချင်းတဲ့ရှိလို့ဖျားဖြစ်သွားမဲ့သူဆိုရင်ကိစ္စမရှိဘူးလေဖျားစုပန်လာတာပြောတယ်ဖျားလောင်းအင်္ဂါရက်နဲ့လည်းမညီဒါယနေ့ခေတ်တော့များတယ်ဒါယနေ့ခေတ်လည်းရှိသေးတယ်ဖျားစုပန်နဲ့စုပန်နဲ့ဆိုဖျားလောင်းအင်္ဂါရက်နဲ့မညီတော့မညီဘဲနဲ့စုပန်တော့တရားထုတဲ့ဒီဘဝမရဖျားလည်းမဖြစ်ဟိုမရောက်ဒီမရောက်ဇောကန့်လည်းဆိုအဲ့လိုဖြစ်တဲ့နော်ဖျားစုပန်လိုက်တဲ့စိတ်ရှိလိုက်တာနဲ့ကိုတိတ်ကြတယ်တရားထုတ်ရင်တရားမရတော့နော်ဒါနဲ့ပတ်သက်ပြီးတချို့တရားကြီးတွေအားလည်းရှိသေးတယ်ဖျားစုပန်လာတဲ့အတွက်တရားမထုတ်ဘူးတဲ့ဘာလို့လဲဆိုတော့မတော်တဆမဖို့လေးရသွားမှာစိုးလို့ဘာလဲလို့မတော်တဆမဖို့လေးရသွားမှာစိုးစိုးဘုန်းကြီးကပြောရတယ်မင်းစိတ်ဓာတ်ချမတော်တဆမဖို့ဘရောမအောင်မရဘူးလို့ရကြင်လုံးလို့စူးစမ်းရအောင်မနေစူးစမ်းရတာမတော်တဆတရားရသွားမှာစိုးလို့တဲ့ဒီတော့ဘုရားစုပန်နာတာဆိုတော့တဲ့တရားတော့အမထုတ်ကြိုင်နာတော့ခိုင်းပါတယ်ဒီလိုမျိုးတခါကြီးလည်းဂျုံခဲ့ရဘူးတဲ့အဲတခါကြီးဘုရားစုပန်နာလည်းတရားထုတ်တိခရူပိခာဉာဏ်ကြီးရတယ်တဲ့ဘုရားလောင်းနေရတယ်လောင်းတိအားထုတ်ပါတာနော်ဘုရားစုပန်ပြီးတရားအမထုတ်အောင်လို့ဘာမှမဟုတ်တာနော်ဘုရားစုပန်ရဲ့ဒါနလည်းပါရမီဖြစ်သီလတွေရောဒီဘာဝနာပါရမီတွေလည်းဖြစ်ရတယ်ဘုရားလောင်းနေရဘုရားစုပန်နာရင်တိခရူပိခာဉာဏ်ကြီးတော့ရတယ်ပေါ့နော်အဲ့ဒီတော့ပဲတော့တော့ပဲမသိဘူးနော်မတော်တဆမတ်ဖို့လေးရတော့မှဆိုလို့တူပြောမှာပဲမတ်ဖို့ကနော်လွယ်လိုက်လာအဲဘုန်းကြီးကစောစောကပြောရတရားထုတ်တဲ့ကမတော်တဆမတ်ဖို့ကရရုံသုံးဆန်အောင်မရှိဘူးရကျင်လုံးလုံးတော့မနေစူးစမ်းရတာဒီလိုမျိုးဘုရားစုပန်တာတဲ့တရားကြီးကတရားအမထုတ်ကြအောင်အထုတ်ရင်လည်းပေါ့ပြောင်ပြန်တယ်အဲ့ဒီတော့ဆတော်ကြီးကတရားပြတာစိတ်ရှုပ်အာယုံနောက်လာတော့မင်းတရားလည်းမတိုးတက်ဘူးဘယ်လိုဖြစ်နေလို့တမတူပြီးတော့ဘုရားစုပန်တာလို့ပါဗျာအော်
နော်အဲ့ဒါဆိုတော့သူယောဂီတွေမှာဘုရားစုပန်တဲ့တရားတွေများလာတော့အမြင်ရကတ်လာတော့တွားကွာလေဘုရားစုပန်ငါကြောင့်မလာနေတဲ့ဆိုင်သူ့ရဲ့ဆိုင်ဖို့ကြီးပါလို့တည်တာတရားစစ်တရားဆွေးနွေးပြီဆိုရင်အဲဂိုက်တရားတော့ဘုရားအလောင်းဂိုက်တွေတော့ဖမ်းတာအဲနော်တည်တည်ငြိမ်ငြိမ်နဲ့တရားကြီးတွေမဲ့မဲ့ကြီးတွေနဲ့တရားဆက်လိုက်ရင်တရားကဘာမှမသက်လူကတော့ဂိုက်ကတော့အပြည့်ပဲမေးလိုက်ရင်ဘာမှမမေ့ရမပြေနိုင်ဘာလို့လဲတမန်တူတော့ဘုရားစုပါတော့လူပါဘုရားကြတော့အမြင်ကတ်လာဆရာကြီးနော်အဲဒီထဲမှာဘုရားအလောင်းပါလားအဲ့ဒါဣတိယပွဲတို့ဘုရားအလောင်းမလာရတကယ်ဘုရားအလောင်းဆိုရင်လေးစားကြည့်ရအောင်အားကျစရာကောင်းပါလေဘုရားအလောင်းအင်္ဂါရက်နဲ့မပြည့်စုံပဲနဲ့ပြောနေလို့ပြောနေတာနော်ဒီလိုစွပန်နာရင်တရားမရတော့ဘူးစွတ်တောင်းနာရင်နောက်ဘုရားဖူးအားပါစေလို့စွတ်တောင်းနာရင်လေဒီဘဝမှာတရားမရဘူးဘုရားစွပန်နာရင်လေတရားအထုတ်မရဘူးဖျားမှုပဲနဲ့တချို့တာအကတော်ဝကမာတော်ဝကစွပန်နာရင်လည်းရှိရတယ်ရှင်သာရိပုတ္တရာရှင်မောက္ကလန်လူမျိုးရှင်အာနန္ဒာတို့လူမျိုးဘုရားမောပါတယ်ဆိုမှလမ်းကစေးကြောင့်နဲ့နေရှိဘူးနှာခေါင်းမှာပိတ်နော်နူရောက်ရောက်မှာပဲစေးကြောင့်ဆွဲရင်တော့ဒီကလူတွေအပြစ်ပဲကြီးစရာပြောတာပါပဲအဲ့ဒီနဲ့ရနဲ့ movie အန်ဂျင်နေနော်ဘုဘုဘုကနာစေးတယ်ဘုကအဲ့လိုအနံ့ပြင်းပြင်းနေရရင်အဆင်မပြေဘူးဘုကလေအဲ့လိုအနံ့ပြင်းတာပန်းတန်းတို့ရေမွေးတန်းတို့လည်းမရဘူးအဲ့အနံ့တွေရှိလာရင်နာတန်းစေးဘုကနှာခေါင်းပိတ်တယ်ဘုကဟိုလိုမျိုးအလကြီးဖြစ်တော့လေကြောက်လန့်ကူထဲမှာငါးနှစ်ခွဲနေခဲ့တဲ့ဒဏ်တွေပေါ့အဲဒီဘုံကြောက်လန့်ကူကအပြစ်မှာအေးရင်ကြောက်ကူကပူတယ်အပြစ်မှာပူရင်ကြောက်လန့်ကူထဲမှာနေငွေးနေအပြစ်မှာပူရင်အေးတယ်ပေါ့အပြစ်မှာပူရင်ကြောက်ကူထဲမှာအေးတယ်အပြစ်မှာအေးရင်ကြောက်ကူမှာပူတယ်အဲ့လိုမျိုးရှိအဘုံခန္ဓာကောကလည်းအဲ့ပုံစံဖြစ်သွားတယ်ကြောက်လန့်ကူထဲနေတော့ရာဒီဝတ္ထုအပြင်ရာဒီဝတ္ထုနဲ့ဆိုင်နေမယ်အဲ့ဒီသခါကလေးသူများနဲ့အရင်အေးတဲ့ချိန်ဘုံကပူကျွတ်နေတာခန္ဓာကောကအဲ့ရရေချိုးရတယ်ရေအေးကြီးနဲ့ရေကူမဆက်ပဲချိုးရတယ်အပြင်မှာအေးနေတဲ့အချိန်မှာခန္ဓာကိုယ်ကြီးကတခါတည်းလေးထပူပြတခါတည်းသူများတွေပူတဲ့အချိန်ဘုံကချမ်းတယ်အဲ့ဒီကြောက်ကူကအပြင်ရာဒီလိုသူ့နဲ့ဆက်ပြင်ပဲဖြစ်တော့ဘုဘခန္ဓာကိုယ်ရဖွဲ့စည်းပုံကတွေးတာအဲ့လိုပုံစံဖြစ်တယ်အဲ့လိုပြီးတော့အဲ့ဒီကြောက်ကြလိုက်ကိုကအနှံ့တည်းမကောင်းလင်းတို့ချီအနှံ့တွေမှုန်နှံ့တွေအဲ့ဒီလိုမျိုးတွေနေခဲ့တော့လေအဲဘုံကလိုတော်တော်လေးကိုကခက်တာပေါ့ရိုးရိုးထိတ်ကန်တာလည်းမတူနော်အဲတော်တော်လေးဆိုတယ်အတော့ကိုမနေ့ကုထားတယ်နောက်ပိုင်းတက္ကသမားတွေကုပေးထားတော့အဲ့တော့တော့မကုပဲနဲ့ပေးနေတာလဲပါတယ်ကိုယ့်ကိုတော်တယ်တပါတယ်ဆိုတော့လေနောက်ပိုင်းကျတော့တက္ကသမားတွေကုပေးတော့တော်တော်လေးတော့တက်တာလာပြီဒါပေမဲ့လုံးဝတော့မသိမပြောက်သေးဘူးတော်တော်တော့ဂီဥဆိုင်ပါတယ်ကဲထားအခုလည်းလမ်းမှာစေးကြောင့်နဲ့နေအရင်ပြင်တာပဲနော်ကားရက်တဲ့နေရာတွေပို့ဆိုးတယ်အဲဟာကားတကားပိတ်ထားတာတော့အင်းနဲ့တော်တော်ဆိုးတယ်အစဘာနဲ့မှမသိဘူးတက္ကသကဒါစေးကြောင့်နဲ့ပြားလို့ပြောမှသိတယ်စေးကြောင့်နဲ့ကြားလာကြဘူးတော့မကြုံဘူးဒီရောက်မှကြုံဘူးတော့ကဲဒါအဲ့ဒီကဘုံဘုံတရားဟောတဲ့ခါတိတ်တော့အစိုးရပြောမောပါတယ်ဆိုမှနှာခေါင်းပိတ်တော့အာယူပြီးနာဘုရားအာယူပြီးဟောပြီးမှအားဆိုင်ပြီးနာမှရမယ်နော်တရားကိုလေးစားတော့အပြည့်တရားမှတစ်စင်လေးတဲ့စိတ်နဲ့လက်တွေ့ကြကြဆုံးမနေတာနော်ကြီးစရာလေးတမင်ထည့်ပြောတာတရားမှတွေပြင်းနေမှာဆိုလို့နေ့လည်းနေ့ကထမင်းစားရတာနဲ့အိတ်ချင်းပြီးတော့နော်မှိန်နေမှာဆိုလို့ပြောတာဗျာကြီးစရာလေးတမင်နော်အဲ့တော့ဘုန်းတော်တရားရချင်တယ်ဆိုရင်ဒီစွတ်တောင်းနေဒါလေးတတိထားနေဒီအကတော်ကမာတော်ကစွတ်ပန်နိုင်လေမလွယ်ဘူးတကယ်စွတ်ပန်ရင်အဆုံးသင့်ပန်နိုင်ရင်ပိုင်မပန်နိုင်ဘဲနဲ့ဟိုမျိုးသူများသွားလို့ရင်တရားလည်းမရဘာစုမှလည်းမပြည့်ဖြစ်ပြီးတာသနာနဲ့တွေ့ရကြုံမနဲ့ဖြစ်သွားမှာဆိုလို့ဒါအကြောင်းရှိလို့ပြောနေတာနော်အရေးကြီးလို့လိုအပ်လို့ပြောနေတာဘုန်းတော်တောင်မြို့မှာခန္ဓာအောင်ဆိုတော်ဘုရားကြီးရဲ့မူလဆရာပထမမှာခန္ဓာအောင်ဆိုတော်ကြီးဆိုတာရှိတယ်ဘုရားစကိုင်းမှာတည်တဲ့တုံးတယ်ဒီပရမမဟာကဏ္ဍအောင်ဆိုတော့ဘုရားကြီးကဘုရားစုပန်ဘုရားစုပန်နာဒီပရမကဏ္ဍအောင်ဆိုတော့ဘုရားကြီးဘုရားစုပန်ပြီးပါရမီမြောက်လုံးမြဲတဲ့ဆောင်ရွက်တဲ့ဂုဏ်တော်တွေပွားရဘုရားယံဖြစ်ခြင်းဒီဆိုတော့ဘုရားကြီးကတော့တိလတ်မင်းပြင်တာတကယ်ပြည့်စုံတယ်ဆောစောကလိုရောင်ဝါးဝါဘုရားစုပန်တော့မဟုတ်ဘူးအမတန်ကိုတော်တဲ့ဆောင်တော်ဘုရားကြီးဘုရားစုပန်နိုင်တဲ့ဘုရားအလောင်းရဲ့အင်္ဂါရက်တွေတော်တော်များများပြည့်စုံတယ်ရာလုံးတော့မပြည့်သေးဘူးတော်တော်များများပြည့်စုံတယ်ဒီစာတော်ကြီးကဒီလိုစုပန်ရင်းနဲ့ညဘုရားစုပန်တယ်ဆိုတော့လည်းအရင်ဆုံးစုပန်ပြီးမှဗျာဒိတ်ရမှသိကြတာလေဗျာဒိတ်မရသေးတော့မသိကြဘူးစုစုပန်နဲ့စုစုပြန်တာကြီးလည်းအများကြီးပဲဘာလဲလို့စုစုပန်နော်စုစုပန်မဟုတ်တော့စုစုနော်စုစုကနေပြန်လာအဲ့လိုမျိုးကြီးလည်းရှိအဲဒီစာတော်ကြီးကတော့ဘုရားစုပန်တယ်ဒါပေမဲ့ဒီစာတော်ဘုရားကြီးပထမမှာကန်းတော်စာတော်ဘုရားကြီးသူဒီစာတော်ပဲကျမ်းမာရေးအားနည်းလာတဲ့ကတတ်တော်ကြည်ပြီးနောက်ဆုံးအချိန်ရောက်လာတဲ့အခါကျတော့ခန္ဓာကိုယ်ကနှိမ့်ဆက်တဲ့ဝေဒနာဆိုးတွေကို
都没看啥来着，养狗都靠给看那估计啊，都靠我不都靠我在哪里啊？他们这狗是说娃娃都靠我在哪里？讲话那个刷手机啊，啊，多麻痹，老婆啊，得看那一太阳都靠肌肉没，培养手板啥的，说俺个别的都养的他们好，别的没养给嘞，这个他可把我们家做手板养，我们不玩了，我们现在，别的养没嘞，特别这个他可把我们也没锻炼啊。说了不话的，没也没锻炼啊，不必要，你都看的看一下嘛。多巴胺是不要，这个你们刚片加嘛一片，不刚片拿那个，看那都看里面拿着，把他妈妈干了，说了啪叽，对了，他妈一边讲的，别说我们的，你说了啪叽上，哎呀，说什么办着，别弄不干的嘛。第不啊，第二面没养，就抓着没，那不啊，看到我们路见到我们这边第二头啦，别弄不干的讲嘛，第二个第不用弄。对呀，出家钱那谁呢？不阿头了，人话咯，狗脑不阿来，这家把米苗种下，你别老给都那个了。喏，但凡第三道题啊，都没有，对呀，阿头比他们差一点，别人弄不多的，别人弄不干你嘛，第三道题没搞那是阿里的关系。阿瓜的，啥东西偏手板，不阿的小楼，别人弄不干你嘛，看他都搞的不成下来了，不阿么路钱，看他们路钱那谁能阿头的？但凡多了多的嘞。都被买来些，啊，好了，得三了，六多啊，都有人买一遍都不多。哎呦，姐姐们说着姐啊，你们来过西啊？我以前那片的是吧？都我好了，得三六多的是了，八片多啊嘞？不然都哪个地多的是嘞？对不对？对外比买多的不？喏，啊，得三加多的瓜嘞。大肉嘛，得了，而且奶奶也对嘛，哪个地的是吧？你说着姐，得了，他妈一片那是那啊的，别走你路。干来高楼，喏，八十米来高楼，这家都没来高，得了没别家的别走你路，别那么干，你来干啥头的？俺那干地的，地家的俺也啦，地家头的那些那边的，地家包片嘛，地老啥都偏地啊，那边买偏数办哈的，哎，谁地家地家都没要了，别那么干，你嘛偏数没办着不？地家都要钱的，谁呢？俺头嘛，地家都要了，喏，大郎干高楼的就是偏数办的，别为啥都偏地都得了没别那么别说的喏。这个你妈来把地阿妈没呀？偏来没偏地阿来没呀？那对人那都看，好比喏，是办他来读的。比如说就啊，哎，受当地人嘛，经常的来办，不如把路啊、把水、把路、把啥啥一路路没有过。俺呢，俺没打算过，都看别人读的。这里啊，不啊嘛嘞。都罗米大叔都看要的，地主呢地都看要的，俺们农民没养娃子都输半个了，输当个了，太表演了，奸杀我们，输半个啥的，奸杀带开了，喏，我这个嘛，都罗米大叔我都看到面里啊，拉要路也不要，就有路也打着么？都罗去年咱的小伙伴的不是就路也有的么？噶路把人呢内生多那个，哪几不要，哪几不要的不打啥也老的干嘛里啊？都罗路也内生的，哎，都看到面里。检查带八楼的，这里不好吗？喏，都都看要的，对住呢，对的，都看的要的，俺们楼呢没有房子，哎，不好了，阳光没地的，阴牛不？地干的呀，这钱没必要，都是要包包的，都交的哩，收当家，喏，都交的检查的，收家的，谁收那个？过都看别的个，拿钱老板面来，把骗我再拿骗把这里都交，喏，楼里。经常的收下来，但还没落网喏。经常的啊，这钱我们偏偏没干不了多的，干不了多的喏，干嘛没事啊？喏，啥地的不挖的喏，不挖的偏了嘛呗喏。干是啦，干都不地长了，喏，没落户喏。哎呀，这钱我们地的。哎，叫着地干哪嘛？地不打扫，地里没有经常待在那头，地不不打扫，地不挖嘛叫着，哎，不挖嘛中啊。你不话的话，都我口说路也，你晒开的，而且都沿路都快差的不够的呀。地方嘛都没打算去搞，干的呀嘞喏，都也赔的赔的，要家的都也打的去搞，都也经常打没，都打嘞，得都打的嘞，得说呢的，都要家的，得说呢的，都没嘛嘞，都是嘛，得说呢的，哎，干家咯，喏，没该打的，现在打的。哎，你手机起多大的？喏，俺连楼大的，没表大的，没就别大的，啥的，地，熟人老给咱送表种的，没大熟的，得熟人地来看嘛。
ဒီတက္ကမကြီးမခံနိုင်တော့ယူလာယူကိုယူသွားဗဒါဆိုင်အဝတ်တော်မကန်နိုင်တော့နော်သူညမှာနေကြည့်နေယူချင်းစရာပဲလေနော်ကိုအရန်ချစ်တဲ့အဖေအမေယောက်ျားသားတွေနော်ဒီလိုတည်ရဲဆိုတော့အမှန်အဓိကကဘာလို့လုပ်ခဲ့တာလဲသူပဲလုပ်ခဲ့တာသူဂျင်းစာတိုက်ခဲ့တာအဲ့တော့ဘုဒ္ဓဘုမမိုးလို့ဆိုပြီးဂျင်းစာမတိုက်မိနဲ့မတိုက်မိစေနဲ့တန်တရားအရှိဘုဒ္ဓဘုမချစ်လို့ဆိုပြီးဘဝတိုင်းငှက်ပြင်းတကိုင်းနေဆိုတာလည်းတော့မလုပ်မိစေနဲ့လုပ်သေးလားအဲ့ဒါမဖြစ်တဲ့သူတွေကတော့ကြိတ်ပြီးစုတောင်းလာတာရှိရထင်တယ်နော်ငါပြင်းတကိုင်းနဲ့စင်ဖြစ်ရင်လည်းဟိုတကြုံနဲ့ငါပြင်းဖြစ်တော့တပလီနဲ့ဖြစ်ကျင်တာလေနော်ဘာလို့လဲဆိုတော့အဲ့စုတောင်းနေရကြောက်စရာကောင်းလေစောစောကကျိန်စာမုန်းလို့စုတောင်းတာဘာလို့စုတောင်းလဲတချို့ကလည်းချစ်လို့စုတောင်းတယ်ဘဝလည်းတွေ့ဆုံအောင်ပါစေဆိုတဲ့ကံတော့တွေ့ဆုံတဲ့အခါမှာဘာဖြစ်လာလဲဘဝတိုင်းမှာလူလွတ်နေဆိုရင်ကိစ္စမရှိဘူးအသိဘဝမှာကိုစုတောင်းခဲ့တဲ့ကတန်တရားရှိတော့နောက်ဘဝနောက်ဘဝတွေမှာကိုလည်းကိုမိသားစုသူလည်းသူမိသားစုဖြစ်တဲ့ကံတချို့တွေအဲ့စုတောင်းမှားနေတယ်တချို့ကကမောက်ကမာတွေကြားရတာဖြစ်လာဘာဖြစ်လာလဲအဲ့စုတောင်းတွေစုတောင်းမှားနေကြတချို့စီမကြောက်မနာတာတွေပုံဝန်ချက်မှာကြားမြင်နေရတာတော့တချို့ကဝတ်ကျွေးနေကြတို့ကအားလုံးတော့မဟုတ်တို့ကလည်းကိုယ်စိတ်ကိုမထိုင်တော့တို့ကဝကြွေးတွေကိုပါတို့ရဲ့စုတောင်းမှားတွေဘဝတိုင်းဘဝတိုင်းလို့ပြောပြမယ်ဘဝတွေမှာပြောရမှာကောတို့မောင်နှမရင်တော့ဖြစ်တယ်မောင်နှမရင်ဖြစ်ပြီးယူတဲ့သူကြီးရှိတယ်ဟုတ်နော်ကြားလို့မကောင်းဘူးနော်တို့ကအရင်နေတော့ယူတယ်နော်ဒါကတော့ဖះတော့ယူသေးရပဲလို့လည်းတို့ကလည်းပြောရင်ပြောမှာပေါ့နော်ဖះတော့ဖះလို့ပေါ့ဖះတော့ကြားတော့လည်းတို့ကတာကြီးဝင်နေရတို့ရဲ့အတ္တမာနတွေကြောင့်ဒါမှမဟုတ်လည်းမယူတော့ဘူးကောင်းတယ်မောင်နှမရင်ယူတယ်စင်မပြေနော်တချို့လဲမောင်နှမအရင်တချို့လဲတဝမ်းခွဲအဆင်ပြေရဲ့လားကြားလို့ရောမကောင်းဘူးတမျိုးကြီးလေနော်မယူရင်ဘုကောင်းတယ်လေယူတဲ့သူတွေလဲမအားတော့မတတ်နိုင်ဘူးမယူနော်ဒါပေမဲ့ပြောလို့လာကဆုတောင်းတယ်သူတို့ဆုတောင်းတယ်အဲ့ဆုတောင်းတယ်ဒီဘောမှာမောင်နှမတွေမိသားစုတွေသူမလွတ်မလပ်ကိုမလွတ်မလပ်တွေဖြစ်လာတဲ့အခါဆုတောင်းတယ်ပါလာတဲ့အတွက်ဒုက္ခတွေရောက်ကုန်မှာမကြောက်မနာတာတွေဖြစ်လာရောအဲ့ဆုတောင်းတယ်အဲ့အဲ့လိုမျိုးတွေဆုတောင်းခဲ့တဲ့အတွက်တန်တရားရှိရောဘာရှိရောတရားရှိတော့နိဗ္ဗာန်နဲ့ဝေးရောပေါ့နော်နိဗ္ဗာန်သွားတဲ့လမ်းမှာဆုညံခလုတ်နေတော့အသားစီအနှောင့်ယှက်နေတော့ကိုယ်အောင်ဖန်သေးနေတာတချို့အနှောင့်ယှက်နေရမန်နဲ့တကွာမန်နဲ့ရဲ့အသင်ပေးနေနှောင့်ယှက်တာလည်းရှိတယ်အဲ့ဒါကြောင့်တော့ဘုန်းကြီးတို့ဘုန်းကြီးဟောတာတဲ့မတတ်ကြော်ဖြတ်နိဗ္ဗာန်မြတ်ဆိုတဲ့တရားကိုပြန်လာကြည့်လိုက်နော်မနက်ကဘလို့နေနှောင့်ယှက်တတ်တယ်လေမန်ငါးပါးရှိတယ်ဒီဝဘုဒ္ဓမေကိရတမခန္ဓာမမိစုမပိတိခာရမမင်္ဂဝဘလို့နောက်ဆက်နေလေမနဲ့ရအတင်းပေးဖြစ်တဲ့နတ်ဆိုးတွေနတ်မိစာတွေမကောင်းတဲ့ပုဂ္ဂိုလ်တွေတရားကျင့်တဲ့သူတွေတရားမရအောင်ဘလို့နောက်ဆက်မလဲအဲ့ဒီမန်နဲ့ရတက်မာတွေဘျူဟာတွေကိုကြော်တတ်နိုင်မှာနိဗ္ဗာန်ကိုရောက်မှာအဲ့ဒါအဲ့ဒီတရားကိုသိတတ်တာဒီမှာတော့ဘဘမပြောတော့အညွန်လေးပဲပြောပြဘဘရဲ့ MMC ဓမ္မ Channel ဆိုတဲ့ YouTube မှာရှိတယ်ဘဘတို့အဲ့ဒါကျောင်းဆရာတော်ဘုရားတွေနိုင်ကဆရာတော်တွေတင်ထားတာရှိမဟာပုရိသကြောက်ကြတော့ရေးတာဆိုတော့ရေးတာရဲ့ Facebook page မှာလည်းရှိတယ်နော်ရှာနာကြည့်အဲ့အဲ့ခါမှာပြောလို့တာကနိဗ္ဗာန်သွားတဲ့လမ်းကြောင်းမှာမနက်ကိုနဲ့တကွာအဲ့အနောက်ချက်တွေလည်းကြော်လွားနိုင်ရတယ်ကိုဘက်ကိုဖန်သေးတယ်ကိုရဲ့အစုတောင်းမှစင်စံမှတွေကြောင်းအနောက်ချက်တွေရှိတယ်အဲ့ဒါတွေကိုရှောင်ရအောင်ရှောင်ရအောင်နော်နိဗ္ဗာန်တကယ်ရောက်ချင်ရင်နော်ဘဝတိုင်းဘာဖြစ်ရပါစေမုန်းလို့လေအကျိစာမတိုက်လေချစ်လို့လေဘဝလဲဆိုတော့စုမတောင်းနဲ့နောက်ဘဝမှာသူနဲ့ကိုဘလို့ပုံစံနဲ့မွေးဖွားလာမလဲမသိဘူးနောက်ဆုံးဘလို့ဖြစ်လာလို့ဘဝတည်းပေါင်းဖက်ပဲတချို့ကြလဲယောက်ျားယောက်ျားချင်းပေါင်းမိမချင်းပေါင်းရင်လည်းဒါကြီးလည်းပါတာပဲစုတောင်းနေရလေဒီဘဝမှာမိမဆိုပဲနောက်ဘဝယောက်ျားပြန်ပြင်ဖြစ်နေမှာတန်လျာကြီးရလေဒီဘဝမှာမိမဆိုပဲနောက်ဘဝယောက်ျားဒီဘဝယောက်ျားဆိုရင်နောက်ဘဝလည်းမိမဖြစ်နေတာပဲအမျိုးသမီးအမျိုးသားဆိုတာနော်ဒီလိုမျိုးတွေအစုံပေါ့ဗျာနော်အစုံပေါ့စုတောင်းမှကျင်းစာမှတွေဟာအမှန်တကယ်ကြောက်စရာကောင်းပါလေကိုယ့်ရဲ့စုတောင်းတွေကိုယ့်ရဲ့ကျင်းစာတွေနဲ့ကိုယ်သွားမဲ့နိဗ္ဗာန်လမ်းကိုအဖို့တည်းအသာစီအနောက်ရှက်တွေမဖြစ်စေနဲ့ဟုတ်ပြီလားနိဗ္ဗာန်တကယ်ရောက်ချင်တဲ့သူတွေအတွက်ပဲဟောတာနိဗ္ဗာန်မရောက်ချင်တဲ့သူတွေကတော့ဒါအခုကကိုယ့်တိုင်းနဲ့ကိုယ့်ကံပေါ့နော်တရားထုတ်တကယ်ရကျင်လာပြီဆိုရင်ဒါလေးတွေရှောင်အောင်မယ်နောက်တစ်ခု
နော်အဲ့ဒီခါမှာဘုဖုံတို့အဲ့စုတောင်းမကျေစာမနဲ့ဆက်ဆက်ပြီးတော့တချို့တွေအခုဘုန်းကြီးတို့မြန်မာပြည်ကငကယ်ယူတွေတော့မပါဘူးပေါ့နော်အဲငကယ်ယူတွေနော်ငကားယူနေတဲ့သူတွေငကယ်ယူအဲငကယ်ယူတွေငကယ်တိုက်တွေတကယ်တကယ်ဟုတ်လို့ကြိုးကြောင်နေတော့မဟုတ်တချို့ကတကယ်လဲအဲဩဇာဆောင်တွေတိုက်ပွားတွေရတယ်လာတဲ့သူတွေတကယ်ရှိပါတယ်အဲ့တော့အစွန်းရောက်ပြီးတော့လှုပ်ရှားနေတဲ့အကွက်တွေနဲ့မြန်မာပြည်ကလည်းတစ်နှစ်တစ်မျိုးမယူအောင်ဘုန်းတော်တိုင်ပြရတတော်ကိုတကယ်တော့အထူးဆန်းဆုံးနေစုနေတာမြန်မာနိုင်ငံပဲတကယ်ကမ္ဘာအံ့ဖွယ်တွေဂိမ်းနစ်စံချိန်ကတကယ်တော့မြန်မာပြည်ကပို့ချိုးတယ်ဗျဒီဂိမ်းနစ်သမားတွေနော်ဂိမ်းနစ်စံချိန်လုပ်တဲ့သူတွေမြန်မာပြည်ရဲ့အကြောင်းသူတို့အသေးသေးချာချာမလေ့လာသေးလို့ထင်ပါတယ်နော်မြန်မာပြည်ရဲ့အကြောင်းလေ့လာရင်မြန်မာပြည်ကကမ္ဘာစံချိန်တွေအများကြီးကိုချိုးနိုင်တဲ့အနေအထားတွေရှိတယ်ကောင်းတဲ့စံချိန်တော့တိတ်မဟုတ်နော်အခုလည်းဥမာဟိုကကပိယတကကြီးတောင်တောင်မင်းညိုလာပြောတယ်ငကားပါတာစကားတဲ့ဘိုင်းချုံအဲ့လိုတူရကီတွေရောပါရောအကုန်လုံးเนาะရောက်ကုန်တယ်เนาะအဲ့လိုမျိုးဘိုင်းဘယ်မတည်အထူးဆန်းနေအဲ့လိုဘောတော့နိုင်ငံလူအယူတွေများเนาะစစ်ပွဲတွေလည်းဖြစ်တာလည်းပါလို့လားမသိဘူးယူကုန်နေတရက်ပြီလုံးများယူကုန်တယ်လားမသိဘူးဖုန်းကြီးလည်းယူမဲ့ယူနေလားမသိဘူးအဲ့လိုပေါ့ဘောတော့နိုင်ငံအဲ့လိုဘယ်လိုစစ်ပွဲရဲ့အနေထားယုံနေတဲ့ဟောမွဲတာရောဆင်းရဲတာရောစစ်ဘေးတွေကြောင့်များယူလာလားအမှန်တော့တကူရီကယူကျင်နေတာပါလေပါလာတယ်เนาะအဲ့ဒါတော့သူဘာမှမဖြစ်ဘဲနဲ့ယူလာလည်းရှိတယ်လောကရန်စိုးတွေကြောင့်ယူသွားတာလည်းရှိတယ်တချို့လည်းရင်းရင်းလေးယူနေတယ်တချို့လည်းတွတ်တွတ်ခါအောင်ယူအယူကြီးအယူလေးဒီလိုကွာတယ်အဲထပ်ပြီးလုံးကျိတ်ပြီးတော့ရောပြီးပြောရရင်တော့ဘုန်းတော်ဘုန်းတော်အကောလုံးတော့ပုရုဇေတိုင်းတော့ယူနေပါပဲဆိုတော့နည်းနည်းတော့ဖြေသားတာပေါ့ယူမုံယူနေမတူတာပဲရှိတယ်เนาะအဲ့တော့လည်းတချို့ကပြောကြတယ်လीအာငါဒီအနေနဲ့ပတ်သက်ငါကတော့လုံးဝဒါ crazy ပဲလို့ပြောသေးတယ်အမှန်ယူလာတော့အကုန်ယူပြီးပြောသေးတယ်နော်ငါအရင်ယူတော့တာပဲနော်ကဲဒါအယူတွေကိုတရားပြန်ဟောအောင်အဲ့တော့ဒီတိုက်တွေဥဆောင်ဆောင်တွေဘဝမှာလူပြီကိုလာကျင်တဲ့အခါမှာငကားတွေဒီပုံကိုယ်တွေအဲ့မှာတချို့ကလူပြီကိုရိုးရိုးလွတ်တဲ့သူကရှားတယ်ကျိစာတွေတိုက်တာဟောလို့သစ္စာကြီးတွေတိုက်တာလူပြီမှာနှစ်ပေါင်းဘလောက်ပဲနေပါမယ်နော်လူပြည်မှာနှစ်ဘဏ္ဍနှစ်ပဲနေပါမယ်အဲ့ဒီဘဏ္ဍနှစ်အတွင်းနေပြီးပြန်လာပါမယ်ဆိုရဲကျင်းစာတယ်နော်ကျင်းစာတယ်မာဘောဘောနာကပ်ပြရတယ်ဒါမနဲ့စာအောင်နေ့လေစာအောင်မစားရသေးတော့ဒီလေကောင်ကိုတော်တော်အာယူပြီးတက်လာတဲ့သဘောဟိုမှာရိုက်တိုင်းတိုင်းနဲ့နော်ဘောနာဘောနာ brave or lunch ရောမရှိတော့ဘူးတို့တွေနော်အကုန်လုံးဘောဘောကတို့လုံးဝမီးလုတ်ကျင်ခိုင်းနေရေပါနဲ့နဲ့လုတ်ကျင်လာပြီတို့တွေဆုံးချက်ပါမယ်ဆိုမှဆုံးအိုးကြီးကိုရှာမပြုတ်လို့လေဆုံးအိုးကသူတို့ရှိမှာဆုံးငတ်ပေါက်တွေလုံနေပြီเนาะအဲ့ရေးပြတ်တော့ဆုံးငတ်မဲ့အပေါက်ဆုံးငတ်မဲ့အကွက်တွေပေါ့เนาะဆုံးအိုးကသူတို့ရှိမှာထားပြီးတော့ဆရာလေးနဲ့ဒီတက္ကမကြီးဆုံးအိုးပြောင်းနေဆုံးချက်အောင်เนาะအဲဒီအဲ့ရေးပြတ်ပင်မန်းတော့လေသူတို့ပြစ်တယ်တာပေါ့ပေါ့เนาะတို့ပင်မန်းကြတယ်ပြီးတော့ဘဘောင်ကတော့မြန်မာပြည်ကအလုပ်တွေလည်းလုပ်ရသေးတယ်ဒီရောက်နေပြင်မဲ့လေမြန်မာပြည်မှာရိတ်တော်စတင်တိုက်ရောဖွင့်တာတော့မြန်မာပြည်ရဲ့တာသနာရေးကိစ္စတွေလည်းဒီကနေဆောင်ရွက်ရတာရှိတယ်။နေနေညတွေကလည်းကွဲနေတော့အဒီကပြန်ရောက်လာမောတယ်အိတ်နော်တန်းလည်းကျင်းလို့မပြောဘူးမောလည်းမောနေတယ်တူတူတော့မြန်မာပြည်အလုပ်လေးတွေလည်းလုပ်တယ်အဲ့ဒါနဲ့မိုးလင်းပြီးမှဖုန်းတခဏပြန်ပြီးပြည့်ပြားနဲ့နော်အရာဒီလိုထွက်ဖို့ပြင်ရတာကဲထားတော့အဲ့ဒါဆိုတော့ဒီစွတ်တောင်းမကျင်းစာမားတွေကတော်တော်လေးတည်ထားစရာပဲเนาะငှက်ဖြစ်တကိုင်းနဲ့ဆင်ဖြစ်တကြုံနဲ့ဆိုတဲ့သူတွေကြက်ကြက်တည်ထားဒါမှမဟုတ်ဘွားနဲ့ဘွားနဲ့ဘာဖြစ်ရပါစေဆိုပြီးတော့ရံညိုးတွေနဲ့ကျင်းစာတတ်တဲ့သူတွေကြက်ကြက်တည်ထားကိုဒုက္ခကိုပြန်ရောက်เนาะကိုဒုက္ခကိုရှိပြန်လာမယ်စွတ်တောင်းမကျင်းစာမားတွေကြောင့်ဒုက္ခရောက်တဲ့သူတွေဒါအရင်တည်ထားတဲ့နဲ့เนาะတောင်မှလေးမထင်နဲ့နှိပ်ပဲရောက်ချင်တယ်ဆိုတော့ဒါတွေလည်းလိုအပ်တယ်ဒါတွေလည်းရှောင်ရမှာလေနှိပ်ပဲဝမ်းမြန်ရောက်လေမြန်မြန်ကောင်းလေเนาะဒုက္ခတွေနေဖို့အတွက်ဒီစွတ်တောင်းမှကျင်စာမှတွေတော့ဒုက္ခရောက်ဒီညမှာထပ်ပြီးတော့ဆော့ဆော့ဖုံးပြောတဲ့ဥဆောင်ဆောင်တွေငကားတွေအဲ့လိုမျိုးတချို့ပုံကိုယ်တွေတိုက်တည်တာလူပြီးတော့လာကျင်တာနဲ့တို့လည်းအဲ့ဘဝမှာကြာရင်းနေတော့ငြင်းဝေးလာတကယ်တော့အဲ့ဘဝတွေကတကယ်တော့ဘုန်းကြီးကအပယ်ပုံသားတွေပါနော်ဘုန်းကြီးဒီဥဆောင်ဆောင်တွေတိုက်တည်ငကားတွေဆိုတာဘာပုံသားတွေအပယ်ပုံသားတွေအဲ့ဒါကိုပဲတိုက်ကလာတယ်ဆိုပြီးဂုံယူမနေနဲ့ဘာတိုက်လို့ကြွတ်တိုက်လာနော်ကြွတ်တိုက်လာငှက်တိုက်လာနော်အဲ့လိုအဲ့တိုက်တွေကိုယူမနေနဲ့အဲ့ဒါအပယ်ရတက်လာအပယ်ပုံသားတွေအပယ်ရလာတာလူထက်နေလူထက်နေတဲ့ဘဝနဲ့လာတာဘာကုန်းစရာရှိဘူးအဲ့ဒါပဲကြွားပြီးတော့နော်တိုက်ကလာနေတယ်ရောဘေးရလာတယ်ရောနော်ဒ
ဖဖဝါတော့ကြွတိုက်ပဲမြင်တာပဲနော်အဲကြွတိုက်ငတ်တိုက်တွေဖြစ်နေပဲဒါကဖဖဝါဟိုဒါနဲ့ပတ်သက်လွဲနေလို့ထောက်ပြတာပါနော်အဲ့ဒီခါမှာအဲ့တိုက်ကလာတယ်ဆိုတဲ့ခန္ဓာမှာတချို့လဲအစွဲတွေဖြစ်တာနည်းနည်းနော်စိုက်ကိုတွေရောပါတာပေါ့စိုက်ကိုတွေရောဘာတွေရောတချို့လဲလှုပ်ရှားကွက်တွေလူလိမ့်နေလိမ့်နေလူတွေကြီးလဲတိတ်လဲအပြစ်မတင်နေလူတွေများစုကဘုန်းကြီးတို့လည်းငငယ်တော့ကလိမ့်နေသူတွေအပြစ်တင်နေနောက်ပိုင်းတော့တိတ်အပြစ်မတင်တော့အလိမ့်ခံတဲ့သူတွေပဲအပြစ်တင်တော့နောက်ပိုင်းကျတော့လိမ့်နေသူကတော့ဘုန်းကြီးတို့တကယ်တော့ဒီအလိမ့်ခံတဲ့သူတွေရှိလို့သူခင်ဗျာလိမ့်နေရတော့အလိမ့်ခံမဲ့သူတွေမရှိရင်လိန်စရာအကြောင်းမရှိဘူးလိန်နော်အဲ့လိုပေါ့အဲ့ဒါဒီတာအလိန်ခံတဲ့သူတွေအဲ့ကြောင့်ညံနေခြင်းအားလည်းအပြစ်ပဲဗာနေခြင်းအပြစ်လေညံနေတဲ့သူတွေကဲကဲထားတော့အဲ့ကြောင့်အဲ့ဒီတော့နောက်တစ်ခုကအဆုံးပြောတာတကယ်လဲဥစ္စာဆောင်ဘွားတိုက်ဘွားလာတဲ့သူတွေရှိတယ်အဲ့ဒီပုဂ္ဂိုလ်တွေကဆုတောင်းမာတယ်ဒါဘလို့လဲသူကလူပြည်လာခြင်းနဲ့စိတ်အပယ်ဘွားမှာမနေခြင်းပြင်းလာတယ်နှစ်ပေါင်းကိုယာနေချင်နေတာပြင်းလာကျတော့လူပြည်လာကြတော့လူပြည်ရောက်ရင်ပြီးရောဆိုရယ်စိတ်တွေနဲ့သူတို့ရဲ့တိုက်ဆောင်ဘိုးဘိုးတွေဘာညာတွေနှက်တွေအဲ့ပုဂ္ဂိုလ်တွေရှိမှာသူတို့ကဂတိတ္တစာတွေပြုကြလူပြည်မှာနှစ်ပေါင်းဘလောက်ပဲနေရပါစေတချို့အိမ်တော်လုံးဝမပြုပါဘူးဆိုတာတွေတော့ပါတယ်တချို့တွေသူတို့အဲ့ဘဝမှာရှိတယ်သူတို့ရဲ့မိသားစုဝင်တွေရှိတော့လေတောင်းဆိုတွေများပြီးသူတို့တိုက်ကိုပြန်မလာခြင်းမှာဆိုတော့အိမ်တော်လုံးဝမပြုပါဘူးเนาะယောက်ျားမပြုပါဘူးမိန်းမမပြုပါဘူးအိမ်တော်မပြုပါဘူးလူပြည်မှာကုသိုလ်တွေပြုပြီးတော့ပြန်လာပါမယ်တိုင်မှာရှိတဲ့သူတွေလည်းမေတ္တာပို့အမြောက်ပေးပါမှာသာသနာပြုပြီးပြန်လာပါမယ်လူပြည်မှာဟာနှစ်တချို့လဲ30တချို့လဲ50တချို့လဲ80တချို့ဆိုရင်ဒါခဏလေးပဲဒီလိုမျိုးတွေသူတို့လူပြည်ရောက်ရင်ပြီးရောပြင်းလာတာနဲ့လေလူပြည်ရောက်ချင်တဲ့စိတ်တွေနဲ့ဆူတောင်းကြတယ်ကျင်းစာဟောအားလို့တစ္ဆာရေးတိုက်လဲတောက်ပလိုက်တာပဲလူပြည်များများရောက်ရင်ပြီးရောဆိုတဲ့စိတ်တွေပေါ့အဲ့ဒီတော့တချို့တွေသူတို့ကြကြလုံးဝအိမ်တော်မပြုပါဘူးလို့အဲ့လိုတစ္ဆာတွေကျင်းစာတွေဆိုခဲ့တဲ့သူတွေဆိုရင်ဒီအိမ်တော်ပြုရင်ဒုက္ခတွေရောက်ကြတာထူးထူးခြားခြားတွေအများကြီးပဲဒါကတော့တချို့လူတွေအဆုံးထွက်ပြီးတော့တကယ်အစွဲကြီးတဲ့အတွက်လွဲတာတွေလည်းရှိတယ်တကယ်အမှန်တွေလည်းရှိတယ်ထူးထူးခြားခြားတချို့တကယ်ကြီးတွေဆိုရင်ဘုန်းတို့ဘုန်းတို့ကစကိုင်းများစိုက်ကြစာတင်တိုင်းမှာစာတင်နေတော့ဟာလေရေတော်မောတက္ကသိုလ်ကဆရာဆမ်းမတွေဘုန်းတို့လာကြတော့ဒီအဲ့လိုမျိုးလာကြတော့တဲ့အချိန်မှာအဲကျောင်းဆရာတကယ်ကြီးတရားလူပြုတ်ကြီးပေါ့နော်အဲ့ဒီရေနမောတက္ကသိုလ်ကလူပြိုတက္ကကြီးပေါ့လာကြတော့အဲ့ဒီတည်းမှာပါလာတယ်အဲ့ဒီတက္ကကြီးကပုံပုံနဲ့တပြီးတော့အဲ့မှာဆရာမတယောက်လည်းပါတယ်နော်အဲ့ရသူတို့ဒါမကြခင်ဒါမင်္ဂလာဆောင်တော့မှာဗျာတဲ့အေးပေါ့နော်ပုံပုံရဲ့ပုံတို့လိုလာကြတော့ပုံနဲ့အော်ရတာလေးပြီးဒါပေမဲ့အဲ့ဒီတက္ကကြီးကိုကြည့်ရတာစိတ်တယ်တမျိုးတော့ဖြစ်သွားတယ်ပုံပုံကဒါပေမဲ့လည်းမပြောပါဘူးပြောလို့လည်းအဆင်မပြေဘူးအဲကိုမြင်တာပဲမှားပါစေလို့ပဲကိုကိုကိုပဲပြန်ဆူတောင်းရတယ်ဒီတကကြီးကအဲ့လိုမျိုးလာလျှောက်တဲ့အချိန်မှာတကကြီးကိုမြင်လိုက်တဲ့အချိန်မှာသူကမကြင်ခင်တေမာကြီးကိုစိတ်ထဲကပေါ်နေပေါ်နေတော့ဟာငါမြင်တာမှားပါစေနော်ကြကြမမာကြီးပဲအဲဒီကြောင်းဆရာအဲဒီဟိုလိုတက္ကသိုလ်ဆရာတကကြီးအဲတော့မကြဘူးဗျအဲမင်္ဂလာဆောင်ဥပမာဟိုလိုမနက်ပြန်မင်္ဂလာဆောင်မှာဒီနေ့ညမှာအဲတကကြီးကဝမ်းနေသွားပြီးဆုံးသွားဝမ်းနေသွားပြီးဆုံးသွားဘုမသူ့အမြင်နဲ့ကအဲ့လိုမျိုးပဲသူ့ဘေးနားမှာအဲ့ဒီတိုက်တွေလည်းမြင်နေအစောက်သူ့ကိုပြက်ခေါ်ခြင်းနဲ့သူဘေးနားမှာကြိုရောက်နေအဲ့လိုမျိုးတွေပြတချို့ယောဂတွေကရိုးရိုးမဟုတ်ဘူးဒီပုံကိုယ်တွေလောက်တာကိုယ့်ရဲ့ကျင်းစာတွေကြောင့်ဆုတောင်းနေမှားနေကြောင်းလည်းပါတယ်အဲ့တိုက်ကလူတွေလူတွေကဖျားတရားမလို့ရင်လည်းမကြိုက်ဘူးပြန်ခေါ်တယ်ဖျားတရားလို့လို့ရင်လည်းမကြိုက်ဘူးနော်အဲ့ဒါကဘုန်းကြီးအတွေ့အကြုံနဲ့ပြောတာဖျားတရားမလို့ရင်လေဟာလူပြည်သွားပြီးသာသနာပြုမယ်ပြောပြီးသွားပြောနေကောင်းမကုံတွေပဲခံစားเนาะအိမ်ကောင်တွေပဲပြုနေတယ်ဖျားတရားလည်းသိမလို့ဆိုရင်စိတ်ဆူပြီးပြန်ခေါ်ကြတာရှိခေါ်ဆိုပေမဲ့ဘလိုင်းတော့ခေါ်လို့မရအောင်အဲ့ပုဂ္ဂိုလ်တွေတိုက်ကိုပြန်လာကြအောင်ညီမျိုးစုံတုံးတာပြီးတော့သူတို့ကိုယ်တိုင်ကလည်းလူပြည်လာဖို့တဲ့ဂတိတ္တစာတွေလည်းပေးခဲ့တော့လေသူတို့ကဟိုကနေထိန်းချုပ်ရတာလွယ်တာပေါ့နှောက်ရှည်ရတာလွယ်တာပေါ့ကိုကအဲ့ဘက်ကလာတော့အဲ့လိုဆိုတော့အဲ့လိုမျိုးတွေနဲ့သူတို့ကနေမကောင်းနေဖြစ်လုံးလုံးပြီးတော့ညီမျိုးစုံတုံးတယ်ဒေကန်ဒီမှာလည်းသူတို့ကိုပဲမြင်အောင်အာယုံလေးလာပေးပြီးတော့ကိုကအဲ့အောင်မြင်ပြီးတည်အဲ့တည်းသူတို့ရှိပြန်ရောက်အောင်ဖျားတရားမလုပ်လို့ရင်လည်းမကြိုက်ဘူးတချို့ကတရားတွေအရန်အားထုတ်တယ်တရားနော်တရားရခြင်းနဲ့ယောဂီတွေအတွက်ပြောတာနော်တရားတွေအားထုတ်တဲ့ကဘာအတိတ်ဘဝကကိုကအဲ့လိုဘဝတွေကလာခဲ့ရင်အဲ့ဒီစုတောင်းမှကျေစာမှတွေကကိုကလုပ်ခဲ့ရတယ်လူပြည်လာခြင်းနဲ့စိတ်အဲ့မဲ့တရားအားထုတ်တယ်ဆိုတာဘာကိုသွားကျင်လို့လဲတိုက်ကိုသွားကျင်လို့လားနိဗ္ဗာန်ကိုရောက်ကျင်လို့လားနိဗ္ဗာန်ပါဘာဒါပေမဲ့ကိုတိုက်မှာတော့ဟာဆွတောင်းခဲ့တာဒီလိုမဟုတ်ဘူးเนาะလူပြီးမှာ
နှစ်ပေါင်းမလောက်နေမယ်ကုတော်တွေပြုမယ်ပြန်လာမယ်ကိုလူပြီးရတယ်ပြန်လာရင်ကိုနောက်မှာစီနီယာတွေကလည်းလူပြီးလာကြတဲ့သူတွေကလည်းတန်းစီနေတာအကုန်လုံးခွင့်ပြုလိုက်ရင်အတိုက်မှာတယောက်မှတော့ကြံမှာမဟုတ်ဘူးအဲ့တော့အတိုက်မှာရှိတဲ့တိုက်ဆောင်ဘိုးဘိုးတွေအဆောက်အအုံအလှဲ့ကြလူပြီးလှုပ်ပေးတယ်ဒါပေမဲ့ဒီလိုတက္ကရီတစ္ဆာကြီးတိုက်တယ်ဘိုးဘိုးတီတရားဟောတယ်ဆိုတော့အဲ့တို့တွေအရင်မဟုတ်နဲ့မကြိုက်ဘူးသူတို့မကြိုက်ဘူးဒီတရားဟောတာသူတို့လုံးဝမကြိုက်အရင်ကဆိုပုံပုံတော်တော်ကိုသူတို့တော်တော်နှောက်ရှက်တယ်အခုလည်းနှောက်ရှက်ပါတယ်ဒါပေမဲ့ဘုံကဒါမေတ္တာတစ္ဆာတွေနဲ့ဂုဏ်တော်အားတွေနဲ့ဟောတာဒီလိုမျိုးသူတို့ရဲ့အတွင်းသူတို့ရဲ့လှုပ်ရှက်ချက်တွေပြောရင်သူတို့မကြိုက်ဘူးဘာလို့မကြိုက်လဲဆိုတော့ဘုံပေးတဲ့နေရာနိဗ္ဗာန်ရောက်ကြအောင်ဆိုတော့သူတို့နဲ့လမ်းအလွဲနေတော့သူတို့တွေအစွမ်းကုန်နှောက်ရှက်တယ်အခုကတိုက်ကားလာတဲ့သူတွေအတွက်အရေးကြီးတာလေနော်ဒီဩဝါဒအဲ့ဒီခါမှာနားစေးတော့နားပါဘူးနော်ဒီလိုမျိုးနော်ဒီလိုမျိုးအဲ့လိုမျိုးစိတ်ကြီးနေဆိုရင်အဲ့လိုလုပ်ခဲ့ရင်တရားထုတ်ပြီဆိုရင်တအားနောက်ရှက်တာတိုက်ကလာတဲ့သူနောက်ရှက်ပုံများတယ်နှလုံးတွေတုံလားတလို့သွားစစ်တော့လေယောဂါကြီးကြီးမမမရှိယောဂါလေးဖြစ်လာတလို့ခေါင်းတွေမိုးလာတလို့နော်ခေါင်းတွေမိုးလာစသဖြင့်ယောဂါတော်တခုမတခုပေါ့သွားစိတ်လေကြီးကြီးမမမရှိအဲ့တော့ထပ်ပြီးသွားစိတ်အဲ့မှာနောက်မှတဖြည်းဖြည်းနဲ့အေးအေးပြတ်အစားပြတ်တွေဖြစ်ပြီးတော့တကယ်လေယောဂါတွေနောက်ပိုင်းရလာတာအဓိကစတာအဲ့ဒီတိုက်ကလူတွေစတာကိုယ့်ရဲ့စွတ်တောင်းနေကြောင်းတော့တိုက်မှရှိတဲ့ပုံပုံတွေကနှောက်ရက်တာတရားထုတ်ပြီဆိုရင်နော်ဘာလို့လဲသူတို့ကတရားကျင့်တဲ့သူကနိဗ္ဗာန်ကိုသွားမှာသူတို့ရှိပြန်မလာမှာဆိုတာပြီးတော့သူတို့တိုက်မှာလူကြီးရော့သွားမှာလဲဆိုတယ်အင်အားရော့သွားမှာဆိုတယ်တည်ကျင့်သူတို့ရှိပြန်မလာမှာဆိုတယ်နော်အဲ့ဒီစိတ်တွေနဲ့အစွမ်းကိုနှောက်ရက်တယ်အောက်နှောက်ရက်တယ်ဒီလိုနှောက်ရက်တဲ့အချိန်တွေမှာဘုရင်တို့တရားဓမ္မတို့ကတော်တော်တတိထားတော်တော်အဲ့ဆရာကောင်းလို့သွားပြီတချို့တရားထုတ်ပြီးယူတာကတရားဟိုကမ္မထမ်းလွဲလို့ယူတာလည်းရှိတယ်။တရားမှတ်ပုံမှတ်သည်ဟိုဆရာမားလို့ယူတာလည်းရှိတယ်။အဲ့ဒီတိုက်ကလာတဲ့သူတွေကဆရာကတရားပြတဲ့ကမ္မထမ်းဆရာကတော်တော်ကိုအတွေ့အကြုံရှိပြီးစာတစ်ခုတည်းတက်လို့လည်းမရောလက်တွေ့တစ်ခုတည်းလည်းမဟုတ်စာတွေ့ရောလက်တွေ့ရောညှိညွတ်ပြီးရောဒီယောဂီရဲ့အနေထားအချိန်လေးကိုသူ့ရဲ့အတိတ်ဘဝတွေရောမြင်နိုင်တဲ့တမာတိအားသူရဲ့အနေထားကိုပြုပြင်ပေးနိုင်တဲ့တမာတိအားတွေဆရဏအားတွေစာတွေ့ရောကိုတွေ့ရောပြည့်စုံတဲ့ကမ္မထမ်းဆရာရှိမှရ။ဒါဖဖို့လို့ဆိုရင်အဲ့လိုမျိုးရောပြီးတော်တော်ကုပေးရတယ်။တော်တော်လေးကိုကုပေးတယ်ဆိုရယ်ဖျားနီးနေပေါ့။တော်တော်ဆောက်ရှောက်ပေးရတယ်။တချို့စင်ယူမတက်ပဲ။ယောဂါတွေကြည့်။ယောဂါယူယူယောဂါမဟုတ်ဘူးဘုရင်ကတည်။ဒါပေမဲ့တချို့တွေဆိုရင်တချို့ကြတော့ဖဖို့ကိုလာပြီးတော့ဖဖို့များကဲပေါင်းပြကုညီပေါင်းပြဆိုပြီးတော့သာလျှောက်တာမဟုတ်တဲ့ကဘုံကတော့အပြီးကိုညီလို့မရအဲ့ကတော့တချို့တွေစိတ်မကောင်းစွာဘနေပဲတဲ့တရားလက်လွန်သွားတယ်ဒီဆုံးသွားတဲ့လူတွေရှိတယ်တချို့အဲ့ရတဲ့လင်းနေတယ်ဘုံကကိုညီနိုင်တဲ့အချိန်မီသေးတယ်ဒါပေမဲ့သူတို့ကကိုယ့်ကိုအတားလည်းမဟုတ်ဘူးရေယုံမေတ္တာအမြပဲခံရတယ်ဆိုတော့မေတ္တာအမြပဲဘုံကမေတ္တာပဲပို့ပေးရုံပရိယူရုံတော့ပဲသူတို့ကရေယုံကြည်ကြည်လေးလေးစားစားနဲ့နော်အဖေဖေများဖျားသူရောဘာရေလိုအပ်ပါတယ်လဲဘလို့ပြုပြင်ရပါမလဲဖျားသူရောလွယ်တာတယ်မိမ့်ပါတပြုတော့ပြန်ကောင်းကြပါလေဆိုရင်ဖုန်းတော့လုတ်ပေးလို့ရတယ်တခါတော့မှတကမလေးတရားဂျန်ကောင်ကတကမလေးတရားမိဘလှုပ်ကြွေးနေတာအရန်တော်တယ်ပြီးတော့အဲ့ဒီတကမလေးကလည်းသူအိမ်တော်ပြုတ်လို့မရပြုတ်မရလဲဘုံမှသိတယ်အဲ့ဒီတိုက်ကြီးကနှောက်ရှက်ထားတာနော်သူအိမ်တော်လုံးဝပြုတ်မရသူသူရည်ရွယ်ထားတဲ့သူတွေနဲ့ပြုတ်မရတော့နောက်ဆုံးသူသာပြိုကြီးပွားနေပဲမိဘလှုပ်ကြွေးနေအရန်တော်တယ်ဒီတကမလေးရဘုံတို့စိတ်မကောင်းအဲ့ဒီတကမလေးရမိဘတွေကဘဘုံနဲ့ရင်းနေတယ်ဒါပေမဲ့ဒီတကမလေးရပညာတတ်ပဲသူကနိုင်ငံသားမှာနိုင်ငံတွေပါလို့မပြောတော့ပါဘူးသူမျိုးတွေဖြစ်တော့သူတို့မိသားစုဝင်တွေကိုတရားနာတဲ့သူတွေထဲမှာဒီအွန်လိုင်းတရားနာရေးထဲမှာလည်းအဲ့ဒီမိသားစုဝင်တွေရှိတယ်အဲ့ကြောင့်ဘဘုံနိုင်ငံတော့မပြောတော့အဲ့ဒီနိုင်ငံမှာဒီတကမလေးရတော်တော်လေးကိုထူကျော်နေသူအလုံးလုံးတယ်သူမိဘတွေကလည်းတကယ်ဒါပညာတတ်တွေပဲတောက်တာတွေပဲအေးဟာဒီတကမလေးကဒါအရန်လဲစာလဲတော့တယ်အရန်လဲထူးကြုံတယ်ထူးကြုံတော့ဒီတကမလေးမိဘလည်းလှုပ်ကြွေးအရန်လိမ့်ပါတယ်မိသားစုပေါ်အမျိုးတွေပေါ်မှာရောတည်တတ်တယ်ပေါ့နော်ဒီတကမလေးက
ဒီလိုမျိုးဖြစ်တယ်ဒီတက္ကမလေးကနော်ဒီတက္ကမလေးကဒါပေမဲ့နေမကောင်းဖြစ်ရောနေမကောင်းဖြစ်ရောနော်စကားတွေမပြောနဲ့နော်အေးပါဇယ်လာပို့ပြီးတော့တို့မှနော်အေးငင်းငင်းလေးအဲ့ဒီကောင်မှာနော်ဖဖုံးကဒီတက္ကမလေးနေမကောင်းဖြစ်တဲ့ချိန်ဖဖုံးပင်တော့ကြွားလေးတော့အဲ့ဒါတွေမြင်နေရဒါပေမဲ့သူ့ရဲ့မိသားစုတွေကဟိုလိုခေပညာတက်အတိုင်းဝင်နေအမျိုးတွေရတယ်အများကြီးပညာတက်တယ်လည်းအများကြီးဆရာဝန်တွေကလည်းအများကြီးဆိုတော့စေမျိုးစုံပေါင်းထားတယ်စေတွေကလည်းအများကြီးပဲတော့စေတွေကလည်းစေမျိုးစုံနိုင်ငံတကာကမိတ်ဆွေတွေကလည်းပေါ့စိတ်ကောင်းစေနာကောင်းရှိပေါ့တကယ်ချင်းတွေကလည်းသူ့ကိုစိတ်ပူငငယ်လေးနဲ့အသက်က40ကျော်ပေါ့တိတ်တော့မငယ်ဘူးဒါပေမဲ့လည်းငယ်သေးတယ်ပေါ့ပြောရရင်နော်ဘဝရဲ့အစာအယွေတွေတကယ်တော်တဲ့သူဒီတယောက်မိဘလိုကြွေးနေတယ်ဒီကလေးမလေးဒီတကမလေးကိုစီရီရလည်းအများကြီးဆရာဝန်ကြီးလည်းအများကြီးသူ့ဘေးထဲမှာဝိုင်းပြီးဆော့ရှော့ပေးတဲ့သူကြီးလည်းအများကြီးဆိုတဲ့အခါကျတော့ဖဖုံးတို့ရဲ့ပြောရင်လည်းယုံပြီးလက်ခံဖို့မလွယ်ဖဖုံးကပြောတယ်တကမလေးတကမလေးသူကမလျှောက်ပေမဲ့နောက်ဆုံးတနာလုံးလုံးမိဘလွတ်ကျွေးပြီးတော်လုံးတဲ့သူလေးဖြစ်နေတော့မိဘလွတ်ကျွေးတဲ့သူတော်ကောင်းမလေးဖြစ်နေတော့တနာလုံးလုံးစကားတော့တခုံးပြောလိုက်တယ်အဲဒါတကမလေးဖဖုံးရိတ်တော်မှာတရားလာအားထုတ်ရင်တော့ဖဖုံးဆော့ရှော့ပေးနေတယ်တကမလေးပြန်ပြောင်းနေတယ်ရေရိုးယောဂါဆိုရင်တော့ဖုံးလည်းပဲကုလို့ရမယ်ဆရာဝန်မဟုတ်ဘူးသူဖြစ်နေတာရေရိုးမဟုတ်ဆိုတာသိနေလို့နော်ဘယောဂါလေးအကြရီဖြစ်နေအဲကြောင့်တော့တက္ကမလေးတဲ့မြန်မာပြည်မှာဖဖုံးရိတ်တာမှာတရားလာအထွေနော်ဖဖုံးရဲ့နေရာဖြစ်တဲ့အတွက်ဖဖုံးကပို့ပြီးတော့ဖဖုံးရဲ့မေတ္တာအားရှိတဲ့နေရာမှာဆိုတော့မေတ္တာပို့ပို့ပြီးဆောင်းချောက်ပေးတက္ကမလေးပြောက်လိမ့်မယ်နော်အဲ့လိုပြောတော့အဲ့ဒီတက္ကမလေးကဖဖုံးအာဟုတကြီးနဲ့ဆရာဝန်ကြီးအကောင်လုံးကမရလို့နောက်ဆုံးအဆင့်သူကကင်ဆာတွေပါဖြစ်ကုန်တယ်ပုံစံဖြစ်အမှန်သူကင်ဆာကရိုးရိုးမဟုတ်သူရဲ့ကင်ဆာအဆရောဘယ်သူမှမရလို့လည်းနောက်ဆုံးအဆင့်ဘုမကဒီလိုပြောတော့ကြားနိုင်တဲ့အနေထားလေးလည်းမြင်လို့သူရဲ့ကံလေးလည်းမြင်တော့ဒါပေမဲ့ဒီတက္ကမလေးကလည်းဟာဘုသူကလာချင်တယ်သူကနည်းနည်းလေးကြမ်းမာတာနဲ့လာမယ်ဘုမရှိလာအားထုတ်မယ်တဲ့ဒါပေမဲ့အမှန်အခုချက်ချင်းလာမှာနည်းနည်းကြမ်းမာအောင်မဆောင်အချိန်ကတိတ်မကြံတော့သူ့ပေမဲ့ထပ်ပြောရအောင်လေသူ့မှာအမျိုးတွေကလည်းအများကြီးခေပညာတတ်အမြင်တွေနဲ့တုံးတက်နေတော့သူတို့ကမယုံလို့ပြောသူတို့မှာအပြစ်ဖြစ်တယ်ဖွင့်လို့လည်းမကောင်းဒါပေမဲ့လည်းစိတ်မကောင်းသွားနေပဲထပ်မပြောဖြစ်တော့မေတ္တာပဲပို့ပြီးအဲအဲ့ဒီတက္ကမလေးအဲဆုံးသွားပြီအခုဆုံးသွားပြီမတည်တည်မဲ့တည်သွားတာတကယ်တော့တက်တန်းကအလောက်မစေးသေးဘူးသူတိတ်ပွားမှာဆုတောင်းခဲ့တယ်ဆုတောင်းမှာကျေးဇူးမားတွေကြောင့်ကိုယ်ချစ်တဲ့သူတွေကလည်းတကယ်တော့ဒုက္ခပြေဆုံးအချစ်ဆုံးပုဂ္ဂိုလ်တွေပဲကိုယ်ဒုက္ခပြေဆုံးအချစ်ဆုံးပုဂ္ဂိုလ်ကိုယ်ချစ်ဆုံးပုဂ္ဂိုလ်တွေပဲအဲ့ဒါနားလေလားလက်ခံလားလောကမှာဒုက္ခပြေဆုံးအချစ်ဆုံးပုဂ္ဂိုလ်ကနားတိတ်ပြီးမပြောရကြဘူးဒကာကြီးတို့မှာတယောက်မျက်နှာတယောက်ကြည့်နေလားမသိဘူးเนาะအိမ်ကဒကာကြီးလက်မြင်ပြီးတော့အယုံထဲပေါ်လာတော့ဟာမဖြစ်သေးဘူးငါပြေလိုက်ရင်ငါအမှုပတ်နေမယ်ကိုယ်ဒုက္ခပြေဆုံးအအဲ့နည်းနည်းတော့အတန်တော့နည်းနည်းတော့လာအဲ့အချစ်ဆုံးဆိုတော့ကိုကသူနဲ့ပတ်သက်ပုံမြင်တဲ့စိတ်ပုံများပြီလေသူနဲ့ပတ်သက်ပြီးကိုမချစ်တဲ့သူဆိုရင်တော့တော့သူဘာဖြစ်ဖြစ်လေကိုချစ်တဲ့သူဆိုရင်တော့သူ့ပုံမှာအများကြီးတွေးပြီးပုံမြင်နေရပြီစိုးရိမ်နေရပြီအဲ့ဒါကိုကကိုစိတ်မှာပုံမြင်ကိုမှာဒုက္ခရောက်နေတဲ့သူမျိုးပဲသူများကကိုကိုဒုက္ခလာပြီးစိတ်မဆိုးကိုချစ်တဲ့သူကကိုပုံမှာလူတစားမဲ့တာလေဘာညာလေးဆိုရင်စိတ်တွေကပို့ပြီးနိုင်ခြင်းပို့ဒုက္ခရောက်တယ်သူများဆိုရင်ပိတ်ဒုက္ခမရောက်အချစ်ဆုံးနေရတကယ်တော့ဒုက္ခရောက်ဆုံးနေပဲเนาะချစ်ချင်းမုန်းချင်းကဒုက္ခတွေကအစဒုက္ခကြီးချစ်ချင်းမုန်းချင်းမှာမြင်ပြခံတယ်เนาะပုံပုံမြင်ဟောနေတာအချစ်ချင်းမုန်းချင်းရေဒုက္ခကြီးအချစ်နဲ့မုန်းနေရင်ဒုက္ခနဲ့ချစ်ချင်းမုန်းချင်းကင်းရင်เนาะဘာဒုက္ခမှမရှိဘူးဖះရမ်းနေတာဘာမှမရှိဘူးဘာမှလည်းမမုန်းเนาะကဲဒါလေးသာအခုလေအဲ့ဒီတိုက်ခတ်သူတွေကသူတို့ကတကယ်တော့အဲ့ဒီတက္ကမလေးကိုချစ်တာသူတို့ရဲ့ညီမလေးကိုပြန်ခေါ်ချင်တာအရန်လွှမ်းနေပြီလူပြီးသွားနေတယ်ချစ်လို့ပြန်ခေါ်တာဒါပေမဲ့သူတို့ကတော့ချစ်လို့အမှန်ဟိုမှာမိဘလှုပ်ကြွေးနေတာမိဘဖောက်ဝီလှုပ်ကြွေးနေတာဗျာဒီတက္ကမလေးမိဘအတွက်လည်းအားကိုးရတယ်အမျိုးတွေအတွက်ပါလှုပ်ပေးတာအမျိုးတွေပေါ်မလဲအရန်ကောင်းတဲ့တက္ကမလေးသူတို့ခေါ်ခေါ်ချင်တော့မျိုးစုံစိတ်ဒုက္ခတွေပေးတယ်အဲ့ဒီအဲ့လိုပေါ့နော်သူတို့ထားပါတော့သူတို့ရဲ့စွတ်တောင်းမှကျေစာမှတွေလည်းရှိထားရလဲပါတာပေါ့အဲ့ဒီတော့သူတို့ခေါ်လို့လည်းပူလွယ်သွားတယ်အဲ့ဒါအဲ့ဒီတက္ကမလေးကသူ့ကိုမနာလိုတဲ့သူတွေကအဲ့ချိန်မှာဒီမကောင်းတဲ့အောက်လန်းပညာရှင်တွေကတိုက်ခိုက်တာတွေပါပေါင်းတော့တော့အဲ့ငငယ်ရွယ်လေးပညာတတ်လေးမိဘလိုကြည့်တဲ့တကယ်တာတမီးလေးမှာမျိုးကောင်းတမီးလေးက
အရွယ်မတိုင်ခင်အချိန်မတိုင်ဘဲနဲ့ဆုံးသွားတယ်စိတ်မကောင်းခုလည်းအဲ့နေရာပြန်ရောက်နေသူတို့နေရာအဲ့တော့ဒီဘဝအနေနဲ့ကြည့်ရင်တော့စိတ်မကောင်းဟိုဘဝကလူတွေကတော့သူတို့ရဲ့မိသားစုတွေသူတို့ပြန်ခေါ်တာသူတို့ဘက်ကတော့တရားတွေမှန်တယ်လို့ထင်တာပဲတိုက်တွေဘက်ကကြည့်တော့သူတို့သွားခင်မသွားခင်ကလည်းဒီကိုင်ကချင်ကိုရန်လည်းသူတက္ကတိပြီးသွားတယ်လေနော်ကိုင်ကချင်ကိုရန်လည်းပြန်ကတိပြီးသွားတယ်သူတို့ကလည်းအဲ့လိုဆိုတော့ဒါလူတက်တန်ဘလောက်ပဲနေဆိုပြီးတော့သူတို့ကခေါ်ထားပါတော့ထားပါတော့ပြောလူတာကအဲ့လိုမျိုးတွေဘယ်လိုလုပ်မလဲဆိုတော့အဓိကကတော့အရေးပေါ်ကအပြင်အသေးစိတ်ဆိုရင်တော့ဆရာကောင်းတမန်ကောင်းရဲ့အသေးစိတ်လမ်းညွှန်မှုတွေလိုအပ်တယ်ရောက်ပြီတယောက်နဲ့တယောက်မတူနိုင်တဲ့အတွက်ဟုတ်ရေပေါ်ကအားဖြင့်အဲ့လိုလူတွေအတွက်ဘုံဘုံကဒီ online ကရောက်ပြီတွေရောအခုတရားနာတဲ့တရားဓမ္မတွေရောအတွက်ရေပေါ်ကအားဖြင့်နည်းနည်းနီးလေးပြီလို့ရတာကတော့အတိတ်ကစွတောင်းမှချိန်စာမှားတွေကိုဘယ်လိုကျော်လွှားမလဲအတိတ်ရဲ့စွတောင်းမှချိန်စာမှားတွေကိုကျော်လွှားမယ်နီးကိုမတ်ဖို့နိဗ္ဗာန်သွားတဲ့လမ်းမှာစွညောင်းခလုတ်တဲ့အသားစီးတွေဒါတွေကိုဘယ်လိုဖြတ်ရမလဲဆိုတော့အတိတ်ကပြောတချို့ကအစောစောလိုမျိုးတိုက်ပွားဥဆောင်တော့ဘွားဆုတောင်းမှကျင်းစာမှတချို့လည်းဘွားတွေမှာအလိုဆုတောင်းခဲ့တာတွေရှိတယ်เนาะပြီးတော့တချို့ပါဆုတောင်းနေလဲဆိုတော့ဘွားတိုင်းပေးကမ်းနိုင်ရတဲ့သူဖြစ်ရပါစေပေးတော့လက်ပဲပေးတော့လက်ပဲဖြစ်ရပါစေတို့ဆုတောင်းတာတွေကြားဘူးလားကြားဘူးပါတယ်ဘုန်းဘုန်းတို့လည်းတော်တော်ကြားဘူးတယ်ဒီကတရားသမားတွေကြားဘူးလားပေးတော့လက်ပဲပေးရပါစေပေးရတဲ့ဘွားကပီတိဖြစ်ရတယ်လေပေးကမ်းတဲ့အခါမှာကိုလိုချင်တဲ့သူတွေကိုကပေးလိုက်တယ်သူတို့ရသွားရင်သူတို့ပြောရင်ကိုလည်းမပြောရဘူးလားအဲ့ဒီ feeling အဲ့ခံစားချက်တွေအရင်ကောင်းတယ်အဲ့ချီတော့မှန်သေးတယ်ပေးတော့လက်တာဖြစ်ရပါစေတော့ဆုတောင်းနေရောအမြဲတည်းကိုကပဲပေးနေရအောင်ဒီဆုတောင်းနေတကယ်လည်းပြည်လာအောင်ငါပဲပေးနေရတာပဲမင်းတို့လည်းငါ့ကိုဘယ်သူမှလည်းမပေးကြဘူးငါအမျိုးတွေကလည်းမပေးကြဘူးမေတ္တာလည်းပေးရတယ်ပစ္စည်းလည်းပေးရတယ်ဥစ္စာလည်းပေးရငါပဲပေးရသူပဲဆုတောင်းခဲ့ပြီတကယ်သူဆုတောင်းတိုင်းပေးလာတဲ့ကတော့ညီးလာလူဆိုတာကတကယ်တော့ပေးတဲ့ခံစားချက်ရှိတာကောင်းပြီမယ်ရယူခြင်းဆိုတာလည်းလူတိုင်းမှာမမျောလင့်ဘူးလားမိသားဆိုရင်ကိုကပေးသူလို့ကိုကလည်းသူများပေးတာခံကြင်တာပဲလေကိုကသူတစ်ပါးအောင်မိသားပေးသူလို့ကိုကသူများမိသားနဲ့ဒီမိသားထားတာပုံမကောင်းဘူးလားကောင်းတယ်လေနှစ်ဖက်လုံးပေါ့ကိုလည်းပေးကိုလည်းယူလေဒါပေမဲ့ပေးတယ်လေရတဲ့ခံစားချက်လေးကကောင်းတယ်ပေးနိုင်တဲ့သူဖြစ်ရပါစေဆိုတဲ့ကောင်မှာရိုးရိုးစွမတော်ပဲနဲ့အငဲနဲ့ပေးရတဲ့သူတော်ဖြစ်ရပါစေလို့ဆုတောင်းတယ်အဲ့ဆုတောင်းလေးကကောင်းတယ်လို့လူလူနဲ့အစွန်းရောက်သွားအစွန်းရောက်သွားတော့ညာကိုပဲပေးလာရတဲ့ခါကျမှညီရောဗျာဒီပုဂ္ဂိုလ်ကြီးညီမနေနဲ့နော်ကိုဆုတောင်းခဲ့တာလေနော်ဘဝတိုင်းပေးတော့လက်ပေးတော့လက်သုံးတာဖြစ်ရပါစေအမန်နော်ခင်မီတလူလူဆုတောင်းလေးကနော်ခင်မီတလူလူနဲ့နောက်ထောင်းတာအရန်ကိုအစင်မြင်ပြီးကောင်းတယ်လို့လူထင်ရပါတယ်လက်တွေ့သုံးတတ်ရင်တော့အဲ့ဒါမကောင်းဘူးပေးတော့လက်တစုံမှရှိရပါစေဆိုတော့ပေးဖို့တာပြင်ပြီးတော့တကယ်တည်းကိုသူများမပေးတဲ့အခါကျမှမငြင်းနဲ့ငါပဲပေးနေရတာပဲအမျိုးကြီးဆိုလဲငါပဲ၆ပတ်လာမယ်ငါနေမကောင်းဖြစ်တော့ဘုသူမလာမယ်ကြည့်ဘူးသူတို့နေမကောင်းဖြစ်တော့ငါပဲကြည်နေရသူတို့လိုတော့ငါပဲပေးရတယ်ငါလိုတော့ငါ့ကိုဘုသူမလည်းလာမကူညီဘူးဆိုပြီးတော့အဲ့လိုကြီးညီးလာအောင်ညီးဘူးတလားအဲ့လိုရောတချို့ငါပဲပေးနေရတာပဲအဲ့ဒါအဲ့ဒီဆုတောင်းနေနဲ့လဲဆိုင်နေထားတော့ဒီလိုဆုတောင်းနေပြောရင်တော့အများကြီးပဲညာချက်ကြည့်တော့ဗျာဖျောင်းတုတ်တန်တွေနဲ့ပါပြောရင်တော့ရတယ်ဖျောင်းတုတ်တန်တွေထဲမှာလည်းစောစောပထာဇာယီတို့လိုမျိုးတွေရှိတယ်လို့မျိုးဘုန်းကြီးတို့ဒီအခုချိန်ကြီးရှိတယ်ဒီဟိမဝန္တာမှာပိတ္တာတွေလေပိတ္တာရဲ့အဲမှာဒီလိုမျိုးစွတောင်းမှာကျင်ဆံမှာတွေကြောင့်ပိတ္တာဖြစ်ပြီးအခုချိန်ကြီးဘုန်းကြီးတို့ဒီမကြွတဲ့သူတွေရှိတယ်ဒါတွေဟောရင်လည်းတုတ်တန်ရှည်သွားလိမ့်မယ်တကယ်ထားတော့မပြောတော့ဘူးဒီလောက်စိတ်ကောညာချက်ကြည့်တော့အဓိက main point ကအဲ့ဒါတွေပြောဖို့မဟုတ်ဘူးတဘောတရားလေးပဲပြောဖို့เนาะတုတ်တန်လေးပုံမြင်လေးပြောဖို့လာရပါဘူးเนาะအဲ့ဒီတရားဓမ္မတွေကဒီလိုမျိုးတွေရှိတဲ့အတွက်ဒီစုတောင်းမှကျေစာမှတွေဘယ်လိုခြေဖြတ်မလဲတရားမမများကတော့စုခြေဖြတ်ဖို့တော့မလွယ်ဘူးပေါ့ရေပေါ်အဖြစ်တော့ဒါပေမဲ့ဖုံဖုံတို့ကိုယ်တိုင်လည်းအဲ့လိုစုတောင်းနေအများကြီးပဲကျေစာမှားတာလေးစုတောင်းမှားတာလေးဖုံဖုံတို့လည်းရှိတယ်ဖုံဖုံဒီတရားကဘာလို့ဟောနိုင်လဲဆိုဖုံဖုံကိုယ်တိုင်ကြုံတွေ့ပြီးအဲ့ဒီကနေရုံထွက်ခဲ့လို့တတော်တော့ကြိုးစားရတယ်ယူမတတ်ပဲဖုံဖုံတို့လည်းတရားထုတ်တဲ့ကဘုံဘုံတို့လည်းအဆင်မပြေဘူး။သူများရဲ့တဲ့အဖြတ်တွေပေါ်တယ်။ရိုးရိုးမန်နဲ့ရဲ့အဖြတ်ကဖြတ်တာအတမျိုး။ကိုယ့်ရဲ့စုတောင်းမှကျေစာမှကြောင့်ဖြတ်တာအတမျိုး။အိုးအတိတ်ဘဝကအမျိုးတွေအတမျိုး။နော်။တကယ်ဘုံဘုံတို့တချို့စကားပြောကြတယ်လေ။ဟိုဟာကို့အမျိုးချင်းကပိုတစ္ဆာပေါက်တယ်တဲ့။အဲ့လိုမျိုးပုံစံအဲ့အမျိုးတွေကနော်။အဲသူတို့ကတော့ချစ်လို့ပဲ။ဒါပေမဲ့ကို့ကိုနှောက်ယှက်တယ်လို့ပဲသူတို့ချစ်တာတွေ။အဆင်မပြေဘူး။တရားထုတ်တဲ့ကယူမတက်ကိုကြောင်ပြရတယ်ဒါတွေဘုန်းတော်ကကြော်လွားခဲ့ရတာ
အဲ့တော့ကတော့ဖုန်းဖုန်းကိုရင်ဘွားတော့မှာတော်တော်ကိုဆူဆူဟောဟောပဲနော်ပြောရင်တော့ရှေ့ပြီးပဲနောက်မှအကြောင်းရှင်တွေမှာဖုန်းဖုန်းအတွေ့အကြုံနဲ့ထပ်မြောက်ဝင်မယ်ဘလို့ရေကြုံခဲ့ရလဲကဲဒါဖုန်းဖုန်းဒီလိုမျိုးတွေကြုံခဲ့ရပြီးနောက်ပိုင်းမှာဖုန်းတော့ပရိတ်ရွတ်တယ်မရဘူးစီးချထားလည်းမရဘူးကိုယ့်ရဲ့စုတောင်းကြီးကရှိနေတော့ဟာတော်တော်ကိုဟာငါဘလို့ဖြစ်သွားရလဲပေါ့နော်စိတ်ကိုတော်တော်ကိုမနှံ့ပြန်ပြီးတော့တည်ငြိမ်အောင်ပြန်ကြိုးစားရတယ်တရားကတိုးတက်လာတော့မယ်ဆိုအဲ့ဒီအဖြတ်ကြီးကြုံလာတာအဲ့ဒီအဖြတ်ကြီးရှင်းနေရတယ်နဲ့တရားပြန်ကြာကြာသွားတာအဲ့ဒီနောက်မှတော့နောက်ဆုံးနေမတည်တော့လဲမတည်တော့တည်တော့လဲရိုးရိုးရှင်းရှင်းလေးပါပဲနေတည်တော့လဲဖုံးမိတာလန့်သွားနော်အဲ့လာတော့မခေါ်သေးပါဘူးနော်လာတော့မခေါ်သေးဘူးမကြောက်နဲ့နော်တကားခောက်တာလားတကားခောက်တာကဲဒါအဲ့ဒီတော့တစ္ဆုတောင်းမခြေစာမားတွေကိုနောက်ဆုံးဘုဖုံးကပြန်ပြီးတော့အနည်းတွေတော့စဉ်းစားရတယ်ဘုဖုံးကပရိသေရွတ်တယ်အစုံလုပ်တယ်နောက်ပိုင်းအဆင်မပြေဘူးနောက်ဆုံးတော့တကားဖွင့်ပေးလိုက်လေတယောက်အနည်းဆုံးတယောက်ထားလဲပေါ့ပေါ့ပါပါတယောက်အေးဟုတ်ပြီအငယ်ဆုံးရရပြီဒီမိုင်းထိုင်အငယ်ဆုံးတယောက်ဖွင့်ပေးလိုက်လေဖွင့်ပေးဖို့နော်အဲ့ဒီကောင်မှဒီဆုတောင်းမခြေစာမားတွေကိုဘယ်လိုခြေဖျက်ရမလဲဆိုတော့နောက်ဆုံးနီးရတော့ဘုဖုံးကအရိုးရှိဆုံးနီးပဲပြန်ရတယ်အစားတော့တခြားနီးတယ်အစုံပဲဖုံးတော့ပရိတ်တွေရုတ်တယ်ဂုံတော်တွေပွားတယ်စီမျိုးစုံချတယ်တခြားနီးတွေတော့တုံးသေးတယ်ဘယ်လိုမှမရတော့နောက်ဆုံးအရိုးရှင်းဆုံးနီးရပြန်တိရတော့နော်တခါတည်းကြလဲအဲ့ဒီနီးရကိုနားလေးမှာရှိပြီကိုကမမြင်တာတွေပေါ့နော်နီးတိရောလဲလွယ်သွားတယ်လွယ်တယ်ဆိုတဲ့နီးလန်းရသွားတယ်ဆုတောင်းမှာကျင်းစာမားတွေကိုတကယ်ခြေဖြတ်ခြင်းလဲဆိုရင်လိုက်လောက်အောင်ဒီရဒီကံမားတွေတရားနာပိဋကတ်တွေရောလူတိုင်းမှာဆုတောင်းမှာကျင်းစာများတွေကျင်းစာမားနေတာတွေဆုတောင်းမှားတာတွေလူတိုင်းမှာအနေနဲ့များမရှိနိုင်ဘူးလားရှိနိုင်တယ်ငငယ်ရတော့ဒီကံမားတွေဆုတောင်းခဲ့တာတွေအခုကြီးလာတော့တချို့မလိုချင်တော့တာတွေရှိတယ်နော်ပြီးတော့ဒီရတချို့ဒီကံကြီးဒီကံမားကြီးတွေအဲဒီပြီးတော့ပေါင်းဖက်ရပါစေဆုတောင်းကြီးလာတော့ကွဲကျင်တဲ့သူတွေလည်းရှိတယ်နော်အဲ့လိုဆုတောင်းခဲ့တာရှိတယ်နော်ငငယ်တော့ကတယောက်နဲ့တယောက်ကြောင့်တယောက်မသိတော့သဘောတွေကြာယူပြီးတော့မှအဆင်မပြေဘူးဆိုပြီးတော့အဲ့တော့ဆုတွေတောင်းဖျားတွေပါနော်ပေါင်းဖက်ရပါစေတွေပါဒီနဲ့နောက်ကြရကြောတော်ပြီသူမျက်နှာကိုမမြင်ချင်ငါမျက်နှာသူမမြင်ချင်တဲ့သူတွေလောကမရှိဘူးလားအေးတိုက်ဆိုင်မှုရှိရင်တော့တီးခံပါကဲထားတော့ဗျာဒါဖုန်းဖုန်းရေးစရာလေးနည်းနည်းပြောပြတယ်ဒီလိုမျိုးတွေပေါ့ဥပမာစွတ်တောင်းမှခြေစာမှာဒါကတော့ဒါလောကတဘောကနည်းနည်းလေးမြင်လဲအောင်ပြောပြတာဒီထက်တန်တရားရှင်စေပြီးနိဗ္ဗာန်နဲ့ဝေစေစွတ်တောင်းမှခြေစာမှာတူတူကိုရှိတတ်တယ်ဘာဖြစ်ရပါစေညာဖြစ်ရပါစေဆိုတဲ့အရာတွေဒါတွေကိုဘယ်လိုခြေပြတ်မလဲဆိုတော့နေတိကျင်တယ်ဆိုထပ်ပြောမှာကဖုန်းတို့ကောင်းမှုကုသိုလ်နဲ့ပဲပြန်ခြေပြတ်ရမယ်ဒီကောင်းမှုကုသိုလ်လုပ်တဲ့အခါမှာရိုးရိုးတော့မဟုတ်ဘူးကုသိုလ်ပြုတဲ့အခါမှာဘယ်လိုကုသိုလ်ပြုရမလဲတိစုတောင်းမကျင်စာမားတွေကနော်စုတောင်းမကျင်စာမားတွေကြောင့်လည်းမဖို့သွားတဲ့လမ်းကြောင်းမှာအနောက်ရှက်ရှိတယ်နော်နောက်ထပ်မှတ်အမှတစ်ခုကကိုယ်အတိတ်ကသူတစ်ပါးတွေကိုကိုယ်ကြောင့်ဒုက္ခရောက်ခဲ့တဲ့သူတွေရှိတယ်ကိုယ်ကြောင့်ဗာပြစ်ခဲ့တဲ့သူတွေကိုယ်ကြောင့်ဒုက္ခရောက်ခဲ့တဲ့သူတွေဟာတချို့ဟာဘဝတွေချားသွားတဲ့အခါမှာတချို့ကတော့အပယ်တွေကျတချို့ကတော့ငရဲပြီးရောက်တိရစ္ဆာန်ပြီးရောက်နှက်ပြီးရောက်ဖြစ်မှာတချို့ကကျတော့နှက်ဘလူးတွေဖြစ်နေတာရှိဘာတွေဖြစ်နှက်ဘလူးတွေအဲကိုတရားထုတ်ရင်တရားမရအောင်နောက်ရှက်လို့ရတာနှက်ဘလူးတွေဆိုပါဝါသူတို့မှာရှိတယ်ကမစိတ်တွေအစွမ်းကြီးနှက်ဘလူးတွေကကိုယ်ကိုတရားမရအောင်လဲနှောက်ရှက်တယ်လို့တခြားကိုယ့်ရဲ့ဘဝတက်လန်းတွေကိုလည်းရိုက်လိုက်ပြီးနှောက်ရှက်တယ်လောကီရောလောကဝအောင်မြင်မှုတွေနှောက်နေအောင်နှောက်ရှက်တာရှိနော်အဲ့တော့ကိုကတော့မမြင်ရတော့မမှတ်မိဘူးမသိဘူးဘာကြောင့်အဆင်မပြေမှမသိဘူးဖြစ်နေတာအဲ့ဆွတ်တောင်းမှကျေစာမားတွေကြောင့်လည်းရှိတယ်လို့ကိုကြောင့်ထိခိုက်တင်လာခဲ့တဲ့သူတွေကရန်ညိုးတွေကိုတော့တန်တရားရှိတော့မေ့နေပြီပဲသူတို့ကမှတ်မိမှတ်မိမှတ်မိနေတော့ကိုကိုရန်ညိုးဖွဲ့ပြီးတော့ကိုကိုတရားမရအောင်လုပ်ကြည့်လဲအဆင်မပြေအောင်နှောက်ရှက်တာဒီနှက်ဘလူးတွေနှောက်ရှက်တာတွေလည်းရှိကိုကြောင့်ထိခိုက်တင်လာခဲ့တဲ့သူတွေဟုတ်ပြီနော်ကိုရဲ့အမူအရာအပြောအဆိုအနေထိုင်တော့ကိုကမရည်ရွယ်ပဲနဲ့လေဒုက္ခရောက်တာရှိတယ်သူတို့ကရန်ညှို့ထားတယ်တချို့ကလည်းကိုကလည်းရည်ရွယ်ချက်ရှိရှိနဲ့ပဲကိုကသူတို့ဒုက္ခရောက်အောင်လှုပ်ခတ်မိတာတွေလည်းဖျားမသိတရားမသိတဲ့အခြေအနေတုန်းကရှိတယ်အဲ့ပုဂ္ဂိုလ်တွေကကိုကမေ့နေတော့သူကမေ့ခံရတဲ့သူတွေအများဆုံးမမေ့ဘူးလေပြီးတော့ခံစားရတဲ့သူတွေကမမေ့တော့ရန်ညှိုးခွက်တာလည်းရှိတယ်ကိုကမရည်ရွယ်ရေးတော်၎င်းရည်ရွယ်ရေးတော်၎င်းတချို့ကဏ္ဍတွေမှာကြတော့ကိုယ်ကိုယ်တိုင်လည်းနော်သူနဲ့ကိုယ်နဲ့
人都得撇开他的那些，带散步的些，给他提包裹的人嘛，啊，白家里面也比较的人多了，过后都看嘛别人，我就说啊，白家里撇的，就说啊，对，就说啊，那不留的撇的，过后家的老人家闹些的，过后慢慢要了，慢慢没有，没得了，说不明白，喏，啊，你看嘛，提包裹的我，不留些散交上嘛嘞。第二闹些的，第开开的些不，喏，一般嘛接的，喏，些，他妈有的些奶奶都不来，那没米多些都，喏。心里奶奶里都回来，喏，哎，第六没有不够的，不如叫我们，不如人生我们的，不如老我们的，是哦，哎，婆婆们可不晓得了呗。我刚不够都丢了卡嘛，在家哪找呢？弟弟啊，爸妈妈，爸爸妈妈好嘞，弟呀，在家里嘛，都没拿不对的，弟呀，婆婆当 online 嘛咯，在家里奶奶里的，这家就家屁股的。第六秒，别别走走了，别妈妈们好不得。大弟啊，这个妈的，干搞了哪样呀？弟弟啊，这别妈妈们好不，没家务，没拿不着的呀。啊，业绩总来对家来的呀。喏，弟别开开的，不露露我们来说了，搞么过都别来看嘛，配嘛不一样嘛。我婆婆说话，姐姐来弟第六秒，姐姐来忙你都过来弟，过啊过都别让没说的喏。但弟啊嘛。过年多少个人收入没落的，比如不要打电话，金牛家的那高层面的，过多都表现配合吧的。第一月家呢，节水的卡的，那第一月家里呢的，那点都不不落的，不落的配嘛，过也不在家里收，表谁家里爱用表？但这样嘛，那对不话的个，我讲第一，而且老讲都看要看到，只看你哪看到不够呀？阿龙哥配合吧的，过多都表现配合吧。都都见呐，孤独呢没大面呗，喏，当地伢子小楼嘛，俺讲第一，我论偏伢子比较讲偏伢些嘛，所以呢，个，第一，见楼讲都快要给了，今天你那给了多面，孤独都比完美，孤独都比较好，啊，这个也有以前办西开的多的，过叫今天你那开的多的，都快要给的多的，俺论配合吧嘞，所以哦，就是来对比哦，配合。孤独比我短呢，好比呢？比如，哥哥过年开的多的，上小开的多的些，对不？过旅游嘞，节日啥的呢？他孤独都不一样啊，属于配合。喏，弟弟啊，咯，别说呢，属于没这个咯。婆婆，你看那弟弟啊，对那个嘛，写多嘛，说咯，表姐要咯，多多讲弟弟表，弟弟弟太大弟弟，可奶奶们瞧他表来咯，婆婆来摸一喏，那谁你咯？包括包毛的，特别买，这个他妈的地巴的，属于一级的地方，我都好贵的，喏。哎，对对，过奖乞丐在哪个的肚里？过过人有他的肚里有嘞？对啊，那不，过嘛过都表，表为不，他那表在卡里嘛嘞？配合啊没？过过过年上小开的肚里有嘞？配合啊？但是我们要没你的来呢？干高的时候，就注意一下，过上小的都得讲，过干高呢，过都说过过年，过都说过都比较干嘛靠谱些，干嘛啦？过其实都偏爱的，没偏爱的也是过来没身上没有没地方过，我不碰漂流对比最漏的。过过年该来都得，过上小该来都得，没打不阿庙会，低等低等，啊，婆婆阿庙会来看嘛，婆婆太太比较细，喏，过过年该来都得细，过没偏爱的没得过，都来嘛上小多细。奶奶面包啊，奶奶面过，过年开的，你不然哪个打的？过啊，对个，过年其实不然是你开的多的个，过地方嘛变上小了些，对不啊？过也没有胖，不胖不胖的，过上小点了些，喏，过也过年其实不然是你了，过上小点的多的些，对不？过的呀，过来上小的，过什么面啊？啊，叫做多肉来过啊，过啊，没面啊了，没身上没有过，泡沫表的了没对没有。个对面面水，对面喏，对面楼，哎呀，对的，他出家嘞。个过年个嘞，上小个嘞，都叫个啊，没大伯来个，对等，阿娘来个，对等来过呗。都说不完的，阿龙在都话来了，龙姐比表呢，爸让我表呢，没都嘞。喏，阿龙在都话说，我妈婆婆妈他妈别说这个，给阿龙面有做有呗，对面也有嘞，不都白话，那么在比表呢，不高呢，不理想不行，碰着马哈他们也都拔豆。妈的，面都嘛偏心啊！好那个，那不就嘛的，那买的哦，地摊就熟了哩。
အာပြီးပြီကိုယ်နာမည်လေးကိုတရားပွဲမှာပြောလိုက်တော့ဘုဘပိတိဖြစ်တာလေလေးစားတမှုနဲ့ချစ်ခင်ရင်းနှီးမှုစိတ်ရှိအောင်လို့ဘုရားရှင်ကတရားပွဲကိုလာရောက်ကြတဲ့နတ်မြတ်မာတွေနတ်မင်းတွေရဲ့နာမည်တွေကိုခေါ်တာအာဘယ်တကာကြီးရောက်လာပြီဘယ်နဲ့ကြီးရောက်လာပြီဘယ်ပြမာကြီးရောက်လာပြီဒီပြမာကြီးကတကိုးကြီးတယ်ဒီနတ်ကြီးကဒီနတ်ကြီးရဲ့နာမည်တွေနဲ့သူတို့ရဲ့ဂုဏ်တွေပါဝါတွေကိုဘုရားကအားလုံးနတ်မြတ်မာတွေအားလုံးရှိမှာကြီးညာပြီးဖိတ်ပြီးတော့အာနတ်မြတ်မာတွေဝမ်းသာကြဘုရားနဲ့ပို့ချစ်ခင်ရင်းနှီးမှုပို့ဖြစ်တယ်ပေါ့ဟုတ်နော်ကဲတာအခုလေကိုကကိုယ့်ကိုကိုညီခဲ့တဲ့ဆောက်ရှောက်ခဲ့တဲ့ပရလောကသားတွေရှိတယ်။နတ်တွေဖြစ်နေတယ်။တချို့လည်းပိဋကဖြစ်နေတာလည်းဆောက်ရှောက်နေတာတွေရှိတယ်။တချို့လည်းနတ်ဖြစ်နေတယ်။ရုပ်ကစိုးပုံမစိုးတွေဖြစ်နေတယ်။လည်းဆောက်ရှောက်နေတာရှိတယ်။အတိတ်ဘဝအတော်ဆက်ခဲ့တဲ့ဆွေမျိုးတွေလည်းဆောက်ရှောက်နေတာရှိတယ်။အဲကြောင့်အဲ့ဒီအတွက်တို့ကိုကုသပြုတဲ့ကောင်မှာဖိတ်ပေးရ။အမြဝတဲ့ကောင်မှာလည်းတည်တံ့အမြဝပေး။မေတ္တာပို့တဲ့ကောင်လည်းတည်တံ့အမြဝဒီတန်းမေတ္တာပို့ပေးကုသိုလ်ပြုတဲ့ကလည်းဖိတ်မယ်အမြတ်ဝတဲ့ကလည်းဒီလိုဆောက်ရမယ်ဒီလိုလုပ်ကြရမယ်ကိုယ့်ကိုယ်ကိုယ်ကြီးဆောက်ရှောက်တဲ့ပုံကိုယ်တွေကိုကိုယ်ကသူတို့ကိုပါဝါတင်ပေးလိုက်သူတွေတိတိမဲကြီးကြီးကိုပေးတဲ့မေတ္တာအမြတ်ကြောင့်သူတို့တွေအယံဝမ်းတာလေဟာတို့ကကိုယ်ကိုယ်ဆောက်ရှောက်တယ်တို့ကိုလည်းခုတိတက်မေတ္တာပို့အမြတ်ဝကုသိုလ်ပြုတဲ့ကဖိတ်တယ်ဟာပို့ချင်ညို့ပို့ကျေးဇူးတင်ပြီးရောပို့ပြီးကိုယ့်ကိုပို့ချစ်တယ်ပို့ဆောက်ရှောက်တယ်အာကျေးဇူးတည်တက်လိုက်တာဆိုပြီးပီတိဖြစ်တယ်ကျေးဇူးတည်တက်တယ်ဆိုရင်ဘာလို့မဆိုပီတိမဖြစ်ကြဘူးလားဒီမှာတရားတော်မတွေဒီမှာတရားပွဲလုပ်တော့ဒီမှာဒီမှာကြီးဒေါကင်စီတို့ဒေါက်တာဒေါကင်စီတို့ကျတရားကြီးဦးအောင်ဇေယျတို့ဒီတရားတရားကြီးဦးဝဲလေတို့ဦးမင်းညိုတို့ဒီအကုန်လုံးဒီမှာမိတ်ဆွေတွေကိုနဲ့ဆက်နေတဲ့သူတွေကိုတရားရှိတယ်မဟာပိတ္တတုပ်ဆိုတော့ဘုရားတရားပွဲရှိတယ်ဆိုပြီးတချို့လိုင်းပေါ်ကလည်းဖိတ်တယ်နှိုးစော်တာကြီးမလုပ်ကြဘူးလားတို့ဆိုရဲချစ်ခင်တဲ့တဲ့မိတ်ဆွေတွေရောကိုယ့်ဘောကျေးဇူးရှိတဲ့သူတွေလည်းလာနေကြမလာနေတာသာဖိတ်တာလေးတွေလောက်ကြတယ်။အဲဒီတိုင်းမဲ့အတိတ်ဘဝကကိုယ်နဲ့တော်ဆက်ခဲ့တဲ့ဆွေမျိုးတွေဒီဘဝမှာလည်းကိုယ်ကိုဆောက်ရှောက်ခဲ့တဲ့ပရလောကသားတွေကိုယ်နဲ့ဘဝမတူတော့ပဲဒီပုဂ္ဂိုလ်တွေလည်းဖိတ်တဲ့ဖိတ်ရကောင်းမတော်မမသိကြဘူးနော်လူသားတွေလည်းဖိတ်ရတယ်လို့နတ်တွေလည်းဖိတ်ကုသပြုတဲ့အခါကိုယ်ကိုဆောက်ရှောက်ခဲ့တဲ့သူတွေဖိတ်အဲသူတို့လည်းဝမ်းသာတယ်လို့ကိုယ်ပေးတဲ့မေတ္တာအများကြီးပဲသူတို့ရဲ့တိတ်တိမဲကြီးတကူတွေအာလို့ပေါ်တဲ့ပါဝါတွေသူတို့တက်သွားတယ်ပို့ဝမ်းသာပို့ကျေးဇူးတင်ပို့ပြီးကိုယ်ကိုဆောက်ရှောက်တယ်သူတို့ကတကူပို့ကြီးလေကိုယ်ကိုပို့ဆောက်ရှောက်နေပဲပို့ဆောက်ရှောက်တဲ့ကပို့ထီရောက်နေပဲကိုယ့်ကိုကိုယ်ကိုဆောက်ရှောက်ခဲ့တဲ့သူတွေကိုလည်းကိုယ်ကပါဝါတင်ပေးရတယ်နော်သူတို့အဲ့တော့သူတို့လည်းအစဉ်ပြေသူတို့ပို့တကူကြီးရောကိုယ်ကိုလည်းပို့ပြီးလုံခြုံအောင်ပို့ဆောက်ရှောက်နေတယ်အဲ့တော့ဘယ်လိုလုပ်ပြရမလဲမေတ္တာပို့အမြတ်ဝေကုသပြုတဲ့အခါမှာဖိတ်ဖိတ်ပြီးမှအမြတ်ဝေမဖိတ်ဘဲနဲ့အမြတ်ဝေရဖို့တိတ်မတေးကြောင်းအရင်ဖိတ်လိုက်ရတယ်အဲ့တော့မှသူတို့ကလေသူတို့လည်းသူတို့အလုပ်ရှိတယ်သူတို့ဘဝတွေမှာသူတို့တွေလာဖို့အတွက်အချိန်ရတာကြိုဖိတ်တာရေပိုကောင်းတယ်ဘယ်နေ့မှတရားပွဲရှိရဘယ်နေ့မှကုသိုလ်ပွဲရှိရကြိုလဲပြောစတော့မယ်ဆိုရင်လည်းပြောအမြဝေတဲ့ခါမှလည်းဖိတ်ဟုတ်ပြီနော်မှားတာလေအရန်အရေးကြီးတယ်နော်စကလုံးတစ်လုံးနဲ့တစ်လုံးနဲ့တန်ဖိုးရှိတယ်ဖိုးကြီးဘဝနဲ့ရေးပြီးတည်လာတဲ့အသည့်တွေဒီကောင်မတွေတန်ဖိုးအသည့်ရလားကိုယ့်ကိုယ်ညီခဲ့တဲ့သူတွေဒီလိုလုပ်ပေးခြင်းရမယ်အရန်ကိုတည်တာတယ်ကန်စားတာတွေပိုတတ်တာသူတို့ပို့ချစ်ပြီးပို့ဆောင်လျှောက်ကြတာဒါပေမဲ့ကိုယ်ချစ်တဲ့သူပဲရှိတာပေါ့မုန်းတဲ့သူတွေလည်းရှိတယ်ကိုယ်ကြောင့်ထိခိုက်နေတာခဲ့တဲ့သူတွေရံညိုးတွေလည်းရှိတယ်ဒီပုဂ္ဂိုလ်တွေကိုကြတော့လေကုသပြုအမြတ်ဝေတွေကဖုံးပြောတယ်လို့ကြိုဖိတ်နော်ကိုယ်ကြောင့်ထိခိုက်နေတာခဲ့တဲ့သူတွေကိုလည်းကိုယ်ကတောင်းပန်နေနေနဲ့ကိုယ်ရံညိုးရံညိုးထားတဲ့သူတွေတောင်းမှနော်ပေးကမ်းခြင်းရအောင်မြင်ရဤတဲ့ဗားတယ်လေပေးကမ်းခြင်းရအောင်မြင်ရအဲ့ဒါဖះဟောတာနော်ပေးကမ်းခြင်းရအောင်မြင်ရဤဖုံးအောင်မြင်ခြင်းလမ်းစာနော်ဗေကန်ချင်းနော်အဲ့ဒီအတွက်လောကမှာလူတွေမှာလည်းအချင်းချင်းလက်ဆောင်တွေပေးကြတယ်ဆိုလက်ဆောင်ပေးပြီဆိုတော့သူ့ရဲ့ကိုယ်ပေါ်ထားတဲ့စေနာမေတ္တာကိုကိုယ်အသုံးသက်တာလေးလာပေးပူကျေစုတင်တယ်လေပူလည်းခင်လည်းစိတ်ဖြစ်တယ်ရားလိုစိတ်တယ်တော့မဟုတ်ပေမဲ့လည်းကိုယ်ကိုအတိမဲ့ပြုတ်တယ်လေးစားတယ်တာမန်တဲ့လေးစားတဲ့ပုံစံနဲ့လက်ဆောင်တွေအပြာလည်းမပေးကြဘူးလားပေးတဲ့ကောင်မှလည်းဘာဖြစ်ဖြစ်ပီတိဖြစ်ကြတယ်အော်ငါကဘယ်သူကလက်ဆောင်ပေးတယ်ဆိုပီတိဖြစ်တယ်ကိုယ်လည်းတတ်နိုင်လို့ဝယ်လို့ရတယ်ဒါပေမဲ့မတူဘူးလေသူများကိုယ်ပေးတယ်ဆိုတော့တဘိုးပုံထားရဘူးလားကိုပ္ပဆန်နဲ့ကိုဝယ်တာတဲ့ခင်မင်မှုတင်ကေတာအနေနဲ့နော်ဓမ္မမိတ်ဆွေတွေချင်းချင်းလက်ဆောင်လေးတွေပေးကြတာပေါ့နော်အဲ့ဒီတိုင်းပဲပေးကမ်းပြီးဆိုရင်ကိုယ့်ကိုမလိုတဲ့သူတွေကိုလည်းကိုကပေးပါများရင်နောက်ဆုံးကိုယ့်မုန်းတဲ့သူတွေလည်းနော်ကိုယ်ခင်လာတာပဲနော်လောကပစ္စည်းတွေကိုကြီးထောက်ပံ့မှုတွေများလာရင်စေနာတွေမေတ္တာတွေလည်းပေးပစ္စည်းတွေလည်းပေးပေါ့ပစ္စည်းတစ်ခုတည်းမဟုတ်ဘူးနော်စေနာတွေမေတ္တာတွေအကြံဉာဏ်တွေသူတို့ကောင်းကျိုးတွေကိုကိုယ်ကပေးမယ်ဆိုရင်ပေါ့နော်သူတို့တွေကိုယ့်ဘုံမှာချစ်တဲ့စိတ်မေတ္တာစိတ်ဖြစ်လာသူနည်းတူပဲပရလောကသားတွေမှာကိုယ်နှောက်ရှက်တဲ့သူတွေကိုယ့်ကိုရံညှိုးဖွဲ့နေတဲ့သူတွေကိုယ်ကြောင့်ချီးကန်တင်လာခဲ့တဲ့သူတွေကိုလည်းကိုယ်က
ဖိတ်မှန်ပြီးမေတ္တာပို့အမြဝေပြီးဖိတ်မှန်ပြီးကုသပြုတဲ့ကဖိတ်ပြီးနောက်တစ်ခါနဲ့နှစ်ခါသုံးခါနောက်ပိုင်းတို့လည်းမေတ္တာစိတ်ဖြစ်လာဖြစ်စဉ်လေးတစ်ခုကတော့ဘုန်းကြီးတို့ဒီကတ္တဗ္ဗမြတ်စွာဘုရားတာဒနာမှာတော့လေဘုရားရှင်လက်ထက်တော့ကဒီဟိုကတထေကြီးတယောက်ပါအဲ့ဒီတထေကြီးတယောက်ကိုတခိုးကရံညိုးဖွဲ့နော်ရံညိုးဖွဲ့ရံညိုးဖွဲ့ပြီးတော့အဲ့ဒီတထေကြီးကိုလိုင်းနှောက်ဆက်အဲ့ဒီတခိုးကအဲ့ဒီလူစိုးပေါ့နော်ရံညိုးဖွဲ့တဲ့ကအဲ့ဒီလူစိုးလူမတယောက်ကအဲ့ဒီဒီတထေရဲ့စီးပွားရေးတွေပျက်စီးအောင်မျိုးမျိုးလိုင်းနှောက်ဆက်နောက်ဆိုဒီတထေးကကြောင်းရင်းဆောက်တာဘုရားအောင်လို့ပေါ့ဘောနော်ကြောင်းဆောက်တယ်ကြောင်းရင်းပြီးပြီဆိုရင်အဲ့ဒီတခုကမိလာရှုဘသူရှုလို့ရှုမှာမျိုးကြောင်းရင်းမိလောင်သွားပြန်စီဟာအဲ့ခါမှာတခါမှမစဉ်းစားကြည့်ကြံကိုချွေးလဲစားနဲ့ကိုလှူဒန်းလိုက်တဲ့ကြောင်းရင်းကိုလှူဒန်းလိုက်တဲ့ပစ္စည်းမရှုဖြတ်စီနိုင်ရရင်စိတ်မစင်းရအောင်လားစိတ်မကောင်းဖြစ်ဒီတတိယယောနိတော်မနတိကာရအရန်ပိုင်နိုင်တဲ့တတိကြောင်းရင်းမီးလောင်သွားကြည့်ဝမ်းသာ။ဩငါကကြောင်းတဆောင်ပဲလူကိုကြည့်ရတာဒါမီးလောင်တော့နောက်တဆောင်လူတော့နောက်တဆောင်ထက်ကိုတို့ရတယ်ဟာ။စိတ်ထားတတ်တာပေါ့နော်။နောက်တဆောင်လှူနိုင်အောင်ပူကြိုးစားတယ်။ထပ်ဆောက်တယ်။ပြီးသွားပြီ။ရေစက်ချမယ်။အလူလောက်တော့မယ်ဆိုရင်အဲကြောင်းရင်းထက်လာမီးလာရှုခံပြန်ရော။အဲ့ရတတိယဟာဝမ်းသာတယ်။ထကုလို့ရအောင်မယ်ငါ့ကိုကုလို့လာပေးတာကောင်းတဲ့စိတ်လေးနှလုံးသွင်းတတ်တာလေဒီကတကယ်ကြီးဒီမကြီးတယ်ဆိုရင်ရောဘာလို့ငိုမလားဒုက္ခပဲဒါစိတ်ထားတတ်အောင်မကောင်းထားရတာပေါ့ဖဖုံးလည်းအခုစိတ်ထားတတ်အောင်ထက်တင်ပြီးနေမကောင်းတဲ့ကြားချက်ဖဖုံးကတရားလာဟောတယ်နေမကောင်းဖြစ်တဲ့တည်းရဖဖုံးတရားဟောတော့ပို့ကုလို့ရတယ်ပို့အကျိုးများတယ်ဘာလို့လဲဆိုတော့သာသနာကိုတရားကိုဖဖုံးတို့ကြားမှရတဲ့ပို့ချစ်တယ်နော်ဖဖုံးကျမ်းမာရေးတဲ့ပို့ချစ်တယ်ဖဖုံးတို့ဘဝတဲ့တရားတာသနာကိုပို့ချစ်တယ်တရားကိုပို့မြတ်လို့ပို့တန်ဖို့ထားတယ်တရားဓမ္မတွေကိုလည်းသိစင်ခြင်းတယ်အဲ့ဒါဖဖုံးနေမကောင်းဖြစ်တယ်ကျမ်းမာရေးအားနေတော့အာပို့ဆိုင်ရတယ်အာပို့ဆိုင်ရတော့ပို့ကုသိုလ်ရကုသိုလ်ရခြင်းလုံးလုံးနေတာတော့မဟုတ်လွတ်တယ်လို့လွတ်တာသူ့ပြင်မဲ့ပို့အကျိုးများတယ်ထပ်ပြောရင်ပါရမီပို့မြောက်တယ်ဘာမြောက်တာလဲခက်ခက်လောက်ရတယ်ပါရမီအဋ္ဌံပါရမီဖြစ်အောင်လုပ်မယ်ဆိုဖြစ်အောင်လုပ်တယ်တရားဟောမယ်ရအောင်လားဟောတယ်ဖဖုံးနော်ဒါပေမဲ့ဖဖို့လုံးဝမထနိုင်ရင်တော့မတက်နိုင်ဘူးပေါ့နော်လှုပ်ရှားနိုင်သေးသေးတော့ဖဖို့တရားဟောပေးမှာနော်ဖဖို့ကအတိတ်တန်ပါရမီဖြစ်တယ်ပြီးဖဖို့ကနေရာခတ်တယ်အဲ့တော့ခန္ဒီပါရမီတိခံပြီးကိုတရားကိုဟောတယ်ခန္ဒီပါရမီပုံမြောက်တယ်ပို့အားဆက်ရတဲ့အတွက်ဘုန်းကြီးတို့လုံလဝရိယပါရမီလည်းပို့ဖြစ်တယ်ပြီးတော့ဝေဒနာကိုဖဖို့ကဥပိ္ပခာရှုထားတဲ့အတွက်ဘုန်းကြီးဥပိ္ပခာပါရမီလည်းအများကြီးပဲပါရမီပုံမြောက်သွားတယ်ပေါ့ဟာငါးသလိုကြီးဖြစ်တယ်လို့တွေးနေပဲရကောင်းတဲ့ဘက်ကတွေ့တော့ဘောဘောပါရမီပုံမြောက်တယ်နော်ဥပမာပြောပြယောဂီတော်မနတိကာရဆိုတာအဲ့ဒါနော်တင့်တင့်လောက်ပတ်အောင်နှလုံးသွင်းကုသိုလ်စိတ်ဖြစ်အောင်နှလုံးသွင်းကုသိုလ်မျက်လုံးနဲ့ကြည်အားလုံးကကုသိုလ်ပဲတံဝေကမျက်လုံးနဲ့ကြည်အားလုံးကတံဝေကတွေကြည်တတ်ရဲ့ဘာဝနာတဲ့နားထောင်တတ်ရင်လည်းဘာဝနာပဲဘာလဲလဲကြည်တတ်ရင်နားထောင်တတ်ရင်လည်းဘာဝနာပဲဘုရားရှင်လက်ထက်ကပွဲကြည့်ပြီးတရားထုတ်ရတဲ့သူတော်ရှိတယ်အဲ့ကြောင့်ဟာအဲ့ဒီလိုလည်းပွဲကြည့်ကြမယ်လို့တော့မလုပ်နဲ့မဆိုင်ဘူးပါရမီကွာတယ်နော်။ဒါကြတဲ့ကပွဲကြည့်နေတရားသူရ။ဒီဒါဥက္ကသေနာလို့ခေါ်တယ်။အဲ့ဒီတထေးသားဆိုရင်ဂျုံမာကစားနေနေပဲ။နော်စက္ကပြပွဲမှာဂျုံမာကစားနေနေပဲတရားသူရတိုင်ထိပ်ပေါ်မှာတရားရတာ။သူတို့ထူးခြားတာတွေရှိတယ်။ကုသိုလ်တွေရှိပေမဲ့နှုတ်မဆောင်ခဲ့ဘူး။တေကြလင်းသားတော်နော်။လေမြားနေအောင်အရန်ချက်ကြတယ်ကုသိုလ်လည်းအတူတူပြုတယ်ပစ္စေကဗုဒ္ဓအရှင်မြတ်ကိုသူတို့ဟာစွန့်လောင်းရင်းနဲ့ခါမှာဆုတောင်းတယ်ဆုတောင်းတဲ့အတိုင်းအဲ့ဒီပစ္စေကဗုဒ္ဓအရှင်မြတ်ကသင်တို့တောင်းတဲ့ဆုပြေပါစေဒီအဲ့လိုပေါ့ဆုပေးတယ်ပေါ့ဒီအိစိတပစ္စိတသုံးဆန်းဆိုတာနော်အဲ့ခါမှာဒီပစ္စေကဗုဒ္ဓကဒီဆုတောင်းနေတဲ့ဒီလင်မယားနှစ်ယောက်တောင်းတဲ့ဆုဒီဇနီးမောင်နဲ့တောင်းတဲ့ဆုအားပြေမအောင်မြင်တယ်မြင်တဲ့အခါဒီပစ္စေကဗုဒ္ဓအရှင်မြတ်ကပြုံးလိုက်တာပါလို့လိုက်တာပြုံးလိုက်တာအော်သူတို့ငါ့ကိုဆုတောင်းတယ်သူတို့ဆုတောင်းမကြခင်သူတို့နောက်ဘဝမှာပြည့်မှာပဲဆိုတော့မြင်တဲ့အတွက်ပြုံးတော်မူတယ်ပေါ့ပစ္စကဗုဒ္ဓရှင်မြတ်ဘာလို့လိုက်တယ်အဲ့တော့ဒီတက္ကမကဆွန်လောင်းတဲ့တက္ကမဆွန်လောင်းတဲ့သူရဲ့ကြည်တဲ့တတိတာနော်အေး
哎呀，你下楼啊，来表来哈，三百大家呢，不留留表来着，不留表来着，三百大家呢，表呢，表着，小家楼来着来讨个，哎，没表啥买的，喏，大概，哎，没表啥买的，喏，这包你也来表呢，嗯，没大家呢，不三百大家呢，哎，是个家伙呢。พอเลยมาสมัยนั้นพี่ชาวบ้านเราลงไปกับยาเผาเปลี่ยนเนี่ยนะสมัยนั้นเราได้กองยูมันเนี่ยยาวัดจุดมีเอาไว้ที่เรียนดูเรียนตะกังตะตาจีเนี่ยดูเรียนมาเนี่ยเป็นแม่แม่กับยาเผาเปลี่ยนเนี่ยนะหมอเรียนลูกเจเนตุเรียนเมดาลูกเจเนตุเรียนเมดมีลูกเจเนตุเรียนตัวนี้ตุ้มยาเรียวเผาเปลี่ยนไปยาเรียสูรที่บ้านเป็นพี่แล้วก็ไปกับจีก้าวเนี่ยเทียบไปไหมตุ้มยาเรียวสิ่งเช่นนั้นด้วยกูบอกว่าต้องเอาแค่เนี่ยอะไรกูมาตัวแทนซ่าเลยแทนซ่าก็ได้นี่เดี๋ยวมาเปลี่ยนจริงแก่อะไรตัวจีเอาเนี่ยล่าเลยนะก็อะไรนี่จีเรตุเรียเราไม่ได้ไปเลยลิจิอาเรช่วยอาเรตุเรียเราช่วยดีดีจ้าล้านในชีวิตช่วยอาเรกูเดียวเลยก็เราตุ้มยองกูเดียวเลยก็เราโมอันนี้อะไรก็ยี่ยองแต่ช่วยเนี่ยเนี่ยเราชีเลยไอ้ยังไม่ได้ไปเลยเพียวเพียวบูเราไปไหมเลยอะไรเราไปช่วยตุ้มยองไปเนาะดูดีชิมอะไรจ้าไม่ได้ไปเลยข้างซ้ายเลยบัวเนาะตุ้มยองเราไม่เอาก้ามาไปสักก้าจ้าบู哦，阿罗啦，哦，但是我现在看嘛，那边卖的古稀的咯，的古稀的，哥哥没路的毛哩，哪里丢的哟？谁猜到飘飘飞的不？哎，阿罗的搞不搞变对呀？อันนี้เนี่ยทางเนี่ยลูกสาวนี่เราไม่รู้เลยกูอยากสิบวันกูลงเงินกูชีเดียแล้วเดี๋ยวจะใส่ฉันเอาเอาเป็นพี่เอาติลูป่วยดิน้องๆเล็กๆลูกเชียวตาสาวสาวคนนี้เนี่ยสิบวันสาวผมสาวเยอะเด็กบ่อาจจะพี่ดาวายยังที่ต้องมาติการาสาราเป็นนะอันนี้เราเดี๋ยวดูเรียกจ้าหน่อยนะแต่ว่าจะทำยังไงเดี๋ยวท่านเดี๋ยวตัวอีกหนึ่งเดียจีเดนบอกว่าอันนี้โอกาสเดินหน้าสุดเลยอันนี้ตะการก็ตัวตะเกียร์เราตัดที่ตาแต่พี่แม่บัวอะไรมาตัวมีดมีเนี่ยตัวดีวิซอนอันนี้ตัดพิเศษกับเราเสียเราก็ใช่ไหมกูไม่ได้จานเนี่ยไม่ใช่ไม่ได้จานเนี่ยไม่บาเบียพิโอเกเรสก้าจังตุเรียวไล่มีพิโอเกเนี่ยตะเกียร์เราตัวแบบตัดที่ตาแต่พี่แม่ไม่รู้จะรู้หรือเปล่าอันนี้เขาตัดที่ตาบอกมาตัวยังสุดตาอันนี้วิจุยบ่สุดตาวิจุยจังนั่งมองเงี้ยเลยด้วยตัวดูเรียวไล่ตัวเยียวไม่ได้เราหมดตัวจอมบาริกซ่าจอมลิทูกูก็เลยที่อันนั้นก็เราลงอยู่หาดินีมาบ่อะไรนะตัวแตงเทียบมาตุ้มย่าเราแท้ปูอันเปียกแตงเทียบมาจอมกซ่าจอมบากซ่าเปียกตัวยังอ่ะสองเปียกหลายตัวยังอ๋อเป็นเนี่ยเปียกเปียกเนาะมาดูเราเปียกใจเต็มมาแต่เนี่ยยิ่งเปียกตัวยังเปียกเปียกเปียกตายไอ้บ่มาเว้ยน้าบ่นตุ้ดยานั่นเราตุ้ดยาเปียกเลยตุ้ดยามาส่งเราบุเนาะตัวยาปารามีเล่บาร์โรลีตุ้ดยาตุ้ดยาตัวอะไรบ่เนาะสาธิตเดียร์เจ้าเจริญก็ลมิโอตุ้ดยานั่นเราตุ้ดแต่ได้ค่ะปารามีเล่บาร์เองก็ป่วยจีนเนี่ยเลยตุ้ดยายาตุ้ดลมิโอแต่เด็กบ่มาตุ้ดยายาอะไรเนาะชี้แก่บุเรแก่ท่าเราเปล่าไอ้เราตุ้ดบ่นจีแต่ยังภาวนาอีจีเนาะแก่ท่าเปล่าเราด่ากันเราไอ้สุดท้ายเนี่ยสกาเปล่าเราเลยสิ่งจีบ่ต้องส่งกูเกิดดูเดียร์ประเสริฐพี่พี่เอาเปล่าไปเลยจ้ะไอ้เราเนี่ยการเอาไปกูเปล่าสูญไปมาไอ้เปล่าเนี่ยก็แต่เนี่ยชีสิเลยมูยาเนี่ยเปล่าเนี่ยแต่เนี่ยชีสิพอเราพยายามเอาหน่อมาอาตุนโอ้ว่าว่าตุนยาพยายามเลยแต่ชาพยายามเลยชาวี่ตัวกูรักษาเจนงาก้าชาวเนี่ยเราเจนไหนดีเราเปล่าเปล่าพอเราพยายามเอาก็เรามาไม่สบายเปล่าเจนเลยเปล่าเลยจ้ะขนาดเลยแต่แกเจนอะชาวเนี่ยดีพยายามเลยไม่เอาเนาะตุนเปล่าเลยกันเนี่ยตุนเปล่าแค่เนาะแต่แต่ตัวสูงพยายามพี่เจนอะแต่ตัวกูรักษาชีสูงพยายามเว้ยน้องเป็นแม่พยายามเลยชาวี่ไปเจนมันเป็นพยายามสูงเฉลี่ยไปตัวกราศีอาจารย์นะพยายามเรียนท่องเสร็จเฉลี่ยเฉลี่ยพยายามได้เนาะพอเราพยายามมาเฉลี่ยเนี่ยจริงนะแต่ดันตัววารีสูงมาเฉลี่ยเนี่ยจริงอ่ะดีน้องพี่แม่เราไม่ได้ยามยาสวามยาสิแต่ดันแต่ตีเนี่ยมาป่วยมาพยายามเนี่ยบางสิ่งต้องเนี่ยมาต้องเป็นแบบเฉลี่ยไปตัวกราศีอาจารย์มาพอเราพยายามเราก็มาแต่ดันตียาเนี่ยเนี่ยสิ่งเสร็จเนี่ยวารีสูงมาแต่ดันตัววารีสูงมาก็รู้ว่ามีสวามยาเฉลี่ยเนี่ยจริงจริงเลยอ่ะนู่นมาสั่งเงินหรือบ้ามาสั่งเงินหรือแต่ยังจะอยู่จ้ากูเกลือจะภาษาพี่พี่เอาสบอย่างละภาษาสิ่งกันไม่ใช่กูพูดเรื่องแกงกูทำเปลี่ยนลาเรกับบลูลังเป
ပဲ့တင်တန်နဲ့လာဘလို့လာမလဲဘုရားလိုင်ကောင်းတွေရေတွင်းတွေတောင်းနေရတဲ့ကြားမှာပဲ့တင်တန်တွေအွန်လိုင်းရေအတန်တွေမထွက်အများကြီးမဖြစ်ဘူးလားကိုပြုတဲ့ကံကိုရှိရောလဲအတန်ပဲအများကြီးလားကိုတခါပဲလို့ရင်တော့ပဲ့တင်တန်တစ်ပွဲပဲအများကြီးလားနှုတ်မဆောင်နေတဲ့သူတွေဂုံချောတဲ့သူတွေပိန်ဖြင်းတဲ့စကားတိန်ဖြင်းတဲ့စကားအကျိုးမရှိတဲ့စကားပြောတဲ့သူတွေကြမ်းတမ်းတဲ့စကားပြောတဲ့သူတွေပါဇက်စည်းကမ်းမရှိတဲ့သူတွေမပြမသိမပြမထက်တဲ့သူတွေကိုပါဇက်တယ်ပြောအဖေဖေဒီကတော့ပါဇက်ကမပြောစာပဲကြည့်တာတူတူပဲလိုင်းပေါ်မှာရေးတဲ့သူတွေမရေးတဲ့နာတွေရေးမပြောတဲ့နာတွေပြောမလုပ်တဲ့နာတွေလုပ်နော်အဲ့ပုဂ္ဂိုလ်တွေကကိုပြုတ်ရကပဲ့တင်တဲ့ကိုထံပြန်လာမယ်တင်ပြုတ်တိကံပဲ့တင်တဲ့တင်ထံပြန်လာမယ်ကိုပြုတ်ရကံကိုစိုက်ပြုတ်တဲ့လေယာမြေကိုပဲရေးတဲ့ဟာအဲ့ဒါဖျားဟောတာအခုတချို့ဘာသာကြားတွေယူသုံးနေတယ်နော်ဘာသာကြားတွေယူသုံးတယ်အဲ့ဒါဂေါတမမြတ်စွာဘုရားဟောလာတာနော်မိမိစိုက်ပြုတ်တဲ့လေယာမြေမိမိရေးတဲ့ရမယ်ဆိုတော့အဲ့ဒါဘာသာကြားတွေယူသုံးပြီးသူတို့ဖျားပဲဟောသူလို့လို့နေနော်မိုဘိုင်းဝင်ညှို့ပေါက်လို့ဘာသာရေးလဲနော်ပြတ်ထားပါတော့ယူသုံးလို့ရတယ်ယူမသုံးအောင်မပြောဘူးဒါပေမဲ့ဒါဂေါရမမြတ်စွာဘုရားဟောတယ်ဆိုတော့သူတို့အနေနဲ့နော်လေးစားတမှုနဲ့ပြောတင်တာပေါ့နော်သူပေမဲ့လည်းသူတို့ဘုရားပဲဟောသူလို့ပြောနေတယ်တရားတော့ယူသုံးလို့ရတယ်လူသားအလုံးတတ်တော်အလုံးပဲဘုရားဟောခဲ့တာဒါပေမဲ့လေးစားငါဟောဘုရားဟောမလို့နဲ့ဘုရားဟောငါဟောမလို့အောင်နော်ကြည့်ထားအဲ့ဒီအခါမှာကိုယ့်ရဲ့အမှုရာအပြောဆိုတွေကြောင့်တန်တရားတွေရှိကုန်တချို့ကဒုက္ခရောက်တယ်ဆိုတာနှောက်ရှက်လို့သူများနှောက်ရှက်လို့မန်နဲ့တဲ့ကွာအသေးမေးတွေနှောက်ရှက်လို့တခြားမကောင်းတဲ့သူတွေနှောက်ရှက်လို့ဒုက္ခရောက်တာပဲမြင်နေတယ်။ကိုယ်မနေတတ်မထိုင်တတ်မပြောတတ်မဆိုတတ်စွတောင်းမှကျင်စာမှအပြောဆိုမတတ်လို့အလုတ်တိုင်မတတ်လို့ဒုက္ခရောက်တာတွေနိဗ္ဗာန်နဲ့ဝေးနေတာတွေတပုံကြီးဟုတ်ပြီနော်။ဒါတတိထားတဲ့နိဗ္ဗာန်သွားတဲ့လမ်းမှာဆူညံခလုတ်တွေဒါဖုံးဖုံးကရှင်တော်တို့မျိုးရတယ်ဒကာဒမတွေကိုရှင်းပြပေးနေတာ။တံဘုတ်တည်ရလား။တချို့တွေဘလောက်တရားအထုတ်လို့တရားမရဘူးဆိုတာဒါတွေကြောင့်လည်းပါတယ်။တရားကြည့်ုံနဲ့ရတယ်ဆိုတာရေပုံကပြောတာ။ဒီရားတွေရှင်းရတယ်။ကိုယ်လုတ်ခဲ့တဲ့ဇက်လန်တွေကိုပြန်ရှင်းရမယ်။နော်။အဲ့ဒီတော့သုတောင်းမခြေဆောင်မတွေပြောဆိုမတတ်တာတွေဘယ်လိုလုပ်အောင်လဲဆိုတော့ကုသိုလ်ပြုတဲ့အခါမှာဖတ်ရမယ်။ရန်သူတွေရောမိတ်ဆွေတွေရောကုညီခဲ့တဲ့သူတွေရောကျေးဇူးရှိခဲ့မှုတဲ့သူတွေရောကိုယ်ဒုက္ခပေးတင်တဲ့သူတွေရောဖတ်။ဆက်ဆုံးကအဲ့ဒီတတိကြီးသူကြောင်းစောက်တိုင်းပြီးတိုင်းသူ့အဲ့ဒီသူနဲ့ရံညှို့ခွဲတဲ့သူကမိလာလာရှုပ်ပျက်စီးစိတ်ကောင်းစိတ်နာကောင်းတယ်သူကနှလုံးသွင်းတတ်တော့ငါကုသိုလ်ပူရတယ်ဆိုထက်ထက်ပြီးစောက်တယ်ဒါပေမဲ့ဒီတတိယရဲ့ထူကြချက်ကဒီတရက်ကြတော့အဲ့လိုမျိုးစောက်စောက်နေအဲ့ဒီလူစိုးကလည်းအံ့ဟောလာတယ်ဒီလောက်ငါသူစောက်ပြီးတိုင်းငါဒီလောက်မိလာမိတော်တော်ရှုပ်တော့ဒီပုံကောဇွဲတော်တော်ကောင်းတဲ့သူထက်ထက်စောက်တယ်ဒီနေရာမှာပဲထက်ထက်စောက်တယ်အဲ့ဒါဒီလူကလိုက်လိုက်ပြီးရှို့ကြာတော့ဒီလူចောင်းဒီအာကြီးဒီအဆောက်အဦစောက်နေတာထူးခြားချက်တော့ရှိဒီတခါတော့ငါចောင်းဆောင်ပြီးပြီးချင်းမီးမရှို့ပဲနဲ့နည်းနည်းစောက်ကြည့်ဦးမယ်နော်အရင်တော့ចောင်းဆောင်ပြီးတာနဲ့မီးရှို့ចောင်းဆောင်ပြီးတာနဲ့မီးရှို့ဒီတခါတော့ចောင်းဆောင်ပြီးပြီးချင်းမီးမရှို့ပဲနဲ့စောက်ကြည့်လိုက်အောင်မယ်ဘာလို့ခဏခဏထပ်ထပ်ပြီးစောက်နေတော့ထူးခြားချက်တော့ရှိမယ်ဆိုပြီးအဲ့ဒီလူဆိုအဲ့ဒီတခိုးအဲ့ဒီပုဂ္ဂိုလ်ဟာမီးမရှို့အမအဲ့ဒီတတိယကျောင်းဆောက်ပြီးတော့မိကြီးကလည်းဘယ်သူမှလာမရှို့တော့ဟာအစင်ပြေပြီးသူကျောင်းရင်ဆက်ချပွဲကျင်ပါကျောင်းရင်ဆက်ချပွဲကျင်ပါတော့အဲ့ဒီကျောင်းရင်ဆက်ချပွဲမှာဒီကောင်းမှုကုသိုလ်ရဲ့ဖို့ပါကကိုဖျားတပြီတော်ရဲ့ကျောင်းဆောက်တဲ့မိလာလာရှို့တဲ့သူကအရင်ဆုံးအမြောက်ဝေပါတယ်ဗျာဘာလဲလို့မိလာလာရှို့လာလာဒုက္ခပေးတဲ့သူကိုဒီကျောင်းဆောက်တဲ့ကုသိုလ်ကိုအမြောက်ဝေပါဘာကြောင့်လဲဆိုတော့ဖျားတပိတော်ရင်သူမိခခနာရှုတော့တပိတော်ကုသိုလ်တွေပို့ပို့ရတယ်တပိတော်အစအကြောင်းတရားနဲ့ဆောက်ဖို့ရည်ရွယ်ထားတာသူကမေးလာလာရှုတော့တပိတော်အခုကြောင်းပေါင်းများစွာလှူခွင့်ရတယ်ကုသိုလ်တွေပို့ရတယ်အမတန်ကျေးဇူးများပါတယ်ဖျားလိုက်လိုက်လဲလဲအမြောက်ဝေပါတယ်သူကတရားမသိရှာလို့တပိတော်နောက်ချက်လာသူ့ကိုတပိတော်စိတ်မဆိုးတပိတော်ပါရမီဖြစ်ပြီးတဲ့ပါရမီဖြစ်မဲ့ကောင်းမိတ်ကောင်းဆွေကောင်းကြီးပါဗျာအဲ့ဒီကအဲ့ဒီပုဂ္ဂိုလ်အမြောက်ဝေရင်းနေကပြောတာပေါ့ပေါ့လေးပေါ်တာမဟုတ်ပြောတာမဟုတ်အဲ့ဒီတရားနာပြည့်တဲ့မိုင်းမြှို့တဲ့သူကပါနေ။အဲ့ဒီဟာသူကလည်းဘာပြောမလဲဆိုတော့သူကလေ့လာခြင်းကလာစနေနာခြင်းတော့လေကြောင်းရင်ဆက်ချပွဲမှာသူကလည်းအမှန်ဟန်ဆောင်ပြီးလူကြီးသူကောင်းလို့ဝင့်ပြီးတော့သူကလည်းနော်အဲ့ဟာသူကလာပြီးအကဲခတ်တာ။အဲ့ကောင်မှဒီတထေးကြီးဒီတကာကြီးကသူ့ကိုမိလာရှို့တယ်သူ့ကိုဒုက္ခလာလာပေးတဲ့သူကိုအထူးအမြတ်ဝေတော့သူအယံအော်တော့ငါကလာရှံညှို့ဖွဲ့ပြီးတော့မျိုးစုံဒုက္ခပေးတာ။သူကငါ့ကိုသူပြုတဲ့ကုသိုလ်တော်အမြတ်
ကျေးဇူးတွေတောင်တင်နေတယ်။သူအရန်ကိုအားနာအရန်လည်းရှက်ပြီးတော့ငါလူရည်မှားပါလား။ပြီးတော့ဒီဘုတ်ကိုကြောင်းဆောက်တာသူ့အတွက်လည်းမဟုတ်ဘူး။ဖျားတရားတန်ကောင်သူ့ကိုကြောင်းဆောက်တာငါဖြတ်စီမိတယ်။ငါကရန်ညိုးတာဖွဲ့နေတာ။ तू ကငါ့ကိုမေတ္တာမပြတ်ဘူး။အာအရန်ကိုအံ့ဩပြီးတော့ဝမ်းနဲ့စိတ်မကောင်းနေဖြစ်ပြီးတော့အဲ့ဒီတရားပွဲမှာပဲ तू တောင်းမယ်။အဲ့ဒီဘုတ်ကထွက်လာပြီ तू မရှက်တော့အပြင်းတက်တဲ့ကြားထဲမှာသူ့ပြစ်ကိုဒီတိုင်းထားရတာသူစိတ်တွေလိပ်ပြမလုံးလို့မနေနိုင်တော့ဘူး။ကဲဟာတင့်ပေါ်မှာငါရံညှိုးဖွဲ့မိပါတယ်။အဲ့ဒီတော့တောင်းပန်ပါတယ်ဆိုပြီးတောင်းပန်။နော်အရာတင်ကငါကဒီမင်းပေါ်ကငါဒီလောက်ရံညှိုးထားရတော့ဒီလောက်မီးရှော့တော့မင်းကငါ့ပေါ်မေတ္တာမပြတ်ဒီလိုမေတ္တာထားတယ်အမျှတွေဝေတယ်ဆိုတော့ငါတာစုခေါ်တယ်ဝမ်းသာလိုက်တာငါမှားပါပြီ။နော်ဆိုတော့တောင်းပန်တော့အဲ့ဒီတတိယလည်းဘဝဘဝမှာဟာငါကမင်းပေါ်ရှိခဲ့ရင်လည်းပြည့်တယ်တောင်းပန်ပါတယ်။ငါမျိုးအစရအပြည့်မရှိဘူး။မင်းကကျေးဇူးအရင်တင်တာ။မင်းကျေးဇူးကြောင့်ငါအခုငါဆော့ဆော့ပြောပြီးပြီလေ။ငါကုတော်တွေထပ်လုပ်ခွင့်ရတယ်။မင်းကအရင်ကျေးဇူးတင်ပါလေ။အရင်ကောင်းတာပဲနှစ်ယောက်လုံးနှုတ်နှစ်ပတ်အမားလုံးတဲ့သူကလည်းတောင်းပန်တယ်။ဒီပုဂ္ဂိုလ်ကလည်းကျေးဇူးတင်တတ်တယ်။အဲ့တော့ဘုံတို့နှောက်ရက်တိုက်ခိုက်တဲ့သူတွေဘုံတို့ကမလုပ်အောင်ဒီကဓမ္မတို့ကကျေးဇူးတင်ရမှာစိတ်ဆိုးရမှာလား။ရန်ညို့ဖွဲ့ရမှာလား။ခြေပေါ်အပြင်တော့ခံရတယ်ဆိုတော့မကောင်းငါ့ကိုဘူးတူတော့အနိုင်ကျင့်သွားပြီဘလို့တော့မကောင်းကျန်သွားပြီဒါပေမဲ့တရားတော်နဲ့ကြည့်တော့ပြုတ်သူအတင်တန်တရားမရှိတော့ကို့အကျွေးကြည့်ရလို့တော့မှတ်လိုက်သူ့ကြောင့်ကို့ရဲ့ခံသီးတွေတိခတ်မှုတွေပိုကောင်းလာတယ်သူ့ကြောင့်ကို့မှာရင်းချက်မှုတွေပိုဖြစ်လာတယ်နော်ဘဝရဲ့တည်ငြိမ်ရင်းချက်မှုဆိုတာတန်ရာတန်ချက်တွေအားစားခဲ့ရတာပဲနော်ဖဖို့တို့ဆုံးခံကြရတယ်ကိုရင်စောက်ဝဲခါစားတော့ဖဖို့ဆယ်တော့အောင်ပြီးကိုရင်စောက်ဝဲခါစားတော့ဆုံးခံကြရတယ်ကဲဒီအရန်ဆူတော့မခံနိုင်ဘူးဘုရား6လောက်ကအလေးချင်းမရှိတော့လေဘဘပြူးနေမှာလဲဝတ်တော့အပြူးနေအဲဂဲချွတ်ချော်လေးတွေပေါ်တော့ဟာရွာတွေကိုဆုံးခံကြွရင်ဒဲတွေဆူးလိုက်တာတော်တော်ပင်ပန်းတယ်အခုကြတော့မနာတော့ဘာလို့လဲဆိုတော့ဘုံ6လောက်ကဒီအတ္တမှာတက်သွားပြီနော်အဲအဲ့လိုပဲလောကနဲ့ဆိုရီကစကြုံကစားတော့ခံစားရနော်ခံစားရတကယ်ထိရှလွယ်ခံပါများရင်တော့တရားနော်အလေးချက်များရင်နော်ရင့်ကျက်မှုဆိုတာအဲ့ဒီဘဝကြီးကစခဲ့ရတာပဲနော်စိတ်လေးတွေကြောက်လေးတွေကဆိုတာလေတွေးခဲ့ရတာပဲလေကြံတက်မှုတွေဖြတ်ကျော်ပြီးမှခြေရနာဆိုတာဖြစ်လာအဲဒီလိုပါပဲဘဝမှာလည်းဒီလိုပဲအခက်ခဲတွေဒုက္ခနဲ့ရင်းမှာဒုက္ခဆိုတာဖြစ်လာနော်ဒုက္ခရဲ့မျိုးစေ့ကဒုက္ခဒုက္ခရဲ့မျိုးစေ့ကဒုက္ခရဲ့မျိုးစေ့ကစတင်ပဲဒုက္ခပေါ့နော်အဲဒုက္ခရဲ့မျိုးစေ့ကကောက်ကောင်းပဲနေမယ်ချာချာတတာပဲနေမယ်ပေါ့ပေါ့ပဲနေမယ်ဒါနတိလာဘောင်တာလည်းမလုပ်ဘူးကိုမိသားစုအတွက်ကိုအတွက်ပဲကိုကြည့်ပြီးကောက်ကောင်းလေးနေလို့ရတယ်ဒါပေမဲ့အဲ့ဒါဒီဒုက္ခရဲ့မျိုးစေ့မဟုတ်ဒုက္ခရဲ့မျိုးစေ့ဒုက္ခတော့ရောက်နေတယ်ကောက်ကောင်းနေရတယ်ဆိုပေမဲ့တန်ပြာမှာတော့သွားပြီပဲဒုက္ခနဲ့တွေ့ပြီပဲဒါနတိလာဘောင်တာပြုတယ်ဆိုတာပင်ပန်းတယ်ဆိုပေမဲ့ဒုက္ခနဲ့ရှင်ပြီးမှဒုက္ခဆိုတဲ့နိဗ္ဗာန်ချမ်းတော်ရမှာဟုတ်ပြီနော်ကဲကဲထားအဲ့ဒီအခုလေဒီဘုဘမာတွေကိုနှလုံးသွင်းပြီးတော့ဒီကဓမ္မတို့ကကိုယ်ကိုထိခိုက်နေတာနောက်ဆက်ခဲ့တဲ့သူတွေကိုလည်းခေါ်ဖိကုတုပြုတဲ့အခါပြီးတော့အမြောက်ဝေပြီးပရလောကသားတွေရောမမြင်ရတဲ့သူတွေရောမြင်ရတဲ့သူတွေရောဟုတ်ပြီနော်ဒါတွေကလည်းကိုယ့်ဘဝရဲ့နိဗ္ဗာန်ခီးမှာနိဗ္ဗာန်လမ်းကြောင်းမှာနောက်ဆက်ပိတ်ပင်အသားစီးတွေတည်းကတစ်ခုနောက်တစ်ခုကကိုယ်ဆုတောင်းမှကျေစာမားတွေကိုကျတော့ဘယ်လိုလုပ်မလဲဆိုတော့ကုတုနဲ့ပဲပြန်ချေပြက်မယ်ဘုံတော်ဥပမာပေါ့ဗျာဘုံတော်ကအခုကိစ္စတွေတချို့ဟိုကတိုက်ချင်းပြေသုံးစားရှိရတယ်ဟိုဘက်ကသုံးချင်းပြစ်လိုက်တယ်ကိုရှိရောမရောက်ရင်လမ်းမှာဖောက်ပဲပြစ်လိုက်တော့ကိုရှိမှလာရောက်မပေါက်ပဲတော့ကို့မှာဒုက္ခမဖြစ်တော့ဒီတိုင်းပဲအဲ့ဒီသုံးချင်းခလုတ်နှိပ်တာကိုပဲကို့ကိုပြင်မဲ့သုံးချင်းခလုတ်ကိုပဲတိတ်ခဲ့တာတန်တရားမှာကိုလုတ်ခဲ့တယ်အဲ့ဒီမကောင်းတဲ့ဆုတောင်းပေါင်းကျေစာမားတွေအဲ့ဒါဒီဟိုဘလို့တချို့လဲကြောက်ရောက်ပေါက်ပဲနေပြီကိုခံစားနေရဒါပေမဲ့နောက်လဲလာအောင်မသုံးနေအများကြီးပဲသုံးနေအများကြီးပဲတကယ်တော့လို့လုတ်ခဲ့တယ်အခုတချို့ဒုက္ခရောက်နေဆိုတာဒီကဓမ္မတို့လုတ်ခဲ့တယ်အစိမ့်ပင်ဆိုင်ရင်အစိမ့်ဒီသေးတာပဲဒီကဓမ္မတို့လုတ်ခဲ့တဲ့ကံတရားတွေဒါမကုံသေးဘူးပပလေးရှိတယ်အကင်းရှိတယ်လောက်ပါဒီကဓမ္မတို့တော့လုတ်ခဲ့တဲ့အသိကံတွေအများကြီးကြံသေးတယ်တန်တရားကြီးကရှိရင်အဲ့ဒါကဘာလဲလားဒုံးကြီးတစ်ဖွဲ့ပဲခေဥပမာနဲ့စေဥပမာနဲ့ပြီးအဲ့ဒီဒုံးကြီးကြီးကအဲ့ဒီခလုတ်ကဒီကဓမ္မတို့ပဲနေခဲ့တာပြည့်တဲ့ခလုတ်ကိုရှိရလာတယ်ကြောက်ရောက်ပောက်ကွဲနေနေကြောက်ကြရပောက်ခွဲပြီးတဲ့ဒုံးတွေရှိတယ်လို့ဒုက္ခရောက်နေစေရှိတယ်လို့ဒုက္ခနောက်ရောက်လက်တဲ့တော့ဒီကံကလုတ်ခဲ့တဲ့အတိတ်ကံတွေရှိတယ်အဲ့ဒါတွေကဒုံးခင်းဒုံးနဲ့ပြန်ပြည့်ရတယ်လို့ပဲကိုရှိမကြရအောင်မပောက်ခွဲအောင်ပြစ်လို့ပြီးပြီဆိုမှတော့ရက်လို့တော့မရတော့အဲ့ကြတော့ကိုရှိမှမပောက်ခွဲအောင်ပောက်ခွဲမှုဆုံးရှုံးမှုအနည်းဆုံးဖြစ်အောင်လမ်းမှာဖောက်ခွဲပြည့်ရတယ်အဲ့ဒါပါနဲ့ဆိုကုတုံနဲ့ပဲ
နော်ဒုံးကြီးကိုဒုံးကြီးနဲ့ပဲပြန်ပြရတယ်လို့အကုဒ္ဒိုလ်တွေကိုကုဒ္ဒိုလ်နဲ့ပဲပြန်ချိဖြစ်ရေချောင်းဖြစ်တဲ့အညစ်ကြီးကရေနဲ့ပဲစိတ်ကြောရတာမှပြောင်းနော်အဲ့ဒီတိုင်းပဲအကုဒ္ဒိုလ်ကံတွေလုတ်ခဲ့တဲ့အရာတွေကိုဒါဘဘုံဖျက်တန်းခဲ့တဲ့ဘဘုံလုတ်ခဲ့တဲ့အရာလေးတွေပြောပြတာနော်ဓမ္မလက်ဆောင်ပေးတာအဲ့အရာတွေကိုကြတော့အဲ့ခုဘဘုံပြောတယ်လို့ကောင်းမှုကုဒ္ဒိုလ်ပြုတဲ့အခါမှာဆော့ဆော့ပုဂ္ဂိုလ်တွေလည်းဖိတ်ထပ်မပြောတော့ဘူးကြောင်းအောင်မှတ်တော့ပြီးတော့ဤကောင်းမှုကုသိုလ်ကံကြောင့်ဒီကောင်းမှုကုသိုလ်ကိုကိုယ်ထိခိုက်နေနအောင်နှောက်ယှက်ခဲ့တဲ့သူတွေရောရန်သူတွေရောကုညီခဲ့တဲ့သူတွေရောတိတ္တအနှောင့်ဝေးပြီးအဲ့ဒါတက္ကနာရောတော့မရောနဲ့ကုသိုလ်တစ်ခုတည်းလုပ်ပြီးအကုန်လုံးတော့မလုပ်နိုင်နဲ့ကုသိုလ်တစ်ခုပြုတဲ့အခါမှာထိခိုက်နေနာခဲ့တဲ့သူတွေကိုယ်ကြောင့်ထိခိုက်နေနာခဲ့တဲ့သူတွေတိတ္တအနှောင့်ဝေးအဲ့တော့ပို့ထိရောက်တယ်နောက်ထပ်ကုသိုလ်တစ်ခုပြုတဲ့အခါကိုယ်ကုညီဆောက်ရှောက်တဲ့သူတွေကိုလည်းတိတ္တအနှောင့်ဝေးအလုံးသက်တော်တွေရောချုပ်မော့ချုပ်မော့တိတ္တအနှောင့်ဝေးနောက်တဲ့ကုသိုလ်ပြုတဲ့အခါကျတော့အခုထပ်ပြောဤကောင်းမှုကုသိုလ်ကံကြောင့်အတိတ်ဘဝဘဝများစွာကဖျားသပြီးတော့ဒီဖျားဆုံးမနဲ့မလျော်ညီသောတန်တရားရှင်စေတတ်သောစုတောင်းမှချိန်စာမှများအလုံးဤကောင်းမှုကုသိုလ်ကံကြောင့်ကြည်ပါစေဗျာနော်ကိုပြုတဲ့ကောင်းမှုကုသိုလ်နဲ့ပြည့်စုံတော့ဖျားသပြီးတော့အတိတ်ကအတိတ်ဘဝဘဝများစွာကမိုက်မဲသည့်လျောက်မလိမ္မာသည့်လျောက်တွေ့ဝဲသည့်လျောက်ဖျားနော်ဒါမလိမ္မာမိုက်မဲတွေ့ဝေမလိမ္မာတဲ့အလျောက်စွတ်တောင်းမှဖျားဆုံးမနဲ့မလျော်ညီတော့စွတ်တောင်းမှချိန်စာမှတန်တရာရှေ့စေတတ်တော့ဖျားဆုံးမနဲ့မလျော်ညီတော့စွတ်တောင်းမှချိန်စာမှများအလုံးဒီအေကောင်းမှုကုသိုလ်ကံကြောင့်ကြေပါစေဗျာလေးလေးနဲ့နဲ့စွတ်တောင်းနော်တိတတာကိုယော့သွားတက်တာသွားလေးနော်ဒုံးကြီးရောဒုံးကြီးနဲ့ပြန်ပြက်လိုက်တာဒုံးခေဒုံးမယ်ကိုရှိမှလာရောက်လာရောက်မပေါက်ကွဲရအောင်လို့ကိုရှိကိုစိုးကြိုးတွေမလာတော့ကြားမှာဖြတ်ချတယ်နော်ဒီနေ့ရောဘုန်းကြီးရတယ်ဒီအသွေးလေးရတယ်ဒါကလည်းနှစ်ကောင်းနှစ်ရက်တွေတိုင်တည်ပြီးနောက်ပိုင်းမှာထူကြတဲ့ဒီအသွေးရတာနော်ဘဘုံကတန်ပတိမြမကြီးဆိုဂတိကမြမကြီးဆိုမြမဘုံကမြမကြီးတွေနတ်မင်းတွေဖျားလောက်နဲ့သားနဲ့နတ်မြမအတရားပြုရတဲ့နတ်မြမအရိယာတွေကိုဘဘုံကအမြဲတိုင်တည်မေတ္တာပို့တယ်သူတို့ရဲ့လက်ညှိုးမှုဩဝါဒတွေလည်းခံယူတယ်အဲ့မှာဘဘုံထူကြတဲ့တရားတည်ညာတွေပို့ရလာရန်တော်သုံးပါးကျေးဇူးရဲ့နဗ္ဗမာရီရဲ့အားရည်ရဲ့အဲဘဘုံရဲ့တရားတွေကသူများရင်လည်းမတူတာထူးခြားပြီးတော့ရိုးရိုးရှင်းရှင်းလေးနဲ့လူတွေနားလည်လွယ်ပြီးတော့တည်တယ်ဆိုတော့ကိုယ်တိုင်လည်းကျင့်တယ်အတိတ်ကပါရမီတွေလည်းပါတယ်ဒီနဗ္ဗမာရီရဲ့အားရည်ထူးခြားတဲ့မေတ္တာအားရည်ရရှိတယ်နော်ကဲထားတော့ဒါဒီနောက်အကြောင်းညညမှာနှီးပေးမယ်အဲ့ဒီတော့ဒီလိုမျိုးငမများဆုတောင်းဒါပေမဲ့ဘဘုံဆုတောင်းတာရှင်းရှင်းလေးနော်ကိုယ်ဆူတောင်းခဲ့တဲ့အရာတွေအလုံးချေပြတ်တော့မဟုတ်ဘူးเนาะဖះအဆုံးမနဲ့မလျော်ညီတော့တန်တရားရှည်စေတတ်တော့ဆူတောင်းမှကျင်စာမှများအလုံးအဲ့တော့ကြေပါစေဖះအဆုံးမနဲ့လျော်ညီတာတန်တရားမရှည်စေတဲ့ကောင်းတဲ့ဆူတောင်းတွေမပါဘူးလေကောင်းတဲ့ဆူတောင်းတွေဘိုးတို့တောင်ဘိုးတို့တောင်ဟိုလိုမျိုးတောင်မချေပြတ်ဘူးလာပါစေကောင်းတဲ့အရာတွေကလာခဲ့မကောင်းတာတွေမလာအောင်မကောင်းတာတွေဝယ်ရွှေပြီးတော့ဘယ်ဆူတောင်းကမှားတယ်ဘယ်ဆူတောင်းကမှန်တယ်ဆိုတာဒီကတော့တို့သိလားတန်တရားရှိရောမသိနဲ့မသိနဲ့လေကွာဒီလိုပဲဆုတောင်းနေတော့လေဘုရားဆုံးဘယ်ဆုတောင်းဘယ်ဆုတောင်းလို့နာမည်လည်းမတတ်တော့ဘူးမှတ်လည်းမမှတ်မိတော့ဘူးအဲ့ဒီတော့ဘုရားဆုံးမနဲ့မလျော်ညီတော့ဆုတောင်းမှခြေဆောင်မှများအလုံးဤကောင်းကုသိုလ်ကံကြောင့်ခြေပါစေဗျာနော်ဟုတ်ပြီနော်ဒီလိုမျိုးများများလုပ်ပြီနိဗ္ဗာန်တခုတည်းပဲဆုမတောင်းနဲ့ဟုတ်နိဗ္ဗာန်လည်းဆုတောင်းကိုယ်ထိခိုက်နေလာခဲ့တဲ့သူတွေကိုလည်းကိုယ်ကြောင့်ရံညှိုးခွဲတဲ့သူတွေကိုလည်းမေတ္တာအများများများပေးဖိတ်ကိုယ်ကူညီခဲ့တဲ့ပရလောကသားတွေရောလူတွေရောပရလောကဒီပုဂ္ဂိုလ်တွေရဲ့မေတ္တာများများပေးကိုကိုနော်အာကိုကြောင့်ကိုကိုတိုင်းလည်းလုတ်ခဲ့တဲ့မကောင်းတဲ့အရာတွေတန်တရားရှင်စေတဲ့နှိပ်ပါတော့လမ်းမှာအဖို့တစ်ဂျိုင်းတွေအဲဂျိုင်းကတဲ့တွေစွညောင်းခလုတ်တွေအဲ့ဒါတွေကိုလည်းကွာပြန်ရှင်းဒီတိုင်းတရားအားထုတ်လိုက်ဘုံလာကျဲလိုက်ဒုံးကြီးရောက်လာလိုက်နော်ဟိုမှာဟိုပါဖြစ်လိုက်ဆိုရင်တော့မလွယ်ဘူးကြိုပြီးကာဝယ်တော့ပိုတက်တာမိမလောင်ရင်ကြိုသားတာမကောင်းဘူးလားမိလောင်မှာသွားညိမ့်တာနဲ့ဆိုင်အလိမ့်တိုင်းပဲမကောင်းတဲ့အောက်ကတူတွေစိုးကျိုးပေးပြီဆိုရင်အကုန်သာအတွဲလိုက်လာတာနော်မကောင်းကျိုးကကြမာစိုးဆိုတာအပေါင်းခေါ်နေလာတာအဲ့ဒါဒီကမှတွေဘာလို့တတိထားမိလားတခုခုအစင်မပြေတော့ဘူးဆိုရင်ဇက်တိုက်လာတာဘာလို့လဲဆိုကိုလုတ်ခဲ့တဲ့အတိတ်ကမကောင်းမှုအောက်ကတူကိုကဇက်တိုက်လုတ်ခဲ့တော့အကျိုးပေးလိုက်စိုးကျိုးပေးရင်လေဇက်တိုက်စိုးကျိုးပေးတာရှိတယ်စိုးကျိုးတခုပေးလာပြီဆိုရင်
ကိုကံကြမ္မာနေနေပြီအဲ့ချိန်မှာကိုကိုချက်ချင်းတတိတာရဲရဲလေးပါရှောက်ပြီးလုံးနေတယ်ထိထိရောက်ရောက်ဖျားပေးတဲ့အင်းနဲ့ကိုတို့တွေပေါ်လို့အဋ္ဌကံတွေဝင်ဖျားတရားတွေပေါ်လို့အဲ့ဒီကိုဆက်ပြီးဆိုးကျိုးပေးမဲ့ရတယ်ဆိုးကျိုးပေးဖို့တန့်သွားတယ်ဒါပေမဲ့ထက်လာနိုင်သေးတဲ့အတွက်အခုလိုဖုံဖုံပြောတဲ့အင်းနဲ့ပြန်ဖြုတ်ကြဒီကောင်းမှုကုသိုလ်ကကိုအလကားကြီးဒီတိုင်းသွားဆုတောင်းရင်တော့ပြည့်မှာမဟုတ်ဘူးကုသိုလ်ပြုပြီးဆုတောင်းဘာလုပ်ပြီးဆုတောင်းလဲကုသိုလ်ပြုပြီးဆုတောင်းရင်တော့အဲ့ကုသိုလ်ကကံမြောက်သွားပြီအဲ့ကံကအတိတ်ကလုပ်ခဲ့တာလေကံမြောက်နေတယ်ကံချင်းဖြတ်ချတာအဲ့ဒီအတွေ့အဲ့ဒီ idea အထူးကြားကြားလေးရေရိုးရှင်းရှင်းလေးနဲ့အရင်ကောင်းတဲ့ idea ပုံပုံရတယ်ရတော့ပုံပုံအဲ့ဒီနေနဲ့ပုံပုံဆောင်ရွက်တယ်ဆောင်ရွက်ဆောင်ရွက်ရင်လည်းပုံပုံဟာအနောက်ချက်တွေတော်တော်နည်းလာတယ်အဖြတ်တွေနည်းလာတယ်လောကထဲနေတော့အနောက်ချက်ကတော့ဘုရားတော်ကြုံရတာပဲလေတိတ္တတာတို့ယော့သွားတယ်ပြီးတော့ဘုဘောတာသနာပြုလမ်းကြီးပို့ဖြောင်းဖြူလာတယ်အခုဘုဘော US ကိုကြွလာတယ်တာသနာပြုခီးရလေဒီစီပဲချက်တွေတည်းကတစိမ့်တည်းတည်းတာတစ်ခုပဲဘုဘောကြောင့်ထိခိုက်နေနာခဲ့တဲ့သူတွေတန်တရားမှာရှိတယ်အဲ့ပုဂ္ဂိုလ်တွေအဲ့အကျွေးတွေကိုလည်းဘုဘောလာဆက်တာနော်တဲငုဆိုတော့ရမိတ်ဘူးတယ်ဖုန်ကြီးရတဲ့ရဟန္တာဖြစ်အော်စူးစမ်းခဲ့တယ်ပေါ့နော်ရဟန္တာဖြစ်တဲ့အခါမတဲငုဆိုတော့ကြည်ရသာသနာပြုရပါစေဆိုပြီးဆုတောင်းခဲ့တဲ့အားကြောင့်လိုက်ပြီးတရားလိုက်ခေါ်နေရတာတဲ့တကယ်တော့ဘုရားအေးဆေးပဲနေချင်တာတဲ့ဒါပေမဲ့အတိတ်ကဆုတောင်းခဲ့တဲ့ဆုတောင်းချက်ကြောင့်တဲ့အဲ့ဒါတဲငုဆိုတော့ဘုရားကြီးရနော်တရားသူရပါပြီမဲ့အေးဆေးနေချင်ပြီမဲ့လိုက်ပြီးတရားတွေလိုက်ခေါ်ရတာအဲ့ဒီစာတော်ကြီးတရားပွဲတွေလည်းပိတ်ခံရတယ်တဲငုဆိုတော့ဒီတရားပွဲတွေလीအဲ့လိုအနောက်ရှက်ခံရတယ်စာတော်ကြီးအဲ့ဒါဝတ်ကြွေးတယ်တဲ့အဲ့လိုပဲနှလုံးသွေးပြီးတော့သာသနာပြုတာဘုံလည်းအဲ့လိုမျိုးပုံစံလိုမျိုးဆက်ဆင်လေးတွေရှိတယ်ဘဘောတိတ်ကဆုတောင်းမာတာတွေကျေးဇာမာတာတွေရှိတယ်ဘဘောတိတ်ကဖျားဟောင်းနဲ့ညီတာတွေလည်းလုပ်ခဲ့တယ်မကောင်းတာတွေရောကောင်းတာတွေရောလုပ်ခဲ့တဲ့အခါဘဘောရဲ့ဒီနိဗ္ဗာန်သွားတဲ့လမ်းခေးမှာဆူညောင်းခလုတ်တွေကိုဘဘောကူလာရှင်းတာဘဘောရဲ့တိတ်ကဒီရတ္တကာဓမ္မတွေရောအွန်လိုင်းအတရားနာပိဋကတ်တွေရောဘဘောကြောင့်ချိတ်ခိုက်နေတာခဲတဲ့သူတွေကိုဘဘောကဓမ္မနဲ့ပြန်ပြီးတော့ဘဘောကျေးဇူးတော်ပြန်နေပရလောကသားတွေရောအားလုံးအဲ့ဒီတော့ဘဘောကကျေးဇူးလေးတီးပြီးဖိတ်ခိုင်းတာအဆောင်ရှောက်လေးနော်အဲ့ဒါဘုဘောကြောင့်ထိခိုက်နေနာခဲ့တဲ့သူတွေလည်းဘုဘောကဓမ္မနဲ့ကျေးဇူးပြုပါတယ်ဘုဘောကိုကိုညီဆောက်ရှောက်ကြတဲ့ဘုဘောရဲ့ကျေးဇူးရှင်တွေအားလုံးကိုလည်းဓမ္မနဲ့ကျေးဇူးပြုပါတယ်တန်တရားကိုမြန်မြန်ပြည့်ချင်တဲ့အတွက်ဘုန်းတော်အကျွေးတွေကိုမြန်မြန်ကြည်အောင်ဖောင်ရွက်နေပါတယ် US ကိုသာသနာပြုခရီးရာဒီ US ချက်တွေတရားတစိမ့်တည်တည်သားပါပဲလူလိုပြောရင်ဘုန်းတော်သာသနာလာပြုတာနော်သာသနာပြုတဲ့အခါမှာကုန်ကျစရိတ်တွေအနေအထားတွေမှာဟိုလိုအဆအဆုံးနိုင်တဲ့လောက်ထောက်ပံ့လူတိုင်းကြတဲ့တရားဓမ္မတွေရှိတယ်အဆအဆုံးတောင်းဝယ်ယူပြီးတော့လူတွေတူတယောက်မှမရှိဘူးကိုယ်ပတ်ဆံတဲ့ကိုလာကိုယ်တုံးတာတွေကုန်တာတွေကိုယ်ပတ်ဆံတဲ့ကိုတဲတာတွေရစကိုယ်အိတ်တွေကကိုယ်ဆိုင်ပြီးသာသနာပြုတာအဲ့လိုဘုံကြီးရှာကြည့်ကိုမလုံးဝပြုပြီးပြောတာမဟုတ်တော့တချို့ကဘုံအဆအဆုံးဣတိမီဘုံလုံးသမ ्या တော်သမ ्या တဲသမ ्या အားလုံးတောင်းဝယ်ယူပြီးလူတွေတူတွေကြောင့်ဘုံတို့ကြွလာတယ်လို့ထင်နေကြနော်ဒီတရားဓမ္မတွေကပြင်တာတချို့ကလေနဲ့ပဲပြင်တာပတ်စံမပါဘူးဒါပေမဲ့ဘုန်းတော်နဲ့ပတ်စံမတော်ဓမ္မပုဇာလူကျင်တို့တရားလာဟောတာလည်းမဟုတ်ဘူးနာမည်ကြီးကျင်တို့တရားလာဟောတာမဟုတ်ဘူးဘုန်းတော်ရဲ့အကျွေးတွေကြည်အောင်တန်တရားခီးမှာဘုန်းတော်ရဲ့ကိုလုတ်ခဲ့တဲ့အရာတွေနာမည်ကြည်ပြီးနိဗ္ဗာန်သွားတဲ့လမ်းခီးရအဖို့တွေလာဖြတ်တာနော်ဘုန်းတော်ကိုယ်စိတ်နဲ့ကိုတဲတာခေါ်တာလည်းကိုယ်စိတ်နဲ့ကိုစားတာတောက်တာလည်းကိုယ်စိတ်နဲ့နော်ဒီကလူတိုင်းကြတဲ့တချို့ဒီကဓမ္မတွေရှိတယ်ဒီကဒကာကြီးအဝင်းလွင်ရကြတော့ဘုဘုံတို့ဒီလမ်းစိတ်ပေါ့နော်ဒေါ်လာ2000လူတယ်ပြီးတော့ဒီတလကြော်ကြော်အတွင်းသူအလုပ်တွေပြစ်ပြီးတော့ကာကုတ္တူပြုတယ်နော်ယာနာဒါနာကုတ္တူပြုတယ်စီတွေပါအများကြီးသူလှုပ်အားတွေပြုတယ်ပေါ့ဒီကတော်တော်မင်းညိုလို့ဆိုရင်လည်းနန်တလောက်ကုတ္တူတွေပြုတယ်လူတိုင်းလည်းအခုလည်းဘုံဆက်ပြီးနောက်ရှင်းဆက်မဲ့ဓမ္မကြီးမှာဒကာကြီးတော်တော်မင်းညိုတို့ကလည်းဘုံနဲ့မြန်မာပြည်မှာတွေကပါလာတဲ့အဖွဲ့တွေပေါ့နော်ဒီကပ္ပိယတွေလည်းဆက်ပြီးတာဝန်တွေခွဲယူကြတယ်ပေါ့နော်ဟုတ်ပြီတချို့ကဏ္ဍတွေမှာတော့ဘုံပြောသလိုစားတာတောက်တာတဲတာဆိုတာဘုံကိုယ်ပတ်ဆံနဲ့ကိုယ်ပတ်ဆံဆိုတဲ့ဒကာဓမ္မကြီးမြန်မာပြည်ကဘုံဟိုအရင်တည်းကဈေးသာအတွက်လူသားတွေအဲ့ဝတ္ထုတွေနဲ့စဉ်စစ်ပြီးဆောင်ရွက်တာအစအစောစပွန်ဆာမဟုတ်ဘူးเนาะတို့ပြင်မယ်ဓမ္မအတွက်ကြိုးစားတာတချို့ကထင်နေတတ်လို့တချို့ဖုန်ကြီးတွေဘုံအာဂျိုးစေပါတာသနာပြုတယ်မာပူဇာကျောက်ဘုရားဒါပတ်ဆက်နေတော်တော်ရနေပြီပဲထင်နေမှာဆိုလို့เนาะဘုံတို့မြန်မာပြည်ကအလုပ်တွေပြတ်တာကဒီရရတဲ့ဓမ္မပူဇာထက်စေစားမကောင်းအစတရားမကောင်းဘုံဘုံဒီလာတဲ့အတွက်မြန်မာပြည်မှာအလုပ်တွေအများကြီးပြတ်တယ်ဘုံဘုံမြန်မာပြည်မှာနေဘုံဘုံအနေနဲ့ရဲခါလာလာကတော့တဲ့သူတွေအများကြီးလာလူကြတာပဲအဲ့ဒါတွေလည်းမလူဖြစ်ဘူးဘုံဘုံကြွလာတော့လူလူမဲ့သူတွေလည်းမလူဖြစ်ဘူးဘုံဘုံတို့ရိတ်တာအတွက်လည်းလူလူပြလက်လာပဲရောတယ်ဘုံတို့ရိတ်တာလည်းဒါနဲ့လက်ပတ်ရလားရိတ်တာအောင်စတဲ့တိုင်ရောတော်ကြီးထဲမှာတောင်းပေါ်မှာရက်တည်ရလား
ဖဖို့ဒီလာတဲ့အတွက်လူမဲ့သူတွေလည်းမလူပြေဘူးဖဖို့ရိတ်တာမှလည်းပစ္စည်းလေးမှပိုခက်ခဲသွားတယ်ဖဖို့ရဲ့ရိတ်တာဖဖို့ရဲ့စတဲ့တိုက်ပြီးတော့ဖဖို့ရဲ့ဖျားသီးဖျားကိစ္စတွေတောက်တော့ကြောင်းစောက်တဲ့အများကြီးအလုပ်တွေကန်ဆယ်တွေဖြစ်ပြီးဂျမ်းဖြစ်တော့ဆုံးရှုံးမှုကအများကြီးပဲငွေပမာဏနဲ့တာကြည်လိုက်နဲ့တာမဟုတ်ပြီးတော့ဒီမှာလည်းဖဖို့တာသနာပြုတယ်အရန်ပင်မှန်နော်ဟိုဘာဖြစ်လို့ပြောတာမဟုတ်ဒါကဓမ္မတွေလှူတာဖဖုံတဲတာခေါ်တာစားတာတောက်တာတော့မလောက်ဘူးဖဖုံ HIV လို့တာအဲ့ဘာလို့လဲဆိုတော့ဖဖုံလုတ်ခဲ့တယ်နိဗ္ဗာန်သွားတဲ့လမ်းကြောင်းမှာအဖို့ထစ်တယ်ဖဖုံလာရှင်းတာပြီးတော့တာဒနာရဲ့တာဝန်ကိုဖဖုံလာဆောင်ရွက်တာတရားရနိုင်ပါရဲ့နဲ့လမ်းလျှောက်ရင်လမ်းပြောက်တရားရှာရင်တရားပြောက်နေတယ်ဒါကဓမ္မတွေအတွက်ဖဖုံကမရှိသစ္စာတပွဲဓမ္မလမ်းကိုလာပေးတာတရားတော့ဟောကြတယ်ဆရာတော်တော်တော်များများတရားရိပ်တာတော်တော်တရားတော့ပြနေအသေးစိတ်ဒီလိုမျိုးဘယ်သူခေါ်လဲကိုကကိုကိုတိကိုတဲ့ကိုတော်ရေလို့ဘုရားပြောတာမဟုတ်ဆရာတော်လို့ကြီးညိုလေးစားတယ်ဖဖုံးလောက်ဘလောက်ဖဖုံးအရန်ပင်မှန်းခံပြီဒီလိုအသေးစိတ်ပြောတာဒါတော့မှဒီထက်အသေးစိတ်အောင်ပြောလို့ရသေးတယ်ဓမ္မနဲ့ပတ်သက်ပြီးတရားရကြည့်မဟုတ်နိဗ္ဗာန်လမ်းမှာတရားမှတ်နေရတော့လွယ်ပါတယ်ကြင့်ဖို့ပဲခက်တာအခက်ခဲတွေကိုကြော်လွားဖို့ပူခက်တယ်ဓမ္မများအခက်ခဲကိုဘယ်လိုကြော်လွားမလဲဆိုတော့အသေးစိတ်သင်ပြပေးတာဒီကဓမ္မတွေရှားကြည့်ပေါ့တရားဘာကြောင့်မတက်လဲမတက်တာဟာစူးစမ်းဖို့ပဲပြောတာအစမပြေမှတ်ဒါပေမဲ့လက်တွေ့ကြကြအစမပြေဘာကြောင့်မပြေတာလဲအဲ့တော့ဘယ်လိုလုပ်လဲဆိုရလက်တွေ့ကြတဲ့အသေးစိတ်လမ်းညွှန်မှုတွေတော်တော်များများမရှိပါဘူးဘုန်းကြီးတို့တော့မကြုံဘူးမမြင်ဘူးသေးဘူးအများစုကတရားပြရတယ်ခေါ်တယ်သင်ပေးတယ်အထောက်တာပဲရတာမရတာအစမပြေတာမပြေတာတောင်းမယ်အစမပြေလဲဘယ်လိုဘယ်လိုလဲဒီလောက်လေးပဲဘုန်းတော်အသေးစိတ်အင်းနဲ့အားနဲ့ဟောတာအရင်ပေးမှန်းတယ်ဖဖုံးဒီတိုင်းဆက်သွားရင်တင်နော်ဖဖုံးဒီရတကာဓမ္မတွေတော့ပြောကြတယ်ဖဖုံးကျမ်းမာကြီးကြာရင်ချုပ်ရင်လိမ့်မယ်ဖုံးတာဖဖုံးကအခုတရားဟောရင်ဖဖုံးကပါဇက်ဖြားနဲ့ဟောတာမဟုတ်ဒီတာပါဇက်ဖြားနဲ့ဟောရင်လေအားနေနေတယ်ဖဖုံးကအဲ့တော့အခုတရားဟောရင်လေပြတ်ပြတ်သွားအဲ့ကြောင့်ဖဖုံးကလေချောင်းအားအဆုတ်အားနဲ့ဟောတာဒီဖုံးရဲ့ဒီစကလုံးကအားနေတော့လေတရားဟောပြီးဖဖုံးအရင်မောတယ်ဒါပေမဲ့ဖဖုံးလှုပ်တယ်အဓိကဘုရားကိုကြည်ညိုတယ်နေ့ချက်ကတရားဓမ္မတွေတရားရကြဘုရားကိုကျေးဇူးဆက်တယ်တာသနာပြုတယ်။နောက်အချက်တည်းကဖဖို့ရဲ့ကံတရားတွေဖဖို့ရဲ့အကုသို့ကံတွေကုသို့ကံတွေနိဗ္ဗာန်သွားလမ်းတွေဖဖို့ရဲ့နိဗ္ဗာန်လမ်းမှာရှိတယ်အဖို့တည်းတွေဖဖို့ရှင်းတာနော်တာသနာအကျိုးဆောင်ရွက်နဲ့ကိုယ့်အကျိုးကလိုလိုပါသွားမှာပဲဒီလိုမျိုးတွေဆောင်ရွက်ခြင်းအပြင်ဖဖို့ရဲ့ယီမန်းနဲ့အရဟတဖို့အရဟတမက်အရဟတဖို့ဟာမင်းမြန်ရဖို့အတွက်အားကောင်းတဲ့အထောက်ပံ့တွေဖြစ်စေတယ်။အတိတ်ကစွတ်တောင်းနေလည်းရှိတယ်။ဒါကြောင့်ဖဖို့လုံနေတာပြောလို့ဒါနော်ဒါတွေတရားဓမ္မတွေသိရအောင်ဖဖို့လည်းစူးစမ်းတယ်ဖဖို့ရဲ့နိဗ္ဗာန်လမ်းကြီးမြ мян ခီးဆုံးစူးစမ်းနေတယ်တရားတွေလည်းအများကြီးအထောက်အကူပြီးအခုလည်းဆက်လဲအထောက်မယ်လလောဆယ်တော့အခုဖဖို့ရတဲ့လောက်ဖြန့်ဝေနေတယ်တရားမိုးတွေမိုးရွာတော့ရေခန့်ဆွဲတယ်မယ်အခုဒီမှာဖဖို့ညူရောက်ရောက်တဲ့မိုးတွေအရင်ရွာတယ်လို့ဖဖို့လည်းဒီမှာတရားမိုးတွေအစင်စက်မပြတ်ရွာတော့ပေးနေတာရတဲ့လောက်ရေခန့်တေးကြတာတကူကဖဖို့အမြဲတမ်းဒီလောက်ကြီးတော့မလုံနိုင်အမြဲတမ်းဒီလိုဟောနေမှာမဟုတ်ဘူးဟောတော့ရအောင်ယူတာနောက်မှနာကျင်ပါလေဆိုရင်မလွယ်နော်မှတ်တမ်း record ကြံအခုဒီမှာကက်ပီယာတွေ live နဲ့ပေးနေတာအဲ့ဒီ record တွေပဲရှိတယ်အစ်စ်ကကြတော့နောက်မှနှစ်အပိုင်းခြားတစ်ခုထီတော့လုံးမယ်အများတန်းတော့တည်တဲ့ဒီပြန်တော်မူတဲ့ဒီတော့ဒါကြီးလက်လုံးမှုတွေမှာမဟုတ်ဘူးဘုံတရားပြတ်တယ်အထုတ်ကျင်နေရောတယ်နော်ဒါပေမဲ့တရားဟောနေနေတော့ဘုံမှာတရားနာတရားမှတ်ပါတယ်နော်တည်တန့်အထုတ်ကျင်ရောတယ်တရားဟောနေနေကိုဟောတဲ့တရားကိုပြန်နာတယ်တရားလည်းမှတ်နေပါတယ်ဘုံဒီတစ်ချိန်တည်းမှာအလုပ်ကြီးအများကြီးလုပ်နော်ဒီကတော့မှဒီကောင်းကောင်းလေးနဲ့တွေးလဲတွေးတယ်တစ်ချိန်လဲနားတော့တယ်ပြီးခဲ့လဲဝါတယ်စားစားလဲစားတယ်ရှေ့လဲမောင်းတယ်ဒီကတစ်ချိန်တည်းမှာအလုပ်တွေသင်္ကားခုလုပ်နိုင်တယ်လေအလေးချင်းရှိလိုက်အဲ့ဒီတိုင်းမှာဘုန်းဘုန်းလည်းတရားဟောနေပြီနဲ့တရားလဲဟောတယ်ကိုဟောတဲ့တရားလဲကိုပြန်အာရုံပြီးတော့ဒီတရားတွေကဗုဒ္ဓရဲ့တရားသမားတွေကိုပြန်နာတယ်ပြီးတော့တရားလဲမှတ်တယ်ဒီပုံစံအတူအဲ့ဒီတော့ဘုန်းဘုန်းကတရားဟောနေနေလဲတရားတူတက်နေတာပဲနော်အမြဲတမ်းဘာလို့လဲတရားတော့အချိန်နဲ့တော့တူတက်နေတာပဲအဲကဲထားတော့ဒါကတော့မလို့လေနိဗ္ဗာန်ရောက်ခြင်းရင်မဖို့နိဗ္ဗာန်ကိုတကယ်ရောက်ခြင်းတဲ့သူတွေအတွက်တော့ဘုဖို့ယနေ့ဟောတဲ့တရားကလည်းတရားအလုံးတော့တန်ဖိုးရှိတဲ့တရားတွေကြီးပဲဒီနေ့ဟောတဲ့တရားကရည်ရွယ်ချက်မရှိအစစ်အစစ်မရှိပဲねဒီမှာထိုင်လိုက်မှာဗာတရားဟောရင်ပြရမလဲလို့အတွေးလေးတွေးတာတရားပွဲဟောတဲ့ဘုဖို့ကငါဘာဟောမယ်လို့ဘယ်တော့မှမတွေးဘူးဒါကတော့မလို့ဩဃာတာကတော့ပြီးဆိုတဲ့အခါမှာဘုဖို့အာယုံပြုတယ်ဖျားလို့တော့ပဲတည်ရတယ်လို့တော့ဘဝရဲ့တမကြီးအားနဲ့ဒီမှာရှိတဲ့တရားနာပိဋကတ်တွေ online ကတရားနာပိဋကတ်တွေရောဘယ်တရားဟောရင်ပိုကိုက်နေပြီသူတို့လူတွေအတွက်ဘယ်အားပိုလိုအပ်ပြီးရောပိုထိအောင်လဲပိုနားလည်မလဲဆိုတဲ့အာယုံပြုပြီးမှအကန့်ကြီးဆုံးတရားကိုဘုရားဟောပေးတာဟုတ်ပြီလား
တန်ဖိုးတည်တယ်ဆိုရင်တရားပို့အားထုတ်တရားနဲ့ကျေးဇူးဆိုင်နော်အဲတရားတော်တို့တရားတွေပို့အားထုတ်တယ်ဘုရားစကားပို့နားတော်တယ်ဆိုဘုဘောဝမ်းသာတယ်ဘုဘောဟောတဲ့တရားတွေကကုသိုလ်ရအောင်တာသုခေါ်ပြီးအိမ်ပြန်သွားမယ်တရားမဟုတ်ဘူးလက်တွေ့ကျင့်ရမယ်တရားတွေဟုတ်ပြီနော်ကုသိုလ်ရအောင်ကုသိုလ်ရအောင်အစင်လောင်နေဘုဘောမလာနော်တရားတော်တွေတရားရစေခြင်းနဲ့စီရွေးချက်နဲ့ဘုဘောဓမ္မလက်ဆောင်ပေးပါတယ်အလုံးတရားနော်ကြီးနော်ဘုံသား USA ရဒီကဓမ္မတွေအမေရိကနိုင်ငံဒီကဓမ္မတွေ online ဒီကဓမ္မတွေတရားနာပိဋကတ်တွေအလုံးကိုဓမ္မလက်ဆောင်ပေးပါတယ်အဒီအတွက်အလုံးနိဗ္ဗာန်တွမ်းရလမ်းနိဗ္ဗာန်လမ်းမှတ်လမ်းဖို့လမ်းမှာပိတ်ပင်တားဆီးနေတော့အနောက်ရှက်များအန္တရာယ်များကိုဓမ္မဖြင့်ကြော်လွှားလွန်မြောက်နိုင်၍မညံဖို့ညာတရားတို့တရားမြတ်များကိုဒီဘဝမှာပဲလင့်မြတ်စွာတည်မြဲနိုင်ကြတော့မြတ်ဗုဒ္ဓရှင်တို့ဒီအတော်တော်တပည့်တော်များသူတို့ဆင်းသူတို့ကောင်းများဖြစ်ကြပြီးသာသနာတော်ကြီးကျော်လောကကြီးအကျိုးကိုတိုး၍အောင်မြင်စွာဆောင်ရွက်နိုင်ကြပါစေကုန်တည်။အချိန်လေးဘယ်လောက်ရှိသွားပြီနော်။၃နိုင်လောက်ခွဲသွားပြီ။နော်နှစ်နာရီလောက်ကြာသွားပြီတရားဟောတာမောတဲ့တရားဟောပြတာနော်တော်တော်လေးပြည့်စုံပါလေရံတော်ပြည့်မပြည့်စုံပြီမဲ့တော်တော်ပြည့်စုံတယ်နော်အစားဘုရားမောတော့နော်ဒီလောက်တောင်ဟောဖို့အစီအစဉ်မရှိဘူးဟောရင်ဟောရင်းနဲ့တရားအောင်လေးစားတဲ့နေဒီကဓမ္မရေးတည်ပါစေတရားတရားနာပိတ္တကလည်းစိတ်ဝင်စားတဲ့စိတ်နဲ့နာယူနေတာတွေ့တဲ့အတွက်ဆက်ပြီးဟောပြတာနော်ကြည့်အဲ့ဒီတော့နော်မေကုံးလေးတစ်ခုနှစ်ခုလောက်ပဲဖြည့်ပေးပြီးတရားသိမ်းတော့မယ်နော်ဘုရားကတရားဟောပြီးတိုင်းအမေပြေကျွမ်းအေးလေးလုပ်ပြီးနေကြဆိုတော့လေအဲကြတော့မေးတဲ့ကောင်မှာအရှိရေးမမေးပဲနဲ့လူရည်တို့ချင်းပွိုင်လေးကိုမေးခွင့်ပေးမယ်ပပုံးဖြေပေးမယ်ပပုံးအခုဟောခဲ့တဲ့တရားဓမ္မနဲ့ပတ်သက်ပြီးနားမလည်တာမရှင်းတာတွေမေးလျှောက်လို့ရတယ်တရားကြင်ကြံတဲ့ကောင်မှာနားမလည်တာမရှင်းတာနဲ့ပတ်သက်ပြီးမေးလျှောက်လို့ရတယ်တရားအထုတ်တာနဲ့ပတ်သက်ပြီးတော့ဒါမှမဟုတ်တာသနာနဲ့ပတ်သက်ပြီးတော့သိကျင်တာတွေမေးလျှောက်လို့ရတယ်ပပုံးဖြေပေးပါမယ်ကဲကျွမ်းအေးလေးစပါပြီ any question နော်ဘယ်လိုတွေမေးချင်လဲเออดิเดกมาอีอ่ะเป็นน่ะผ่องได้เพิ่นนี่เก๋ฮู้บิโอ้ตะบี้เหรอเนี่ยโดยยิ้มแม้เนาะตะมาอย่าเมยชีตัดหลุเอ๊ะตะบี้เหรอเนี่ยโหเตียมาธุรโหไอ้เนี่ยอะพี่เนี่ยสิเตมาอยู่ที่มันเนี่ยมูเนี่ยดูเนี่ยเนี่ยน่ะไอ้เนี่ยมาพอเออโยดาละไปเนี่ยพอแล้วเออตะบี้เหรอဖုံဖုံဟောရတယ်မှာပါပြီးသားမနေ့ကဒီမှာဖုံဖုံဟောရတဲ့နေရာဒေသနာတော့အော်ဒီမှာပေါ်လာရင်မေတ္တာပေါ့အမြဝေလို့ဖုံဖုံဟောနေကြလीဓမ္မယခုမေးတာကဖုံဖုံဖြည့်ပြီးသားတရားထဲမှာပါပြီးသားဖြစ်နေတယ်နော်ဖုံဖုံဖြည့်ပြီးသားပဲဖုံဖုံဟောရတယ်မှာပါပြီးသားပဲနော်အဲ့တော့ဖုံဖုံဟောတဲ့တရားထဲကိုတည်ကြကြနာအကြောင်းမလို့ပြောတာနော်ဒါဖုံဖုံဆူတာမဟုတ်ဘူးနော်ဒါတရားကိုဒါလူကြီးလည်းဖြစ်တော့အကုန်မမှတ်မိတာလည်းပါမှာပေါ့ဒါပေမဲ့တတ်နိုင်စရာတော့နာနော်အဲ့လိုမျိုးတရားထုတ်နေတဲ့အခါပဲဖြစ်ဖြစ်ဘယ်ချိန်မဲ့တွေ့တွေ့အာယုံနဲ့မှအဲ့လိုဘာပဲတွေ့တွေ့နတ်ပဲတွေ့တွေ့ဝိဇ္ဇာပဲတွေ့တွေ့ပြရတော်ဟာသားတွေတရားတစ်စီပဲတွေ့တွေ့လူပဲတွေ့တွေ့မေတ္တာအကျဉ်းချုပ်ဖို့အမြောက်ဝင်လဲကိုတရားကိုမဲ့အဲ့ရထားထားခြင်းတော့အဲ့ဒီအာနာပါနာဘုဖွဲ့ပြောသလိုဝေလင်းနဲ့နူလာထွက်လင်းနဲ့နူလာတိဖို့တော့မလွယ်ဘူးတို့ပေမဲ့လေ့ကျင့်မှာများရင်အလေးချိန်ကောင်းတတိပုံများရင်နောက်ပဲတည်လာလိမ့်မယ်ဟုတ်ပြီနော်ကဲကောင်းပြီနောက်ဘယ်လိုမေးချင်သေးလဲတရားတကားတကမကြီးတရားမေးလျှောက်တာဘုရားဖြေပေးမယ်မေးချောက်တင်တဲ့ဒီမေးချောက်ဘယ်သူတွေတရားမေးချောက်ကြလဲကဲဟုတ်ပြီဒီမှာမေးချောက်မေးချောက်နော်လက်စကန်လိုက်ဟုတ်ပြီဗျာချောက်ပါဟုတ်ပါဗျာသူကသူ့ကိုကောင်းမှုပြုတယ်ဆိုတော့ကအများကြီးမရှိဘူးဒီတော့ဒီတိုင်းဆောကပ်ကိုညောင်းအဲ့တော့ကောင်းရတာပေါ့ဒီမှာကုသိုလ်ပြုရဲဆိုတာဒါပဲဘုန်းဘုန်းပြောတာအကြီးအသေးဆိုတာကအကြောင်းကြီးတွေဆောက်ဇေဒီတွေတီးဒါလည်းကုသိုလ်ပေါ့အဲ့ဒါတခုလည်းတော့မဟုတ်ဘူးလေနေ့တိုင်းကိုယ့်အိမ်ရပြာဆွတ်တော်ခဲ့တဲ့ကုသိုလ်လည်းဒီလိုမျိုးဖိတ်ပြီးတော့ဆောင်ရွက်လို့ရတယ်ဘုန်းဘုန်းပြောသလိုတခုတော့ရှိတယ်အရေးကြီးဆုံးဒါအားလုံးတတိထားဒေသနာတော်ဆွတ်တော်ခဲ့တဲ့အခါမှာပေါ့လေးကတ်နေကြတယ်တော်တော်များများပြီးရင်ပြီးရော
เนาะအဲ့လိုကတ်နေကြတာရှိတယ်เนาะဟိုနောက်ကကလေးတေးတေးလေးတွေတော်တော်เนาะကလေးတေးတေးလေးတွေတော်တော်အဲ့ဒီခါကျတော့ဖျားဖုန်းတော့ကတ်တဲ့ခါမှာတချို့ကလည်းဒါပေါပေါဆုပ်လေးနဲ့ကတ်တဲ့သူတောင်ရှိတယ်ဥပမာเนาะတချို့တွေတချို့လည်းဟိုလိုတကြားလေးပြူပြီးကတ်တယ်တချို့လည်းခွက်တေးတေးလေးမှာဟင်းနေနေလေးအဲဒီလိုမျိုးတွေကတ်ကြတာပေါ့နော်အတကယ်တော့အဲ့ဒါအဆင်မပြေဘူးပေါ့နော်အဲ့ပေါ့ဖျားဆွမ်းတော်ကတ်ရင်ဘယ်လိုကတ်မလဲကြာကြာတနာကတ်မယ်နော်ဖျားဆွမ်းတော်ကိုပို့ကုတို့ရပို့ထူးခြားပို့ပြီးလေးနံ့အောင်ဘုန်းတော်ဘုန်းကြီးတွေကိုယ်ယုံကြွားလိုက်ဘယ်လိုကတ်လဲဒီတိုင်းပဲဘုန်းကြီးတွေကတ်ရင်တော့တက်တော်တရားဘုန်းတော်ဘုန်းတော်ဘုန်းကြီးတွေကတ်ရင်တော့လေးလေးစားစားလေးလေးနဲ့နဲ့ဆွမ်းဆွမ်းဟင်းတွေရတဲ့လောက်ကတ်တယ်လို့ဖျားဆွေဘုန်းတော်ဘုန်းကြီးတွေလည်းပို့လေးစားရမယ်လေသူ့ပေမဲ့ကအမြဲကတ်မှာဆိုတော့ဖိုးကြီးနေရာတခါတလေပြင်တာဆိုဖိုးဖယ်ရရအများကြီးလောက်တာပေါ့အမြဲတမ်းတော့မလုံတာဖះကြတော့ဖိုးဖယ်ရရအများကြီးလောက်ဖို့တော့မဟုတ်ဘူးကိုနေ့စဉ်ချက်ပြုတ်စားတော့နေတဲ့စွန်စွန်ဟင်းကိုပဲကိုမိသားစုစားမဲ့ထမင်းဟင်းကိုပဲကြက်ကြန်းနနာကတ်ဘုန်းတို့ဒါစပွဲလေးလောက်တာဖះတည်တဲ့စပွဲဘုန်းတို့ဟိုကတပိတ်ဝင်နိုင်တပိတ်လေးအစင်ပြေတယ်တပိတ်တော်မှာဘုန်းတို့များတပိတ်လေးဝင်ကြည့်ရတာပိုအေးချမ်းတယ်ပေါ့နော်များတပိတ်လေးဝင်ဒါပေါ်ပေါ်အမြဲတော့ယောဂီတွေမှာနေကြအဲ့လိုတကယ်လို့တပိတ်ဒီနိုင်ငံလုံးဒီလိုနိုင်ငံမှာဝရခက်တာဘာညာဆင်မပြေလဲနေမစီပေါ့နော်ဆင်ပြေရင်ဝဲတကယ်လို့ဆင်မပြေဘူးအခက်ခဲရှိတယ်ဆိုရင်လေကိုပကံပေါ့ဖျားအတွက်တီးတန့်ပကံသာဖျားရှင်အတွက်တီးတန့်ပကံတီးတန့်စွန်တီးတန့်ဟင်းခွက်လေးတွေသာနော်အဲ့လိုထားပြီးတော့တီးတန့်စပွဲလေးမှာကတ်ကိုရင်ဖျားစစ်ရှင်မှာတတူတကယ်အနေတိုင်းလေးခင်းပေးပြီးတော့လက်စေးရည်လေးလဲနော်လက်တော်စေးရည်လက်စေးရည်လေးလောက်တာဒါကဓမ္မတွေ AB ဆိုရင်ရင်သွေးတောက်တယ်ဖះအောင်ရေအေးမကတ်နဲ့နော်ဖះအောင်လည်းအေးရင်သွေးကတ်ပူရင်ရေအေးလေးကတ်ပေါ့ပြီးတော့ဒါကဓမ္မတွေတရက်ကိုရေပနောက်ခတ်တောက်တယ်အများကြီးတောက်ဖះအောင်တစ်ခွက်တည်းမတောက်မကတ်နဲ့ကိုအိမ်မှာရှိနေတဲ့တွေခဏခဏကတ်ပြီဟုတ်ပြီနော်တေးကြကြကတ်နော်ဒါပေမဲ့ဖះအောင်ကတ်တဲ့ခွက်လေးကတေးတေးလေးတွေမဟုတ်ဘူးဟိုဘဘုံတို့ဒီမှာဖုံးတဲ့ခွက်ဒီခွက်တော့တော့ကတ်လေဖះကလူကောင်းလူလိုပြောရင်ဖះကထွားတယ်နော်ဘလို့ခေါ်တော့တမျက်စောပြချင်းဟာနော်လူကထွားတယ်ဒီခွက်တေးတေးလေးနဲ့ဘလို့ဝောင်းနော်အဲ့လိုဆိုတော့ဒီလိုခွက်ဒီလိုစိုက်ပေါ့နော်ဒီလိုစိုက်လေးနဲ့ကက်ဒါပေမဲ့အဲ့ခွက်လေးမှာအဖောပါမလေးစေအဖောမပါရင်မုံနေကြမှာပိုးကောင်လေးတွေနော်မတော်လို့အိမ်မှာကြောင်များရှိရင်တော့ကြောင်နော်ဖျားတော့တိုက်တာကြောင်တိုက်တယ်လို့ဖြစ်နေမယ်နော်ဖျားစင်မောတက်ပြီးကြောင်ကလာတော့နေဦးမယ်နော်ကဲထားအဲ့ဖျားတော့တော်ကြီးကိုလေးလေးနဲ့နဲ့ကက်မယ်ဆုံးကတဲ့ခါမှာဆိုရင်လေကိုစားတဲ့သမင်းဟင်းကိုကြက်ကြန်းနန်းနာအလုံးနဲ့ဆိုင်တဲ့မိကုံအလုံးနဲ့ဆိုင်လို့ဖြေတာနော်အဲတေးကြကြလေးကတ်မယ်ကတ်တဲ့ခါမှာဖျားကြည့်ပါဒီဟင်းလေးရဒီဟင်းလေးရဘာရင်လေးပါဗျာဒီလိုချွေးနေစားတယ်ဒီလိုမိသားစုရှောက်ဝေးထားတဲ့ဆွမ်းဆွမ်းဟင်းလေးဖျားကြည့်လို့တနာဆော့ဆော့တော့အဖြစ်ဖုံးပြီးတော့မူပါဗျာဘောတော့ဖုံးကြီးတွေကိုဆွမ်းဟင်းလေးတွေထည့်ပေးတယ်လို့လေအော်ဒါဖျားရှင်ကိုဆွမ်းဟင်းလေးတွေထည့်ပေးပြီးတော့အရေချမ်းလေးတွေရေနွေးလေးတွေကတ်လက်တော်စေးလေးနဲ့ပြီးရက်လေးခတ်ရမခိုင်လည်းလုံးလေးချီပြီးဂုံတော်လေးပွားနေတက်တော်ထေရှားဖះကိုအိမ်ကိုကြွလာတယ်လို့အာယုံပြတက်တော်ထေရှားဖះကပင့်ဖះကြွလာပြီဆိုပြီးဝိုင်းပြီးမိသားစုမာကတ်အကယ်၍မိသားစုမစုံဘူးဆိုလည်းရှိတဲ့လောက်ပေါ့ဗျာဘယ်လိုမှမရလဲတယောက်ချင်းစီပေါ့နော်ကိုတယောက်တည်းဆိုလည်းတယောက်တည်းပေါ့ဥပမာကောင်းတာတော့မိသားစုနဲ့လုံတာပိုကောင်းတယ်ပြီးတော့စွန်စွန်လေးတွေကြက်ပြီးတော့ဖះရှင်စုဖုံးနေပြီလို့အာယုံလေးပြူပြီးတော့လုံးလေးချီပြီးအာယုံလေးပြူဂုံတော်လေးပွားနေအချိန်ရရင်ရတဲ့လောက်အချိန်မရရင်တော့5မိနစ်တော့အနည်းဆုံးတော့ပေးတယ်။ဖျားရှင်ဖုံးပေးနေ။ဒီဟင်းလေးကဘိုင်းလေးပါဗျာအလိုလေးပေါ့ဟင်းလေးပြောပြီးတော့နော်အဲ့လိုလေးပို့လေးနဲ့တော့အဖုံးတို့ငငယ်ရလေအဲဖျားရှင်ကိုရင်ဖျားဆန်းတော့ကရင်ဒီအရရာဒါဒီနဝကုလေးအဲဘာလို့မျိုးတွေဆိုကြတာရှိရလေ။အဲအဲ့ဒါလည်းကောင်းတယ်။အဲ့ဒါကောင်းပြီမယ်အဲ့ဒါလည်းပို့ကောင်းတာကတော့ရိုးရိုးရှင်းရှင်းစကားပြေနဲ့လျှောက်တာပို့ကောင်းတယ်။ရေရိုးပဲပါဠိတွေရုံးမနေတော့ပဲ ਨੇ ပါဠိကိုဘုံပစ်ပယ်တာတော့မဟုတ်ဘူးရှင်နေရောက်တဲ့စကားအပူထိရောက်တယ်အဲ့နော်အဲ့ဒီအတွက်တကယ်ဘုဘုံတို့တကယ်ဟိုတက်တော်တရားမြတ်စွာဘုရားကြွလာပါပြီကြွတော်မူပါဗျာဘုရားကြွလို့အိမ်ဝဆွန်စားပင့်ပါတယ်ဘုရားကြွလာပါပြီအဲ့လိုဘုရားကိုပင့်နေဘုရားကြွလာပြီးတော့အာယုံပြီးမလေးနဲ့နဲ့ကတ်မယ်9မိနစ်လောက်ဂုံတော်လေးကွာအချိန်ရရင်10မိနစ်ပြီးပြီဆိုမှဘုရားကြွတော်မူတာဆိုအစီအဖြစ်ဆွတော်မူပါဗျာဆုံးဆုံးပြီဖျားဟင်းခွက်ပကံဒီမစားနဲ့နော်ကိုယ့်ရဲ့မိသားစုပကံနဲ့လှည့်လှည့်တေးကြလေးစီကြောပြီးတဲ့ဖျားရှင်အေးချမ်းစွာပြန်ကြောက်တော့လက်စီလေးကလက်တော့ဘွာလေးကဖျားရှင်လက်နဲ့ဖုံးတော့ဆောင်းနော်အဲရအဲ့လိုလေးကပြီးတော့အဲဖျားကြောက်သွားပြီဆိုတဲ့ကောင်ဖျားကျော်ဆေးပြစ်စံတော်မူပါဆိုပြီးဆုံး
ကောမိတာဆိုစားနော်ဖျားရှင်ကြံတဲ့ဆွမ်းဆွမ်းရှင်ကိုစားတယ်ဆိုရယ်စိတ်ပို့လဲအညာကင်းတယ်ပို့လဲထူကြပို့လဲကုသိုလ်ရမဟာကုသိုလ်ကြီးဘလို့ကြီးကြီးကြီးလူမရလို့မဟုတ်ဘူးကြီးကြီးကြီးလူနိုင်လဲလူမလူနိုင်ရင်လဲကိုအင်ရဖျားလေးလေးနက်နက်ကပ်ဖို့တော့လို့လေပေါ့ပေါ့လေးတော့မကပ်နဲ့နော်လေးလေးစားစားကပ်ပါအဲ့ဆိုရင်ကိုကအခုလိုမျိုးတရားသွားနာတော့မယ်မဟာဝိသကြောင့်ဆိုတော့တရားသွားနာမယ်တခြားကိစ္စရှိတော့အပြင်သွားမယ်ဆိုရင်ဘုရားရှင်ဘုရားရှင်လေးသွားပြီဖြားသူတော့ဘာကိစ္စဘာကိစ္စနဲ့ပြင်သွားပါဦးမယ်ဘုရားဖြားသူတော့ဟောတခွင့်ပြုပါအောင်ဘုရားအဲတကယ်တက်တော်တရားဘုရားကိုရှောက်တယ်လို့ရှောက်ရှောက်ပြီးတော့လက်အလေးချီပြီးတော့ရိုးကြိုးလေးသွားပြန်ရောက်ပြီဆိုရင်လည်းဘုရားရှင်အရင်လားဒါဖြားသူတော့ပြန်ရောက်ပါပြီဘုရားနော်အဲ့လိုဘုရားရှင်တက်တော်လေးလေးကပ်ပြီးပြသူတော့ဝေယဝဇ္ဇလေးတွေလောက်ခက်ပြပါအောင်ဗျာခွန့်တော့ကိုလို့ဆာရှာကိုလို့တကယ်ဖျားရှင်ကိုအိမ်မှာတတ်တော်ချင်းစာကြွလာတူတူအတတ်နိုင်ဆုံးအာယုပြုအရန်ထူကြတယ်အေယာမမဟာကုတ္တူကြီးပါအမြန်လေးထပ်ပြောရရင်ဒါဒီမကြီးအားငယ်မှာဆိုလို့ငါအများကြီးမလူနိုင်ဘူးဆိုပြီးတော့အားငယ်မှာဆိုလို့ထပ်ပြောရရင်အားလုံးတွေ့ပေါ့နော်လူနိုင်လူကြကောင်းတယ်မလူနိုင်အများကြီးမလူနိုင်လေဘာပဲလို့လို့လေးလေးနက်နက်လို့ဘုန်းတော်ဖြူပါလေအဲ့ဒီတေယောပြန်နေတဲ့မှာဖြူပါတကမကြီးတယောက်အဲဖြူပါဆရာတော်ကြီးတပါတယ်တော့မကန်ဒီမှာမျောသွားပေါ့နော်အဲ့မှာဆာရောကြီးကသူ့အာယုံထဲမှာသူကနက်ပြီရောက်နေရတယ်နက်ပြီမှာလှဲ့လေသွားလာနေနဲ့အာနတ်တာနတ်သမီးတွေနတ်စည်းစိမ်တွေခံစားနေအောင်ဆာရောကြီးကတွေ့အသူလည်းအထူးနဲ့လိုက်ကြည့်နေဆာရောကြီးကလိုက်ကြည့်နေနေအဲ့တနေရာရောက်တော့နတ်ဗိမာန်ကြီးပေါ့ထူးထူးခြားခြားဗိမာန်ကြီးပေါ့ရွှေရောင်တွေတဝင်းဝင်းကြောက်တံပရမများရောင်ရေရနာတွေနဲ့ပြည့်စုံနေအဲ့ဒီဗိမာန်ကြီးပေါ့နေပြီးတော့အဲ့ဒီဗိမာန်မှာရှိတဲ့နတ်တာနတ်သမီးတွေကငြိမ်မိနေနေကြတယ်။တခြားဗိမာန်တွေမှာရှိရနတ်တာနတ်သမီးတွေကကိုစီကိုစီကောက်ခုံပျော်မြူးပြီးနတ်စည်းစိမ်တွေခံစားနေကြ။ဒီဗိမာန်မှာရှိရနတ်တာနတ်သမီးတွေကငြိမ်မိနေနေကြ။ကောက်ခုံဒီဆိုပျော်ပြခြင်းမရှိတော့ဒီစားတို့ရမေးအထူးခြားလို့အနေလို့မလုပ်နေတာလေ။တခြားနတ်တွေလိုမျိုးနင်တို့အဒီအဲ့လိုပျော်ပျော်အဲ့လိုပျော်ပါမှုမရှိကြဘူးပေါ့နော်။ဘာကြောင့်လဲလို့မေးတော့စားတို့ကြီးမေးတဲ့အခါနတ်တာနတ်သမီးတွေကတမဗျာဖျားသူရလို့ကဗိမာန်ပိုင်ရှင်မဟုတ်ပါဘူးဗျာဒီဗိမာန်ပိုင်ရှင်ကိုစောင့်နေတာပါဗျာဗိမာန်ပိုင်ရှင်ရောက်လာမှဒီလိုတို့ကဖြောပြပေးရမယ်အဖွဲပါတဲ့ net တွေကအဲဟုတ်လားအဲ့ဒီဒီဗိမာန်ပိုင်ရှင်ကဘယ်သွားရလဲဘယ်မှာလဲမလာပါဗျာဒီဗိမာန်ပိုင်ရှင်ကလူပြည်မှာပဲရှိပါသေးတယ် net ပြီးတော့မရောက်လာသေးပါဘူးဗျာသူ net ပြီးတော့လာတဲ့ခါကျမှဒီလိုတို့ကဖြောပြပေးမှာပါတဲ့ဗိမာန်ပိုင်ရှင်ကိုဒီလိုတို့ဝိုင်းပြုစုပါမှာပါဗျာဟာနဲ့ဆရာအံ့ဩသွားဟာဒီဗိမာန်ပိုင်ရှင်လူတော်မတည်သေးဘဲနဲ့လက်ပြမှာဗိမာန်ပေါ့ပြီးနတ်သားနဲ့တမီးတွေကျူဆောင်နေရတယ်ဆိုတော့အင်မတန်ကိုထူးခြားတဲ့ကုသိုလ်ရှိလို့ပဲဆရာရတွေ့ပြီးသဘောပေါက်အဲ့ဒါနဲ့ဆရာကြီးကအစအဲ့ဒီဗိမာန်ပိုင်ရှင်ရဲ့လိမ့်စာလေးဖုန်းယူပြောပြပေးပါပြောတော့နတ်တရားပြောပြတယ်ဖြူမြို့နေရပါဟာဖြူမြို့ငါလည်းဖြူအောင်ဟဲ့ဆရာကြီးကနော်ဖြူမြို့နေဘယ်ရွာအဲ့ဒီမှာအဲ့ဒီနာမည်အဲ့ဒီရတကမပါဗျာလေဒီဗိမာန်ပိုင်ရှင်အမျိုးသမီးပါအဲ့ဒီတကမရဲ့နာမည်ကဒေါ်ကလမလို့ခေါ်ပါတယ်ဗျာတဲ့ဟိုလိုမျိုးတကလမတော့မဟုတ်အသားမဲလို့ရိုက်ထိုင်ကြတယ်ရဟိုတရက်ွက်တုံးတဲ့နော်ဟိုရက်နာမည်ပေါ့နော်နော်ရက်ွက်နာမည်ပေါ့ရက်ွက်ကပြီးတာဒေါ်ကလမလို့ပြီးဖြူမြွနဲ့ဘဲရွာဒေါ်ကလမပါဗျာပြောလိုက်တော့ဆော်တော်ကြီးကမှတ်ထားမှတ်ထားတာနေပြီးတော့ထူးခြားစွာပဲဆော်တော်ကြီးကဒီမှာပြန်တတိရလာအကောင်လုံးဒီကရမရတာဆော်တော်ဘုရားကြီးပြန်တော်မူသွားပြီးချိန်ကြီးငိုနေကြတာအဲ့မှာဆော်တော်ကြီးကပြန်တတိရပြတတိယရကြီးရေရမ်းစာတာသူ့ပဲမဲ့ရေကိုမတောင်းတော့ခဲတယ်နဲ့စာရွက်ပြီးအိုက်ခက်ကလာဘောမြာရှာတာဟုတ်နော်ခဲတယ်နဲ့စာရွက်ခဲတယ်နဲ့စာရွက်လို့ပြောတယ်ဆိုတော့ပြတတိယရကြီးမင်းတော့ဟာဘာလို့မလူတွေကရေလဲမတောင်းတတိယလာလို့ဝမ်းသာတယ်တော်တော်များပြတတိယနဲ့ရေတောင်းမှာဆိုတော့အတန်နဲ့အကွဲနေပြီးရေစားနေတာရေမမတောင်းဘဲနဲ့သူမျောနေတာဟုတ်နော်ရက်တွေကြာပြီးတော့အဲ့မှာဒါပေမဲ့ဆော်ရီကရေမတောင်းနိုင်ဘူးခဲတယ်နဲ့စာရွက်ခဲတယ်နဲ့စာရွက်အဲ့နဲ့သူကပ်ပီးရတွေကလည်းအမြန်ခဲတယ်နဲ့စာရွက်လေးဆော်ရီလက်ထဲထည့်ပြရဆော်ရီကအမဟုတ်ဘူးတဲ့မရေးနိုင်တော့မလို့လိုက်ရေးတဲ့ဟေးဖြူမြို့နဲ့ဘယ်ရွာနာမည်တော့ကလည်းမအဲ့လိုရေးရေးပြီးပါလေရေးပြီးအဲ့ကြမှာငါ့ကိုရေးကဲရေးကဲတာရေးတောင်းတာသူမေ့တော့ပါဆိုလို့တက်ပြရတက်သမီးတွေပြောလိုက်တယ်တက်သားတွေပြောလိုက်တယ်လိမ့်စာလေးမေ့ပါဆိုတတိယရချင်းခဲတယ်နဲ့စာရွက်တောင်းပြီးရေးခိုင်းတာသူရကပ်ပြီးရသူတကားတွေရေးခိုင်းပြီးတဲ့ကာမှာဆော်ရီကြီးကအဲ့ဒါအဲ့ရေတောက်ပြီးတာနဲ့အာအကုန်လုံးလဲဝမ်းတာကြဆရာတို့ပြန်ကြမှာလာပြီပေါ့နော်ပြန်တတိယလာပြီဟောဆရာတို့ကြီးကကဲចောင်းတကာနဲ့အဲ့ရကပ်ပြရတယ်ចောင်းသားတွေတွားချာကွာဒီလိမ့်စာအတိုင်းဒီဒေါကလမဘလို့ကုတူတွေလှုပ်တယ်လေအသေးစိတ်လေးလာပြီငါ့ကိုပြန်ချောက်နော်ဆရာတို့အရင်စိတ်ဝင်စားလို့ဒ
သူတော်မှလက်ပြီမှာဗိမာန်မပေါ့ဘူးဒီတက္ကမသူလက်ကုတူတွေတလောပြူတာတော့မှဗိမာန်ကြီးကျူပေါက်ပြီးစောက်နေတာမတွေ့ဘူးဒီတက္ကမကြီးကလက်ပြီမှာဗိမာန်တော့ကျူပေါက်ပြီးလက်တရားစောက်နေတယ်တော့အရန်ကိုစိတ်ဝင်စားပြီးတော့သွားပြီးလေ့လာတယ်သူတက္ကာကြီးကိုအဲ့ဒါဆရာကြီးအမိန်နဲ့တက္ကာကြီးဆရာကြီးရဲ့တက္ကာကြီးကျောင်းတက္ကာကြီးအရာကပ်ပြရတယ်သွားလေ့လာကြသွားရှာအယွာသွားရှာတော့တွေ့ရွာရောက်တော့အာအဲ့ဒီတော့ကလမအေယောလိုက်မေးမေးနဲ့တော့ရောက်ကျတော့အယံအံဟောသွားတယ်သူတို့ထင်တာဒေါကလမဆိုတာကုတုတွေဒီလောက်ပြုတ်တယ်နှစ်ပြည်မှာတော့ဗိမာန်ပေါက်တယ်ဆိုတော့အင်ကြီးအိမ်ကောင်းတယ်ပြည်စုံချမ်းသာတယ်လို့ထင်တာအိမ်လေးကတဲတာအိမ်စုပ်လေးဖြစ်တယ်ဟာအယံအံဟောသွားတယ်သူတို့တွေအဲ့နဲ့ဒီအိမ်ကဒေါကလမအိမ်ဟုတ်ပါသလားခင်ဗျာဆိုတော့ဟာအဲ့စီကတက္ကမကြီးတယောက်ထွက်လာတယ်အသားညွညူတက္ကမကြီးပေါ့အဲ့ဟုတ်ပါတယ်ဒီကျမဒေါကလမပါဘာကိစ္စများရှိပါတယ်ဘောနော်အဆော်တော်ပြားကြီးလွတ်လိုက်လို့ပါသူတို့ပဲဆိုအဲ့ဆိုင်ဒီအဲ့တွေဒီအိမ်တိုင်းကြွားပါအောင်ဆိုပြီးအဲ့ခါဒီအိမ်ထဲမှာထိုင်နေတော့အကြည့်တက္ကမကြီးကဖျားဆုံးတော့ကက်ချိန်မို့လို့ဒီအဲ့တဲ့တို့ဒီမှာဒီခဏလေးတိခံပေးပါအောင်တော့တဲ့အဲ့နဲ့အဲ့နဲ့ဟာရပါတယ်အမလောက်စားရှိရလို့ပါကျွန်တော်တို့အချိန်ရရင်စောင့်ပါမယ်ပေါ့အဲ့နဲ့အကြည့်တက္ကမကြီးကသူ့မိသားစုနိုင်နော်ဒါသူမိတွေရောအဲ့ရဖျားဆုံးတော့ဆော့ဆော့ဖုန်ဖုန်ပြောတယ်လို့ကက်တာကြာကြာနာနာတကယ်တတော်တဲ့ရပါတယ်တို့အိမ်ကိုကြွလာတယ်လို့ကက်ကဲပြီးဘုံတော်လေးပွားရက်လေးခတ်ပြီးဖျားရှင်ပြီးပြီဆိုတဲ့အခါကျမှအချိန်တစ်ခုလောက်ကြာတဲ့အခါကျမှဖျားရှင်စုံပုံပြီးလောက်ပြီးဆိုတဲ့အချိန်ကျမှဖျားတို့တော့စေပြေဆွနှုတ်မှုပါဖျားဆိုပြီးစွန့်ပြီးတော့အဲ့ဒီပကံလေးတွေကိုလှည့်စွန့်ရင်းတွေကိုလှည့်ရင်းနဲ့ကဲငတ်မောင်တို့ပြောစားချင်ရနောက်မှပြောဘာလို့သမင်းစားချင်နေရောက်ပြီးဆိုတာစားကြဖျားစွန့်တော့နော်အမခင်းတော့မကောင်းဘူးအမလည်းချွေနေစားတယ်အမကမဟုတ်ဆုံးမဆိုတော့စင်းရတယ်အမျိုးသားကလည်းလုံခဲ့တဲ့နှစ်တည်းရာစုံသွားတယ်ပေါ့နော်စင်ရတော့အခုဘုရားအမကဇေယောင်းစားရတဲ့ဘဝပါတဲ့နော်ကဲအဲ့ဒီတော့ဒါလေးပဲရှိပါတယ်ဆိုကြွေးတယ်ပေါ့နော်ကဲဒါတော့ဒီကမာတိတက္ကမကြီးကအကုန်လုံးဝိုင်းစားကြပြီးတဲ့ခါကြတော့အဲ့ကောင်မှအဲ့ဒီလာရင်ကိစ္စကိုရှောက်တယ်ပေါ့နော်လာရင်ကိစ္စကိုရှောက်တဲ့ခါအမောင်မှတဲ့ငမောင်လို့မြင်တဲ့အတိုင်းပဲရန်စင်းရတော့ဘကုတုံမှကြီးကြီးမားမားမလုံနိုင်ဘူးတဲ့ဖျားဆုံးတော့ကတ်တယ်အခုလို့နေလိုက်ကတ်တယ်ကတ်တဲ့ခါမှာငါတို့ကစင်းရတော့လေးလေးနဲ့နဲ့ကတ်အောင်တက်တော်ထေရှားဘုရားအာယုံပြုပြီးတော့ပြင်ပြီးတော့မကတ်ဘူးလေးလေးစားစားကတ်တယ်ဒီကုတုပဲရှိပါသေးတယ်စင်းရတော့ဒါတော့မှဘုရားဆုံးတော်ကတ်ပြီးကိုကစွန့်စားတာနော်ဟောလို့အလိုကြီးတိုင်းမလုံနိုင်ပါဘူးဒီကုတုပဲရှိနေတယ်အဲ့ခါမှာဒီတကာကြီးတွေအရင်အံ့ဩသွားတာအဲ့နဲ့ဒီအမကြီးကနှုတ်ဆက်တော့ကလေးမကနှုတ်ဆက်ပြီးပြန်လာဆရာကြီးကိုရှောက်တာဆရာကြီးကအံ့ဩတာအရင်ကိုထူချားတဲ့ကုတုကြီးထင်တာနေတိုင်းဖျားဆုံးတော့ကတဲ့ကုတုတခုပဲနေတိုင်းဒါပေမဲ့အဲဒီကုတုရေရွမဟုတ်ဘူးနော်အဲကြတော့ငါအသိမလူနိုင်ဘူးဆိုပြီးအားငယ်ကြမှာဆိုလို့ပုံပုံပင်မနဲ့တည်းကပြောပြတယ်အားလုံးငါရွမတားတဲ့အဲ့ဒီတော့နေတိုင်းဖျားဆုံးတော့လေးလေးနက်နက်ကကိုကအလုံးအရန်များတယ်ဆိုတော့လေတမျိုးပါအားဆိုရင်ကတ်ပြီးတာနဲ့ဖျားကြည့်တော့ဒါကြတော့အလုံးလေးရှိတော့ပြန်တော့တော့ဖျားကြည့်တော့ပြန်ခွင့်ပြုပါအောင်အချိန်မရရင်တော့မမြန်လေးကတ်ပြီးပြောတယ်တော့ပါလေဟိုပါပြည့်တယ်ဆိုရင်တော့ဖျားဆုံးတော့လေးကတ်တကယ်တော့9မိနစ်ကတော့ဖြစ်အောင်ပေးရတယ်နာမည်အနည်းဆုံးဘလောက်အလုပ်များများနော်ကိုရဲ့အလုပ်တွေကိုချုပ်လိုက်ပေါ့နော်ချုပ်လိုက်ပြီး9မိနစ်မဖြစ်မနေအချိန်ပေးပြီးဆော့ပြီးမှထုတ်ရုံးအကြိုက်ထုတ်မယ်ဆိုလည်းထုတ်သွားအလုပ်ကိုဥပမာပြောတာစားမစွန်းနဲ့စားပေါ့ဟုတ်ပြီနော်ကဲကောင်းပြီနော်အဲ့ဒီကဘုရားဓမ္မလက်ဆောင်ပေးတယ်အဲ့ကြောင့်အာမငယ်နေနော်အများကြီးမလူနေတော့အာမငယ်နေကဲထားနောက်မှဓမ္မမိကုန်းနောက်ဘုဘုံတို့တရားတကားကြီးတကားကြီးဦးအောင်စီရနော်ဘုရားတော်ကအလောင်းမင်းတရားကြီးရဲ့အဲ့ဒီဓမ္မယုံအဲ့တရားကြီးဦးအောင်ဇေယျရဲ့နော်အဲ့ဒီဟိုဟာဝိမုတ်တိရတ္တဓမ္မယုံမှာတရားစခန်းရှိတယ်နော်အဲ့ဒီတရားစခန်းကြားမှာထပ်ပြီးတရားဆွေးနွေးပွဲတွေတရားပွဲတွေဆက်ရှိတယ်အဲ့ခါမှာလာရောက်မေးချောင်းနိုင်တယ်နော်လာရောက်မေးချောင်းနိုင်တယ်တရားလာရောက်အထုတ်လို့ရတယ်ဒေယောကြီးလည်းရတယ်အချိန်ပြည့်ညာအိပ်ပြီးလာအထုတ်မဲ့သူလည်းရတယ်ဒါမှမဟုတ်မနဲ့လာညနေပြန်မယ်ဗျာအိမ်မှာပြောလို့မအိပ်လို့မရလို့ပါအဲ့လိုလဲဆင်မပြေလို့ပါဆိုရင်လည်းမနဲ့တာညနေပြန်အချိန်မှန်းယောဂီလည်းခွင့်ပြုပေးတယ်
တော့မဟုတ်ကွာနေ့တစ်ပိုင်းမရရင်နေ့တစ်ပိုင်းလာတော့ဟုတ်ပြီနော်လုံးဝဖုံးတော့ရွှေလာတာ5ရက်စကန်ရွှေထားတယ်နော်အဲရ5ရက်လုံးနေနိုင်နေအချိန်မရောက်ကြီးဒေးရောက်ကြီးတွေရတယ်နောက်တစ်ခုကတော့ဒါတကကြီးစုံတော့ဖုံးပြောရရင်ဒါတကကြီးဥအောင်တကကြီးဥအောင်ဇေယျတို့ဟိုဟာပေါ့နော်အဲ့ဒီဓမ္မယုံမှာဝိမုတိရတ္တဓမ္မယုံယောဂီတွေကိုဟိုတကယ်ရကျင်တဲ့သူတွေကိုညအိတ်ခွင့်ပေးပေါ့နော်ညာအိတ်တဲ့အခါမှာတကယ်တရားရကျင်တဲ့သူတကယ်တန်ဖိုးထားတဲ့သူတွေကိုနမတေစစ်စစ်ရွေးချယ်ပြီးတော့လက်ခံပေါ့နော်အဲဘုရားအွန်လိုင်းကယောဂီတွေကတော့ဒီဟာတကကြီးဦးအောင်စေရရဲ့ပြီးတော့ဒီဟာတကမကြီးဒေါက်တာဒေါခင်စီရဲ့ဒီတကကြီးလည်းဒေါက်တာပဲတင်တယ်နော်ဒါကြီးလည်းဒေါက်တာပဲဒါကြီးလည်းဟောလို့ဒေါက်တာဦးအောင်စေရနော်ဒီတကကြီးတကမကြီးတွေရှိမှာစိတ်ရပေးကြပေါ့အွန်လိုင်းကတကဓမ္မတွေနယူးယောက်မှာရှိတဲ့သူတွေလာနိုင်တဲ့သူတွေနော် USA မှာရောက်နေတဲ့အမေရိကရောက်နေတဲ့ဒီကဓမ္မတွေတရားစခန်းဝင်ကျင်တဲ့သူတွေဒကာကြီးဦးအောင်စေရရဲ့ဒေါက်တာဦးအောင်စေရရဲ့ဒေါက်တာဒေါခင်စီတို့ရဲ့ဖုန်းနံပါတ်လေးတွေပပုံရိတ်တာရဲ့ပိတ်စာတင်လို့ရလာတယ်တင်လို့ရတယ်နော်တင်လို့ရတယ်ဆိုပပုံတို့ကျောင်းဝနိုင်ကဆရာတွေပပုံတင်ထားနိုင်မယ်နော်အဲ့ဒါနဲ့ဆက်သွယ်စရင်ပေးလို့ရတယ်ပေါ့နော်ယောဂီရာဒကာကြီးဒါဘယ်နှစ်ယောက်ဆန်တာတော့ဘယ်နှစ်ယောက်တော့လက်ခံလို့ရညာအိတ်ပေါ့ညာအိတ်ဆိုရင်အစိတ်အစိတ်30တော့ညအိတ်ရတယ်တဲ့နော်ညအိတ်ဖို့အတွက်ဒေးရတော့ရတယ်ထပ်တိုးလို့ရတယ်နော်အချိန်ပိုင်းလာအထုတ်မဲ့သူမနဲ့လာညပြန်မဲ့သူတွေကတော့တိုးလာအထုတ်လို့ရတယ်နော်အချိန်မဲ့ရောက်ပြီဆိုတော့အချိန်မဲ့ရောက်ပြီစိတ်ရင်တော့ပြီညအိတ်မဲ့ဆိုရင်အိတ်မဲ့ပေါ့နော်အဲ့ဒါတခါကြီးတို့မိုက်ကိုဆက်သွယ်စုံစမ်းပေါ့ပုံကျောင်းနိုင်ကစားတော့ဖျားကြီးကိုခြေတိုင်ပေးချောင်းနဲ့တင်ကန်းလိုက်မယ်နော်ကြင်ညာခိုင်းပေးမယ်နောက်တစ်ခုကရောက်ပြီအရန်နဲ့ပုံချင်ပေးရတာစမပြေအရန်နေလို့မရဘူးအစိတ်ဆိုင်အစိတ်တော့အထုံမှာတကယ်ရကျင်တဲ့သူတွေအထုံမှာအနည်းဆုံးအစိတ်30ပေါ့နော်ဒီလိုဖြစ်အောင်နော်အလုံးများတဲ့တယ်ပေါ့နော်တကယ်ရကျင်တဲ့လူတွေများတော့များမှာပါပေါ့ပေါ့မေးရတော့နဲတော့မဟုတ်ဘူးဗျာပုံတရားစကန်နယူးယောက်မှာရှိပါသလားဝင်ကျင်လို့လျှောက်လိုက်တော့တော်တော်များနေနော်အဲစာပို့ပြီးမေးတာကြီးလည်းပေါ့ပေါ့မအားတော့မဖြစ်အောင်ကထရောနော်ရုပ်ရည်အရန်နဲလို့ရင်တော့အဆင်မပြေဘူးအဲရိတ်တာရဲ့လိမ့်စာအဲဓမ္မစင်တာလိမ့်စာပါညာတယ်အကုန်ဆက်တွေ့ရမယ့်ဖုန်းနံပါတ်တွေရိတ်တာရဲ့ဖုန်းတော့မာပိတာကျောက်တော်ရိတ်တာ Facebook page ရာလည်းဂျင်ညာပေးမယ် MMC ဓမ္မ channel YouTube channel ရာလည်းဖုန်းတော့ရိတ်တာဂျင်ညာပေးပါလိမ့်မယ်ဒီရတခါတကမတွေကလည်းတို့ရဲ့ဟောလို့တက်ဆိုင်ရာ Facebook တွေ page လူမှုကွန်ရက်တွေကလည်းဂျင်ညာပေးလိမ့်မယ်ရုပ်ရည်နဲလို့ရင်လည်းအဆင်မပြေဘူးနော်ရုပ်ရည်အစိတ်ဆိုင်အစိတ်တော့လာအထုံးလောက်မှာအစိတ်ဝင်ကျင်တော့ဖြစ်တဲ့ ਨੇ ဒါမှဘုံတို့အချိန်ပေးရကြုံနေမှာဘုံကဒီရအဲ့တရားပွဲပြရတယ်မြန်မာပြည်ပြန်ပါမြန်မာပြည်မှာတရားပွဲထလောက်အောင်ပြီးဘုံကအိန္ဒိယကြွားရအောင်ပဲနော်ပြီးရင်ရုပ်လက်ထက်ကြွားရအောင်ပဲဘုံကအများကြီးပဲစကေဂျူးတွေနော်ဟေးအနေဒါလန်လည်းတော့ဖို့ရှိတယ်ကြွားအောင်ပဲဟိုဒီရဒေါက်တာမင်းညိုတကကြီးကအနေဒါလန်မှာသူတို့မိသားစုအိမ်ရှိတယ်မိသားစုတွေပင်ထားတာရရှိတယ်တခြားကဏ္ဍတွေရှိတယ်ဆူရင်မှာလည်းဘုံတို့ UN ကဏ္ဍကိစ္စရလေးတွေရှိအဲ့ဆိုတော့အဲ့တော့ဘဘောကတရားပြန်တာနဲ့ဘဘောရိတ်တာမှာတရားစကန်ကျက်ပါမယ်အဲ့တော့ဒီတရားစကန်ကိုနောက်လဲဘဘောအကြောင်းကြီးကြီးကြောက်အောင်ပါပဲတုတ်ပြင်မယ်ရှားလုံးယူထားပါနောက်ဆိုတော့တော့ဘယ်ရမှမတိကြအောင်ဒေချင်းတရားကြီးအားလုံးနေနေတော့နော်ဘဘောတို့ဘောအကုန်လုံးပေါ့တရားအားထုတ်ခြင်းနဲ့တူတယ်ခုတခါလဲဘဘောဂျင်ညာပေးတာနော်ဒါပေမဲ့နောက်တစ်ခုထပ်ပြောရင်ယောဂီကအကယ်၍မြန်အရန်နေခဲ့မယ်ဆိုရင်တော့ဒါမှမဟုတ်ယောဂီရရှိခဲ့ရင်တော့မှထက်ထက်တန်တန်ရှိတယ်အစင်လဲပြည်တယ်အရန်လဲထက်တန်တယ်ဆိုရင်၅ရက်အကြွေမြန်ထက်တန်မှုအားနဲ့တော့ရက်ကိုပြန်ညှိမယ်၃ရက်ဆိုလဲ၃ရက်နော်၃ရက်ဆိုလဲ၃ရက်ပေါ့စသည်ဖြင့်ပေါ့နော်ဒါလေးနော်ဇွန်ဥပမာကတော့မနေ့ကမကြည့်တော့တချို့မလာနိုင်တဲ့သူတွေလဲဇွန်မှလည်းဒီကကြီးတို့ဖုန်းဖုန်းတို့ဇွန်ကလည်းလွင့်ပြီကောင်းတယ်နော်အွန်လိုင်းကယောဂီတွေလည်းအကြောင်းမျိုးကြောင့်မလာနိုင်ရင်လည်းကိုယ့်အိမ်ကိုယ့်နေရာနဲ့ Zoom နဲ့ဘုံတို့ဆောင်ရွက်ပေးမယ် Zoom နဲ့ Zoom နဲ့ဆက်ရင်ပေးပြီးဝင်အားထုတ်ကြပေါ့နော်အဲဒီဆက်သွယ်ရမယ်ဖုန်းနံပါတ်နဲ့ဆက်သွယ်ပြီးအားထုတ်အွန်လိုင်းကယောဂီတွေမြန်မာပြည်ကယောဂီတွေတခြားမလာနိုင်တဲ့တခြားအဝေးကယောဂီတွေတခြားနိုင်ငံကယောဂီတွေအကုန်လုံးပေါ့နော်အွန်လိုင်းကနေလည်းလွှင့်ပေးမယ်နော်အဲကြောင့်မှဆက်သွယ်ရမယ်ကုတ်တွေဘိုင်းညာတွေဂျင်ညာပေးမယ်ဟုတ်ပြီနော်ဒါကတော့ပိုကောင်းတယ်ပေါ့နော်လာနိုင်တဲ့သူကတော့လာတော့ပို့လေးနေတာပေါ့ဘယ်လိုမှမလာနိုင်ရေနော်အိမ်ကနေတရားစကန်ဝင်ကြပေါ့ဟုတ်ပြီနော်ကဲကောင်းပြီဗျာတရားသိပါပြီအဲ့ဒီတော့အလုံးနေကောင်းချက်မှာအញ្ញေကင်းစွာဖြင့်မဖို့နိဗ္ဗာန်လမ်းမှာတားဆီးနေတဲ့အပိတ်ပင်တားဆီးများကိုကြော်လွှားနိုင်ကဒီဘဝမှာပဲတရားနော်
ဒီဘက်မှာပဲတရားထူးတွေပါဝါပိတ်နော်ဒီဘက်မှာပဲတရားထူးတွေရပါစေနော်ကဲဘဘမိုက်တွေကသူကစက်တင်နေနှိမ့်လိုက်တာနဲ့စက်တင်ကပြောင်းပြောင်းသွားတယ်အတန်မျိုးစုံထွက်တယ်နော်အဲဒါကြောင့်ရဲ့အဲ့ဒီတော့ငါးမိနစ်တရားမရအောင်ငါးမိနစ်ဖိုင်မိနစ်တရားမပြီးမှဘုရားအမြောက်ဝေပြီကမ္မမတ္တကောင်းမမတ္တဘဘလက်ပေါ်ညဘလက်လေးတင်တာနာတိပြတတိကံဖောင်းပေမဲ့ချက်လက်မဲ့ဘာမှမသေးနဲ့ငါးမိနစ်တရားထုတ်ပြီးတော့ဘုရားတို့အမြောက်ဝေမယ်ငါးမိနစ်အတူအထုတ်ပါမယ်ဘာမှမသေးနဲ့ကမ္မကောင်းမမျိုးလုံးမဘဘလက်ကောညဘလက်လေးတင်တာကြိုးစားပြီးအရှုံးမဲ့မယ်ကျိုးစားတော့စိတ်တကြမရောက်စေနဲ့စိတ်တကြရောက်တော့နောက်ကြည့်ပြအောင်ပြန်ဖို့ဝင်လင်တော့လေးကိုဖြည်းဖြည်းမှန်မှန်လေးရှူသွင်းဖြည်းဖြည်းမှန်မှန်လေးရှူထုတ်အတက်ကိုများများမရှူနဲ့ပြေးပြေးမှန်မှန်ရှူသွင်းရှူထုတ်ကျောစာတော်စေတကြမြောင်းစေနေ
ကျိုးစားထုတ်တာစူးဆိုင်ပြီးမယ်ဘွားတယ်ဘွားတယ်ဒီဘွားမှာရောသူတစ်ပါးအတွက်မိသားစုအတွက်ပဲအချိန်နေကုန်ခဲ့ရခုမှကိုယ်အတွက်အထောက်ရတာဖြစ်တဲ့အတွက်ဝမ်းမြောက်ဝမ်းသာစူးဆက်ဆိုင်မယ်ဘာမှမတွေးနေကဲအလုံးရန်ရှင်လူယုတ်တော်စင်ပေါင်းတရားထုတ်ခြင်းစေပါပြီ။မြလွန်လေးတတားလေးပွင့်လက်အုပ်ကြီးဘုရားရှိခိုးကြောပြီးအမြဝရအောင်။မြလွန်လေးတတားလေးပွင့်လက်အုပ်ကြီးဣမာယဣမာယဓမ္မာနုဓမ္မာနုဒ
ဓမ္မပတိပတိယဓမ္မပတိပတိယဗုဒ္ဓံပုစေမိဗုဒ္ဓံပုစေမိဣမာယဣမာယဓမ္မာနုဓမ္မာနုဓမ္မပတိပတိယဓမ္မပတိပတိယဓမ္မံပုစေမိဓမ္မံပုစေမိဣမာယဓမ္မာနုဓမ္မာနုဓမ္မပတိပတိယဓမ္မပတိပတိယတံဃံပုစေမိဤလောကုတ္တရာတရားဤလောကုတ္တရာတရားကိုပါလျောသောကိုပါလျောသောเจวะปฏิปันเจวะปฏิปันအကျင့်မြတ်ခြင်းဘုဒ္ဓံဘုဒ္ဓံမြတ်စွာဘုရားရှင်ကိုမြတ်စွာဘုရားရှင်ကိုပုဇေမိပုဇေမိပုဇောပါတိဘုရားဓမ္မံတရားတော်မြတ်ကိုပုဇေမိပုဇောပါတိဘုရားတံဃံတံဃာတော်မြတ်ကိုပုဇေမိပုဇောပါတိဘုရားတာတာတာတုကဲပြိလို့တရားပွဲစတော်မေတ္တာမပို့ဖြစ်တဲ့အတွက်မေတ္တာပို့အမြဝင်မယ်အရေးဆုံးမေတ္တာပို့မယ်အားလုံးလည်းဆိုငါတိငါတိရံကင်းပါစေရံကင်းပါစေဆိုရင်ကျင်းရပါစေဆိုရင်ကျင်းရပါစေစင်ရဲ့ကျင်းရပါစေစင်ရဲ့ကျင်းရပါစေမိမိကိုယ်ကိုမိမိကိုယ်ချမ်းသာအောင်ချမ်းသာအောင်ဇောဆောင်နိုင်ရပါစေဇောဆောင်နိုင်ရပါစေဤတရားပွဲဖြစ်မြအောင်ဤတရားပွဲဖြစ်မြအောင်အဖက်ဖက်မှာဝိုင်းဝေါ်ဆောင်ရွက်ကြကုန်သောဆရာတော်ဘုရားနှင့်တကွဆရာတော်ဘုရားနှင့်တကွဤကြောင့်တိုင်းဤဆရာတော်တန်ဃာတော်ပေါင်းအာလုံသောဓမ္မမိတ်ဆွေပေါင်းတို့သည်ယံကင်းကြပါစေဆိုရင်ချင်းကင်းကြပါစေစေရဲ့ချင်းကင်းကြပါစေမိမိကိုယ်ကိုချမ်းသာအောင်ရွတ်ဆောင်နိုင်ကြပါစေအာလုံးတတဝါတွေဒါနာတီလဘာဝနာစတော့ဒုရောကောင်းတရားများကိုတို့ပွားအောင်ကြိုးစားအားထုတ်နိုင်ကြ၍စေရနာစွာသောစေရနာတန္တရာဝဒုက္ခအပေါင်းမှာလုံမြောက်ခါနိဗ္ဗာန်သို့လင်မြန်စွာမြမပြုနိုင်ကြပါစေကုန်တည်းမြမပြုနိုင်ကြပါစေကုန်တည်းတာကဲကောင်းကတော်ရမြဝေမြအလုံးလိုက်ဆိုဘုရားတပည့်တော်များသည်ကောင်းမှုမကောင်းမှုကောင်းမှုပါစုံနဲ့တန်ကံတရားဤအချိုးများကို၎င်းအချိုးများကိုယုံကြည်ပါကုန်သည်ဖြစ်၍စေရနာစွာတန်တရာမမြန်စွာထွက်ရန်စိတ်ရည်တလျက်တပည့်မျိုးများစွာတာသနာတော်အတော်စီစွာတည်တံ့ပါစေခြင်းအကျိုးငါဒါနာကုသိုလ်တိလကုသိုလ်ဘာဝနာကုသိုလ်အဆုစုတို့ကိုတအားတည်း၍မိမ့်ပိုင်စီမံကကျိုးစားပြုလုပ်ခဲ့ပါသည်ဖေယားထိုကောင်းမှုကုသိုလ်များဤအဖို့ပါကကိုတန္တရာမစာ၏ရဖို့အချိန်ထိတောဆက်ခဲ့တော်မိမာကိုဘောဆရာဓမ္မဆွေမျိုးရေယကိုပေါင်းဓမ္မမိတ်ဆွေပေါင်းတို့အားအမြမီဝေပါ၏ဖရာတပည့်တော်တို့၏ကိုဆောင်နဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့ဝိုင်းဆောင်နဲ့ရကွယ်ဆောင်နဲ့မြို့ဆောင်နဲ့ဤကြောင်းတိုင်ဆောင်နဲ့တောဆောင်နဲ့တောဆောင်နဲ့သာသနာတော်ဆောင်နဲ့ယုတ်ကဲဆုဘုံမဲဆုအာဂတဆုအာဂတဆုတရားမင်း
အစိုးရမေယမမေတို့အားအမြတိဝေပါ၏နန္ဒကလုံဂုံမယခဝိစာဇောကြီးတပတိမအစပြု၍ဗုဒ္ဓမြတ်စွာသာသနာတော်အားကြည်ညိုလေးစားကြောင်းတုံတော်ခတ်သိမ်းတော်လူနဲ့မြမတတဝပေါင်းသူဟာအမြတ်ပြေဝေးပါ၏မဟာပုရိသကြောက်ကိုတော်ရာရိတ်တာစာတင်တိုင်းနိုင်ရှိကြကုန်တော့နှကောင်းနှမြအပေါင်းအဆောင်ရှောက်အပေါင်းမြဲအမမြဲအပုဂ္ဂိုလ်ပေါင်းတို့အားလည်းအမြပြေဝေးပါ၏အထူးအပြင်ဖရာတပည့်တော်တို့ဤကောင်းကျိုးအားလောလာကြကုန်တော်နောက်ရှက်အန္တရာယ်ပေးကြကုန်တော်မြင်မမြင်အပ်ပုဂ္ဂိုလ်အပေါင်းအဆောင်ရှောက်ပေါင်းသူဟာဂျေဆုတုံပြန်တော်အားဖြင့်အမြပြေဝေးပါ၏ဖယားတပည့်တော်တို့ဤဆိုကြဟာလောလာကြကုန်တော်နောက်ရှက်အန္တရာယ်ပေးကြကုန်တော်မြင်အပ်မမြင်အပ်ပုဂ္ဂိုလ်ပေါင်းတို့အားလည်းရန်ကိုရန်ချင်းမတုံနှင်းပဲမေတ္တာရှည်ရှု၍အမြမေဝေပါ၏သုံးဆက်တဘုံအနန္တစကြာဝဠာအနန္တတတဝါအာလုံးတို့အားအမြပြေဝေပါ၏အမြရကြ၏အမြရကြ၏ကိုစိတ်နှံပြကိုစိတ်နှံပြဘေးရန်ကွာဘေးရန်ကွာကျမ်းမာကြသည်ကျမ်းမာချမ်းသာကြသည်ချမ်းသာကြတရားဓမ္မတရားဓမ္မပြဝါကြသည်ပြဝါကြလူနဲ့နိဗ္ဗာန်လူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုသုံးတန်သောချမ်းသာကိုရရှိခံစားနိုင်ကြသည်ရရှိခံစားနိုင်ကြသည်ကျကြပါစေသောအာလုံးကြကြသမျအမြအမြအမြယူတော်မူကြပါကုန်လုံးတာသူတာသူတာသူအာလုံးကြကြသမျအမြအမြအမြယူတော်မူကြပါကုန်လုံးတာသူတာသူတာသူအာလုံးကြကြသမျအမြအမြအမြယူတော်မူကြပါကုန်သောတာသူတာသူတာသူကဲဘုံတို့တရားဓမ္မဉာဏ်မြတ်စွာဘုရားရှင်ဤသာသနာတော်မြတ်ကြီးနှစ်ပေါင်းများစွာတည်တံ့ပါစေတည်တံ့အောင်လေကြာကျူတော်တို့ကပရိယပတိပဲပတိဝေဒသာသနာတော်မြတ်သုံးပါနေပေါင်းများစွာတည်တတ်အောင်လည်းဘုရားပြုရသောဆန်းအားရှိသူရဲ့တတ်နိုင်စွာကြိုးစားပြီးတော့သာသနာပြုကြပါမည်ဟုအတိတ်တန်ပြုသည့်အနေဖြင့်ဗုဒ္ဓသာသနာစီတံတည်တည်သူတုံးကျင်အတူတကွအာယုံပြုပြီးလိုက်ဆိုပဲလုံးချီတာရေရိုးလေးဆိုုံနဲ့တော့မရဘူးဘုလို့နော်တော်တော်များများဗုဒ္ဓသာသနာစီတံတည်တည်သူဆိုပြီးဘာသာရေးအခမ်းအနားနောက်ဆုံးပိတ်လေးမှာဆိုကြပြီမှာပုတ်ပေါ်လေးဆိုတယ်လေးလေးနဲ့နဲ့ဘုရားရှင်ရဲ့သာသနာကြီးနှစ်ပေါင်းများစွာတည်ပါစေလို့ဆုတောင်းရင်းနဲ့တည်မလားဗျာဆိုရတော့ဆုတောင်းမှုတဲ့လက်တွေလုံးဝမယ်အလုံးမှာတောင်းဝန်ရှိတယ်ဆိုရင်စိတ်နဲ့ကိုစီကိုစီနော်ဗုဒ္ဓမြတ်စွာသာသနာနဲ့ပေါင်းများစွာတည်တတ်ပါစေအာယုံပြုပြီးတည်အောင်လည်းကြိုးစားပါမည်ဟုဒိဋ္ဌံပြုသည့်နေဖြင့်ဗုဒ္ဓသာသနာစေတံတည်တည်သူသုံးချိန်ညီညီညာညာဒိဋ္ဌံပြုတော်ဗုဒ္ဓသာသနာစေတံတည်တည်သူဗုဒ္ဓသာသနာစေတံတည်တည်သူဗုဒ္ဓသာသနာစီရံတတုတာတုတာတုတာတု